မိတ်ဆွေများအားလုံးပဲမင်္ဂလာပါရှင်အခုဆက်လက်တင်ဆက်ပေးမယ့်ဇာတ်လမ်းလေးရတော့စာရေးသူဧကရီမနှောမြေရှိသားထားတဲ့ရောယူဝါရွာသူဆိုတဲ့ဇာတ်လမ်းလေးပဲဖြစ်ပါတယ်စာရေးသူကိုလည်းအထူးကျေးဇူးတင်ပါတယ်ရှင်မိတ်ဆွေများခန်းစားနားဆင်ပေးကြပါအောင်ရှင်1969ခုနှစ်ဝင်းကျင်ကရှင်ပြည်နယ်အင်ဒိုနီးယားအတွင်းမှာပင်စတီလာဆိုတဲ့ရွာဖြိတ်တရရှိတယ်။ထိုရွာမှာစင်ကောင်းတောင်တော်ဆက်မှာတည်ရှိပြီးရွာလုံးကျိုးပျောက်ဆုံးသွားခဲ့သည်မှာနှစ်ပေါင်း100ခန်းကြာညောင်းခဲ့ပြီးရွာပျောက်ကြီးရှိရာရှင်မှာချိတ်ဟောင်ဖရာတစုသာကျန်နေခဲ့တယ်။ထိုဖရာဘွဲ့တော်ကလည်းစင်ကောင်းတောင်ဖရာလို့သာခေါ်ဝေါ်ကြတယ်။သူစင်ကောင်းတောင်နဲ့မနီမဝေးအရှက်မှာလက်ပန်းဆိုတဲ့ရွာလေးတည်ရှိပြီးတန်ငါလုပ်ငန်းလေယာလုပ်ငန်းတွေကိုလုပ်ကင်ကြတယ်။တချို့သောသူများရဲ့လေယာမှာစင်ကောင်းတောင်ချေရင်မှာဖြစ်လေရာမနဲ့အစောကြီးထပြီးတော့ချစ်လျင်သွားရတယ်။တော်သူတောင်သားတွေမှထုံမြခရီးကိုဝေးတယ်လို့လည်းမထင်ကြဘူး။တနေ့ညနေခင်းချိန်လေးမှာဖဲကြငါသွားမယ်သွားမယ်ဆိုရင်သွားမယ်ကြက်လဲဖမ်းရအောင်မဖဲตาရဲ့ตาလေးရနေလဲကောင်းတာမဟုတ်ဘူးအမေစကားအောင်နားထောင်ပါတော့ตาဖဲပါအမေရဲ့ညနေရှောင်းနေပြီဖဲကိုမြစိတော့တောက်ထိန်းစမ်းပါအောင်တော့ငါလဲဆွဲနေတာပါပဲကွာနင့်တောင်ငါလည်းမနိုင်တော့ဘူးလူကအိုလာပြီးဟာထောတောင်းခင်မှာတားဖြစ်သူကိုဆွဲပြီးမနိုင်တော့ခါမှာဘေးစီကိုအော်ဟစ်ကူညီတောင်းရတော့တယ်လှုပ်ကြပါအောင်လာကြပါအောင်တော့တားလေးကိုကူဆွဲကြပါထိတ်မရတော့လို့ပါအော်တန်ချောက်အနီးနားအိမ်မလူတွေပြေးထွက်လာကြတယ်လမ်းလေမှာတွန်းထိုးရုံကန့်နေတဲ့လူရွယ်ကိုဝိုင်းဆွဲတယ်။လှုပ်ကြောက်ကိုအခုလှုပ်အခုသွားမယ်လှုပ်ကြဟဲ့ကောင်လေးစိတ်ထိန်စမ်းညနေနေဝင်ရှိတရောချိန်ကြီးဘယ်သွားမှာလဲပြောဆိုကြပြီးဆွဲချုပ်ကြတော့လူရွယ်မှာလမ်းလေမှာထိုင်ချပြီးအော်ဟင်းငွေကြွေးပါတော့တယ်ဆုရေအကိုကဲပါအောင်ကွာကဲပါအောင်လူအားလုံးသူ့ကိုဝိုင်းချုံနှောင်ပြီးအိမ်ထဲခေါ်ဝင်သွားကြတယ်။ရုံရင်တွန်းထိုးရင်းနဲ့အိမ်ထဲကိုပြန်ပါလာတော့လေအငြိမ်မနေဘူး။အိမ်ပြင်ကိုသာထွက်ရှိနေတော့ခါမှာဒုက္ခပါပဲဘလို့လောက်ကြမလဲ။ကြိုတချောင်းယူခဲ့စမ်း။ရော့ဒီမှာကြို။အေးသူ့ကိုကြိုးနဲ့ချီတာပြီးဆိတ်ဆရအောင်ခောက်သွားပင်ခဲ့ကြ။ဟုတ်ကဲ့ပါဦးလေ။လူငယ်တယောက်အိမ်တွင်မှပြစ်ထွက်သွားတော့ကြံလူတွေမှစောလွင်းကိုစောက်ကြီးနိုင်ဖို့အနားမှထိုင်နေလိုက်တယ်။မဖြစ်သေးပါဘူး။ငါပါလိုက်သွားမှဖြစ်မှာပေါ့။တော်ကြနေဆက်ဆက်ရကြည်ရလိုက်မလာရင်ဒုက္ခပဲ။စောလွင်းရဲ့ဖခင်မှကောင်းလေးနောက်ကိုထားလိုက်ပါသွားတယ်။ဆက်ဆက်ရရောက်မလာသေးခင်ထိုအိမ်ချေကိုလူရွယ်နှစ်ယောက်ထက်ရောက်လာတယ်။ဆောလွင်ရဲ့တငယ်ချင်းတွေပဲဆောလွင်ကိုကြည့်ပြီးသူမိခင်ထောင်လှမ်းမိလိုက်တယ်သူတို့လည်းသတင်းကြလို့ရောက်လာခဲ့ကြတဲ့သူတွေပဲဘလို့ဖြစ်တာလဲအကြီးဟိုတလောကတော့ပြန်လာတယ်ရဘာဖြစ်နေမှမသိပါဘူးငါစိတ်ညစ်တယ်ဒါကြာနေပြီပဲအကြီးရဲ့အေးအဲ့ဒီထဲကတချောင်ချောင်နဲ့ကိုဖျားနေတော့တာပဲဟုတ်လားရှင်မနေရတော့ဆောလွင်းကိုရွာထဲမှာလှမ်းတွေးလိုက်ပါသေးတယ်တယောက်ကလည်းဟုတ်တယ်ဗျကျွန်တော်တို့တော့မဆုံးဖြစ်တာကြာလို့မေးမလို့ပြင်တော့အမြန်ကြီးထွက်သွားလေရဲ့သူကဖျားနေရဲ့ကြီးမကြာခဏပျောက်ပျောက်သွားတယ်ကွအကြီးလေးရမင်းတို့စီကိုသွားတယ်ပဲထင်နေတာဟာသူကျွန်တော်တို့စီကိုမလာတာကြာပြီခုတခါတော့သွားပြီးတဲ့ကပဲနော်မင်းထု
ဟုတ်တယ်ဗျမလာတာကြပြီတငယ်ချင်းနှစ်ယောက်အိမ်တိုင်းတိုင်းမှာကြိုးချစ်ခံထားရတဲ့တငယ်ချင်းဖြစ်သူကိုစောလွင့်ကိုကြည့်ပြီးလွန်ခဲ့သောရက်နေငယ်ရရွာပြင်ကရှာတော့ဘက်ကိုအတူတူသွားခဲ့မိကြတာကိုပြန်လဲတွေ့တော့လိုက်မိကြတယ်ဖုန်သန်မင်းထုနဲ့စောလွင့်တို့သုံးဦးဒီနေ့မနက်စောစောမှာစင်ကောင်းတော့ဘက်ထွက်ခဲ့ကြတယ်ဖုန်သန်ရဲ့ရှာခင်ကိုကြက်နှစ်ယောက်ကလိုက်ပါလာကြခြင်းပဲနောက်ဆုံးကလိုက်ပါလာတဲ့စောလွင့်ကိုဖုန်သန်သတိထားမိသွားတယ်ဟဲ့ကောင်စောလွင့်မင်းဘာဖြစ်နေတာလဲမျက်နှာလည်းမကောင်းပါလားစောလွင့်ရတငယ်ချင်းကိုပြုံးပြလိုက်ပြီးတော့ပြန်ပြောတယ်ဘာမဖြစ်ပါဘူးကွာညာငါဖေရညာသက်ကောင်ကြီးမူးပြီးအန်နာထားလုပ်ပေးနေရတယ်အဲ့ဒါအေးအေးမိသွားလို့ထင်တယ်ခေါင်းထဲမှာသိပ်မကြည့်ဘူးချွတ်ထွက်လာရင်နေကောင်းသွားမှာပါ။အေးဒါဆိုရင်လည်းမင်းချွတ်ထွက်အောင်တို့တွေခက်မြင့်မြန်သွားကြမယ်လား။အေးအေးအရှိရသွားကြငါအနောက်လိုက်ခဲ့မယ်။ဒီလိုနဲ့သုံးယောက်သားစင်ကောင်းတော့ကိုခက်မြင့်မြန်လေးရှောင်နေတယ်။စောလင်မှာတငယ်ချင်းတွေစိတ်မကောင်းဖြစ်မှဆိုလို့ဘာမှမပြောခြင်းပဲ။အမှန်တော့မင်းညာသူအိမ်မက်ဆူတွေကိုမခဲ့တယ်အိမ်မက်ထဲမှာကြောက်မဖွဲ့ရကောင်းတော့လူကြီးနှစ်ယောက်ကသူ့ကိုလာခေါ်တယ်လို့မြင်မှတ်တယ်ထို့အိမ်မက်လက်နူလာတော့သူ့အဖမှာထားအနေပြန်သောကြောင့်အဲ့ရပြက်ခဲ့ရတယ်ခေါင်းကလည်းမကြည့်ဘူးတငယ်ချင်းများနဲ့အမြဲတမ်းတွားလာနေကြမှုလို့သာလိုက်ပါခဲ့ရခြင်းပဲအိမ်မက်ထဲမှာကြောက်မဖွဲ့ရလူကြီးနှစ်ယောက်ကိုအခုထိမျက်စိထဲမှာမြင်နေရတုံးပဲငါဘာဖြစ်နေတာလဲအိမ်မက်ဆိုတာဒီလိုပဲမတက်တာပဲစိတ်ထဲမှာလဲမိမိပါတာအားပေးလိုက်မိတော့တယ်မကြခင်မှာစင်ကောင်းတောင့်ကျေကိုရောက်လာတယ်ရှာခင်းလေးတွေမှာစိမ့်ဆုပ်နေတယ်ကဲရောက်ပြီမင်းတို့တွေခဏနားနေကြအောင်ငါစက်ထောင်ဒါရာတွေကိုတွားကြည့်မယ်ငါတို့ပါလိုက်မယ်လေပင်နားမှာထောင်းသားလို့လေရှာခင်းထရပိုင်ပင်အောက်မှာလိုက်မယ်စော့လွေမင်းရောလိုက်မှာပေါ့နေမကောင်းဖြစ်ရှင်ပေမဲ့တယောက်တည်းမနေခဲ့ချင်တော့ကြောက်ထရက်ပြီးတော့သူတို့နောက်ကလိုက်ပါလာတယ်ရှာတော့ထိတ်မှာစမ်းချောင်းလေးရှိပြီးတော်ရဲဆလည်းဖြစ်တယ်သူတို့သုံးယောက်ကိုင်းတော့စက်ကိုရောက်တော့ခြုံတဲ့ရတဖုံဖုံမြင့်နေတဲ့ကိုကြားလိုက်ရတယ်ဟော ကြမီးနေပြီထင်တယ်အမြန်တိုးပါကသုံးယောက်သားခြုံတော်ထဲမှာအတင်းတိုးဝင်ကြည့်တော့တော့ချက်နှစ်နှစ်ရရဲ့ကြည့်အားခြေတိုးကွင်းတွင်တဖြန်းဖြန်းရုံနေသူကိုတွေ့ရတယ်ခြေတော်မှာဆွမိထားတဲ့ကျူဟာရုံပများတော့ကြောက်လာမသိဘူးအရင်ကပြုတ်မတက်ဖြစ်နေပြီမိပြီမိပြီကချက်စုံကဖုံတန့်ဝန်တအားရတိုင်ပင်ထိုးပြီးဖန်ဆွဲတယ်တော့ချက်ကလူတွေကိုတွေ့တော့အဟစ်ပြီးအတင်းရှုံးလျာဖုံတန့်လက်ကကြိုးစားလွတ်ထွက်သွားတယ်ခြုံတွေကြားတဲ့ပြေးဝင်သွားတဲ့ခါမှာကြက်ရှိတော့မှကြိုးဝတန်လန်းလန်းပါသွားတယ်ဟာဟာကြိုးတန်လန်းကြီးနဲ့ပြေးပြီလိုက်လိုက်ဟိုဘက်ခြုံကိုဝင်တာသုံးယောက်သားဟိုခြုံလူလူဒီခြုံလူလူနဲ့အတင်းလိုက်ဖန်ရင်းနဲ့လူစုကွဲသွားတယ်။တော့ချက်မှာလှင်မြန်လွန်းလှတယ်။ခြေထောက်မှာတလန်လောက်ရှည်တဲ့ကျိုးတစ်ချောင်းပါသွားသည့်တိုင်လူသုံးယောက်ရဲ့မျက်စိအောက်ကလွတ်အောင်ပြေးနိုင်တယ်။တတော်ကြကြချဖွေပါတော့လေ။တော့ချက်ကိုချမတွေ့တော့ကြောင့်တော့ရဲ့ထုံစံတိုင်ချက်ပေးပြီးတော့လူချင်းပြန်ဆောင်စီခဲ့တယ်။ပြန်ဆောင်ကြသည့်မှာဖုံတန်နဲ့မင်းထူးတို့သာပြန်ဆောင်မိကြတယ်။ဟဲ့ကောင်ကြက်မတွေ့ဘူးလားဘဲပြေးလိုက်တာများဖိမိပန်းလေးတော့မတွေ့ရဘူးငါကင်ကြိုးပါပါသွားတယ်ဒါနဲ့စောလွင်ကောမရောက်လာသေးဘူးလေခေါ်လေးကွာဟင်းရွက်တွေခူးပြီးရင်လဲပြန်ကြစို့နှစ်ယောက်သားနမယ်မခေါ်ဘဲနဲ့ဥတန်ပေးကြတယ်ဒီကောင်ကြက်တွေ့လို့ပဲတိမ်မိတ်လိုက်နာလား
အေးဖြစ်နိုင်တယ်လာလာထချကြည့်မယ်ဒီလိုပြောဆိုကြပြီးတော့နောက်ပထမကြက်ပြေးခွင့်ရအချစ်ဘက်ချုံတွေတဲတိုးဝင်လာခဲ့ကြတယ်အတန်တော့မပေးမိကြတော့ဘူးအကြောင်းမှာကြက်ခုဖမ်းယူရန်ချောင်းမြောင်းနေချိန်ဆိုရင်ကြက်မရလိုက်ပဲနဲ့လွတ်သွားမှကိုပူမိကြလို့ပဲတော်တော်လေးကြတဲ့အထိတော်တော်ဝင်လာခဲ့ကြသည့်တိုင်ဆောလွင့်ကိုမတွေ့ကြတော့ခါဝဲစိတ်ပူပန်လာတယ်ဒီလောက်အဝေးကြီးရောက်လာပြီးဆောလွင့်ရဘယ်ရောက်နေလဲမသိဘူးလေငါတို့နဲ့အတူတူပြေးလိုက်လာတာပဲဒုက္ခပါပဲခြားခြားစုကြမရရင်လည်းနေပါစေတော့အတန်ပေးပြီးလိုက်ခြားကြပေမဲ့ပြန်တန်ပေးလာတဲ့ကူမကြရဘူး။တပိန်တပိန်အောင်မှာဆောလွင့်ကိုမတက်ရိပ်တွေ့ရတယ်။ဟာဒီကောင်အတန်တောင်းပြန်မပေးဘူးတို့ကြည်စမ်း။အေးလေကွာ။ဟဲ့ကောင်ဆောလွင့်ဘာရလုံနာလဲ။ဒီမှာကြက်ကိုချောင်းနေတာလား။ချောင်းမနေနဲ့တော့ပြန်ကြမယ်။ရှားတဲ့ဘက်ကိုအတော့ကိုတော့နဲ့ထဲကိုဝင်နေမိပြီ။လာလာသွားမယ်။တတော်ကပြောဆိုပြီးအနာကိုရောက်သွားကြပေမဲ့ဆောလွင့်မှာမလုံးမချက်ကြည့်တာရှက်နေခဲ့တယ်။ဟာဒီကောင်မတက်ကြီးအိပ်ပျော့နေတာလား။ဟေးဆောလွင့်ခန္ဓာကိုယ်အတင်းဆွဲခလိုက်မှတပြင်းချီကြီးကိုတစ်ချက်ချပြီးသူ့ဘောက်လှက်ကြည့်တယ်။ဘာလဲကွာဟေးကောင်ကြက်တွေ့လား။ဟိုဒီနာလီမှာဆော့ဆော့ဝပဲကျိုးနေချီလျက်တားကြီးတွေ့သေးတယ်။ဟာမင်းကလည်းကြက်ကကျိုးပတာတော့မှန်တယ်။ကျိုးရှိမထားပါဘူး။မချီလို့လည်းသူလွတ်သွားတာလေ။မဟုတ်ဘူး။ဒီအနားမှာချီထားပါတယ်ဆိုကွာ။ဒါဆိုရင်ဗမလဲချီထားရင်အခုငါတို့တွေ့ရမယ်လေ။အေးလေ။ဖုန်တန်နဲ့မင်းထူးတို့လည်းအရှိတ်ကောင်လာတဲ့တပင်ကြီးအောက်စီကိုဝိတ်ကြည့်ပြီးပြောဆိုမိကြတယ်။ကဲဗမာလည်းမင်းချက်ကအင်းဟုတ်ဒါလေဆောလွင့်မှာသူ့ကောင်သူကုတ်ပြီးရံရောင်မှမှဖြစ်နေတယ်။ကြည့်ကြက်ရချင်စောနဲ့မင်းကောင်မြင်ပြီးမြင်ရမြင်နေပြီးထင်တယ်။ဖုံတတ်မှာမင်းသူစကားကြောင့်တော်တခွင်ကိုဝိတ်ကြည့်ဖြစ်တယ်။သူတို့တရရောက်ကစောက်ကြည့်နေတယ်လို့လဲခံစားမိတယ်။ကဲဒီနေရာမှာဘာမှမရှိဘူး။ကြက်လည်းမရကျင်နေတော့ရှားထဲဘက်ကိုပြန်ကြမယ်။ထိုစင်ရတော့ဘာမှထွထွထူးထူးမတွေ့ခဲ့မိဘူး။တော်ဤအခြေအဝါသားကြောင့်ခံစားရတယ်လို့သာမှတ်ထင်ခဲ့တယ်။အခုတော့ဆောလွင့်ရဲ့မျက်လုံးတွေမှာမူမမှန်ဘူး။အပြောဆိုတွေကလည်းပုံမှန်မဟုတ်ဘူး။ကြက်သွားဖမ်းမယ်လို့လည်းပြောဆိုနေရင်ပြောနေတယ်ဖုံတန့်လည်းခေါင်းကိုက်သွားတယ်ထိုစင်မအိမ်ဘောလူသုံးယောက်တက်လာတယ်ဆေးစရာကြီးဥထွန်းလှရဲ့ဆောလွင့်ရဲ့ဖခင်ရဲ့အပြင်ရွာထဲမှာကောင်းလေးတယောက်တို့ပဲတယောက်ကပြောတယ်ဆရာကြီးအောင်ခါမရှိဘူးဒီဆရာကိုပင့်လာတယ်ဆေးစရောက်မြင်တာနဲ့ရုံကန့်အဟစ်ပြီးမောလို့ညိတ်နေသောဆောလွင့်မှာရုံရင်ဆန့်ခတ်ဖြစ်လာတယ်။ဥထွန်လာဖျားချစ်ခုပြီးထိုင်လိုက်တယ်။လူနာဦးဒီကိုခေါ်ခဲ့။ဟုတ်ကဲ့ဆရာ။ဖြီးပေးကြအောင်ထိန်းတဲ့လူလည်းကုထိန်ကြ။လူလေးငါရောက်ထိန်းထားတော့ကြမှဆောလွင့်မှာအတင်းရုံကန့်နေတယ်။ဆေးစရာချေးရောက်တော့မှနဖူးကိုလက်နဲ့ထိကင်လိုက်မှပဲ။ညင်သက်သွားတယ်လူဝါသားညင်နေပေမဲ့မျက်လုံးကြီးတွေရရဲရဲနိနေပြီးအငြိမ်မနေဘူးလူလေးစိတ်ကိုထိန်လေးဘာကြီးကိုသိလားသိတယ်ပြောစမ်းပါဦးဘာကြီးရဲ့နာမည်လေးပွေးကျော်စိတ်ညစ်နေကြတဲ့လူစုစောလွင့်ရဲ့အဖြစ်ကြောင့်အတန်ထွက်ရှိမော်မိကြတယ်ဘာကြီးကိုမနောက်ရဘူးလေမောင်စောလွင်ငါမနောက်ပါဘူးအဲ့ဒီလောက်ထိအားရမနေဘူးဟာဒီကောင်လေးလူကြီးကိုဘလို့တွေပြန်ပြောနေတာလဲဒီခက်လေးတော့မဟုတ်သေးပါဘူး तू ကအရင်ကအဲ့ဒီလိုမဟုတ်ဘူးဒါအပမိနေတာနေမယ်
ားလုံးတတိတ်နေကြပါ။ဆဲဆရာလှန့်ဟန်လိုက်တော့အားလုံးငြိမ်ကြသွားတယ်။ဆောက်လွင့်မှာခေါင်းချင်းငုံနေလို့။ကောင်းလေးဘာကြီးကိုကြည့်စမ်း။ဒီလိုပြောတော့ဆက်ခဏခေါင်းမောလာပုံနဲ့အကွယ်တန်ကြီးကြောင့်အားလုံးထိတ်လန့်သွားတယ်။သူပြောလာတာငါ့အောင်မြန်အမိတ်ပေးနေရအောင်ကမင်းရဘာကောင်းမို့လို့လဲ။ဦးထွန်းလှမှာအရှင်နေမကောင်းဘူးလို့သိလိုက်တယ်။မင်းဘသူလဲ။ဆောလွင်မဖြေဘူး။မင်းဘသူလဲဖြေပါ။နောက်တစ်ကြိမ်ထမေတော့လဲမဖြေတော့ကြောက်ဆရာကြီးဦးထွန်းလှလက်ကုပ်လေးဘော်ကိုဆက်မြောက်လိုက်ပြီးဆုပ်ယူဟန်ပြုတ်ပြီးတော့ပါးစပ်နဲ့တိတ်ပြီးတော့မှတ်မှောက်တယ်။ပြီးတော့ခေါင်းပေါ်လက်ကိုရိုက်ချဟန်ဖြူတော့ခါမှာဆော့လွင့်မှာဆက်ခဏဖြစ်သွားသည်ကိုအားလုံးတွေ့ရတယ်။ဦးထွန်းလှဆော့လွင့်စီကိုစိုက်ကြည့်ပြီးလေတံမမာနဲ့ပြောလိုက်တယ်။ဟောဒီမောင်ဆော့လွင့်ရဲ့ရုံနဲ့နှံသည်ဖယားရှင်ရဲ့အရေးအောက်မှာရှိပါသည်။ငါဆရာဤချင်းမောင်မှာရှိနေပါသည်။ပူကန်နောက်ချက်နေသူနဲ့မသက်ဆိုင်ပါ။ဒါကြောင့်ဤနေရာကထွက်သွားပါထူစကားဆုံးမှာအင်ကြီးမှာတိတ်ခဏခါရမ်းသွားတယ်။ဆောလွင့်ရဲ့ခန္ဓာကိုယ်မှာရှိန်ထိုးနေပြီးတော့နောက်ဒီလူရဲ့ရုံနဲ့နံ့ကိုငါဆုနံ့ဒီကားသာပိုင်တာမင်းတို့တိလို့လှုပ်လို့ရမယ်မြန်ထင်နေလားမကြခင်မှာငါပြန်လာမယ်အလိုဘလို့အတန်ကြီးလဲတရေမှထင်တယ်ဆောလွင့်ရဲ့နှုတ်မစကားတွေအတန်တွေကြောက်အိမ်ပေါ်ကလူတွေထရက်မိကြတယ်။အားလုံးထရက်လိုက်ချိန်မှာဆေးဆရာမထမရက်ဘူး။သူရဲ့ချင်းမစောလွင်ငုတ်တုတ်ထိုက်နေရမှာခွေကြသွားပါတော့တယ်။ဟာစောလွင်ဖုံတန်ဆွဲဖက်ထားတယ်။တပြင်းခြေကြီးချပြီးစောလွင်မှာအိမ်ပေါ်ကလူတွေကိုဝေ့ကြည့်လိုက်တယ်။တားလေဗျာမေအိမ်ပေါ်မှာလူတွေတက်များပါလား။ဟုတ်တယ်ตาလေးနေမကောင်းလို့လာကြည့်တာနေမကောင်းဘူးဟုတ်လားကျွန်တော်နေကောင်းပါတယ်မေရဲ့ဒီမှာစမ်းကြည့်ဘာမှဖြစ်ဘူးအနားမှာပူပန်နေဟန်ရှိတဲ့မိခင်ဖြစ်သူရဲ့လက်ကိုဆွဲပြီးနှဖူးစီမှာစမ်းစေတယ်ဟုတ်ပါရဲ့ကိုလည်းမပူတော့ဘူးစရာရှေ့မှာထိုင်နေသောဆေးဆရာကိုလှမ်းပြောတော့ဦးထွန်းလှမှာလက်ထဲမှာရေခွက်ကိုစောလွင့်စီကိုကမ်းပေးလာတယ်တောက်လိုက်ကွယ်ဘေးရန်กินလိုက်မယ်ဆောလွင့်မှာဥလလဲနဲ့ယူတောက်တယ်ကဲလူနာကောင်းနေပြီမို့လို့ဆရာပြန်မယ်နေပါအောင်ဆရာตาလေးဒါမျိုးထဖြစ်လာရင်ကောသူစိတ်အလိုတိုင်းသားလိုက်မပါရင်တော့ဘာမှမဖြစ်တော့ဘူးညကြရင်ဦးမြစိန်ကျောက်အိမ်ကိုလာခဲ့ဖះချစ်ခိုးပြီးတာနဲ့မောင်ဆောလွင့်အတွက်အဆောင်လေးစီရင်ထားမယ်ကျေးဇူးပါပဲဆရာကြီးရဲ့ဆရာကြီးကိုကတော့ဖို့ကိုညကြမှာထည့်ပေးလိုက်ပြစေရှားတယ်ရှားတယ်အစင်မပြေရင်လဲထားလိုက်ပါကိစ္စမရှိဘူးကဲအားလုံးပဲကြုတ်ပြန်ပါဦးမယ်ဆေးဆရာကြီးပြန်သွားတော့မှဖုံးတတ်မှတငယ်ချင်းဖြစ်တဲ့ဆောလွင်ရဲ့မျက်နှာကိုလှန့်ခဲ့ခတ်ပြီးမေးစမ်းကြည့်တယ်နေပါဦးမင်းဆော့ဆော့အားဖြစ်ခဲ့တာတွေကိုမမှတ်မိဘူးလားဆောလွင်ဟေးအေးငါဘာဖြစ်လို့လဲဆောလွင်ရဲ့မိခင်အားဝင်ပြောတယ်ဘာဖြစ်လဲတော့မသိဘူးသားဆွဆုတွေကကြက်ဖန်တွေကစုံလို့ပဲအမေတို့မှမနှဲဖန်းချုပ်ထားရတယ်ဒီနေ့ရစားလို့ဖယားတရားပို့လို့ပါကွယ်တခုခုဆိုရင်အမေရင်ကျိုးမှာသားရဲ့ဟုတ်လားမေဟုတ်တယ်ဆိုတော့ဆောလွင်ရဲ့စိတ်မှမကြခင်ရာတငယ်ချင်းဖြစ်သူရဲ့ရှားတဲ့ကိုတွားခဲ့ချတော့နေကိုပြန်ရောက်သွားမိတယ်တော့ချက်ပြေးဝင်သွားရနောက်ကိုသူလည်းအတင်းပဲပြေးလိုက်တယ်တော့ချက်မှာခြုံရွယ်ပေါ်များမှကြလာလိုက်ခြုံရွယ်ရဲ့အဖျားပေါ်ချီကံပြီးပြန်တက်သွားလိုက်နဲ့ပြေးလွှားပြန်တန်းနေလို့ဆောလွင်လည်းမျက်ချီအပြတ်မခံဘူးအတင်းတိုးဝင်တယ်
ချုံရွှဲများစွာတော်တော်လေးဖြက်ပြေးလာမိသောနောက်မှသူ့လိုက်နေသောကျဖကြီးကိုတွေ့လိုက်ရသည်တော်ကျက်မှာမြေပေါ်မှာငုတ်ရိုက်ပြီးချီနှောင်ချင်းခံထားရလို့မျက်စိမှာဖြူသွားတယ်ငါကျက်ကလည်းမချုံသေးပါဘူးမင်းပါလို့အရင်ကောက်သွားတာလေငါကျက်နိုင်တယ်ကွာဒီလောက်ဖြစ်ကချင်းနေပြီကွာမင်းကဘာညစ်ချင်တာလဲတို့ဟဲ့ကောင်နန္ဒလောင်ကျဲထွေးကိုယူကွာတို့နိုင်တယ်မင်းတို့မညစ်နဲ့ဒီလိုအဟိတန်တွေရကြက်ကိုတွေးပြီးစက္ကန့်ပိုင်းတွင်မှသာကြားလဲရတော့အတန်တွေပဲအတန်ကိုခေါင်းငယ်ကြည့်မှာတပင့်ကြီးအောက်ချီကျဖကြီးရဲ့နီးပဲလူလေးယောက်နဲ့ကြက်ဝိုင်းတဝိုင်းမှာရုပ်ကနံပေါ်လာတယ်။ပါတွေလဲဆက်ရတွေးမိတာနဲ့အနားကိုရောက်လာတာမင်းမလှလေးတယောက်ပဲ။အကိုနန္ဒရဲ့အဖကအမြန်လာဖို့အခေါ်ခိုင်းလိုက်ပါတယ်သူစကားကြောင့်နန္ဒဆုသူကတငယ်ချင်းဖြစ်သူကိုလှမ်းပြောလိုက်တယ်။မောင်ထီးဟိုငုတ်ကကြက်ကြီးကိုမလာခဲ့တို့ပြန်ကြစု။ထွက်ခါတဖက်မှခြုံသူကတားမြစ်လာတယ်။မင်းတို့တွေမသွားရဘူးကြက်ကအနိုင်ချုံမကွဲသေးဘူးပြန်ချ။အိုးကိုတတို့အဖမြိန်ကကြက်ခိုတိုက်နေတာသိရင်ဒေါသထွက်မှာနော်ကြက်ဝပြန်တိုင်မှာအဖားမြိုင်နဲ့ပြန်တိုင်မှာဆိုတဲ့စကားကြောင့်ညင်ခုန်နေချာသူတွေညင်သက်သွားတယ်။ထို့ခွင့်ရေကိုနန္ဒာတို့လက်လွတ်မခံဘူး။ငုံမှရှိထားတဲ့ကျဖကြီးကိုဆက်ခဏန်းကောက်ယူပြီးပြေးကြပါတော့တယ်။ဒီတော့ဆောလွင်မှာတတိယပြီးတော့လှမ်းအော့ပြောလိုက်မိပါတယ်။ဟေးဟေးအဲ့ဒါဒိုးမိထားတဲ့ကြက်ကြီးပေးထားခဲ့။နန္ဒာဆောလွင်အနီမှာရက်တန့်သွားပြီးသူကျက်စီကိုတစ်ချက်မျှငုတ်ကြည့်တယ်ငါကိုမြားစွာထောက်ကူပြုတဲ့ဒီကျက်ကတော့ငါရဲ့ကျေးဇူးရှင်ပဲဒီလိုပြောပြီးဆက်လက်ထွက်ခွာသွားတယ်ထို့လူများကိုကြည့်ရသည်မှာမိမိကိုမြင်ရင်ချက်တန့်သွန်းခြင်းမျိုးဟောက်ဟမတူဘူးစောလွင်သူကိုယ်သူပြန်ငုတ်ကြည့်တယ်စန်းကင်ကြည့်တယ်ခြုံတိုးပြီးတော့ကျက်ကလေးလိုက်ရှုံနဲ့သူမသေးသွားကောင်းပါဘူးလို့တွေးလိုက်မိပြန်တယ်။လက်ကိုကကြည့်တော့လေသွေးများပင်ဆုတ်တက်လာတယ်။အ!နာလိုက်တာ။ညှိတွားလိုက်မိချိန်မှာသူ့ရဲ့ရှေ့ရလူတွေမှာပြက်ကွက်သွားတယ်။သူ့ရဲ့ဥတ္တိယဘာလှမ်းကြည့်လိုက်တော့ဒဏိမိုလ်ထယံကရွာလေးတရွာကိုတွေးလိုက်ရတယ်။ဟိုချိန်မှာရွာလေးတရွာပါလား။အရင်ကဒီနေရာဘက်ကိုရောက်ဖို့ပါတယ်။အခုမှဘယ်ကပေါ်လာတဲ့ရွာလဲ။တယောက်တည်းရေရွမိချိန်မှာသူ့ရဲ့နာကိုလူရွယ်တယောက်ရောက်လာပြန်ရောလှမ်းကြည့်လိုက်မိတယ်။ထို့လူရွယ်မှာသူနဲ့ရုပ်ချင်းအလွန်ကိုမှတုန်နေတော့ကြောင့်အယံအံ့ဩတယ်။ထို့လူရွယ်မှာသူနဲ့ရုပ်ချင်းအလွန်တုန်နေတော့ကြောင့်အံ့ဩသွားတယ်။ထို့လူမှာနန္ဒာဆိုတဲ့ဆော့ဆော့အလူဖြစ်နေမှချက်ချင်းမှတ်မိလိုက်တယ်။ရုပ်တုလုံးနေခြင်းကိုဆော့ဆော့အသတိမထားမိခြင်းမှာစိတ်ကကျက်စီကိုရောက်နေပြီးတခြားလူများထံမှပြန့်ကျဲနေသောကြောင့်ဖြစ်တယ်။အခုနောက်တစ်ချိန်တွေ့တော့ဘသူမှမရှိသောကြောင့်သတိထားမိသွားတော့တယ်။ဟဲ့လူခမည်းဘသူလဲ။သူ့ရဲ့တန်ကိုထူလူမှမကြားသေးလားပဲမြေပေါ်မှာကုန်းကွပြီးတော့ရှာဖွေနေတယ်။ဒီမှာစောလွင်ရဲ့စကားမဆုံးခင်မှာထိုနေရာစီကိုမိန်းကလေးတယောက်ထက်ရောက်လာတယ်။ထိုမိန်းမလှလေးမှာစောစောဝါရောက်လာပြီးပြန်ထွက်သွားတဲ့သူပဲ။မိန်းကလေးကနန္ဒာဆိုသူရဲ့နာကိုတုတ်ကပ်လာပြီးချွေနေရတော့တကယ်ကြက်တော့အကိုသူ့သားကြက်တိုက်ပွဲမှာနိုင်အောင်သူကပဲဆွမ်းဆောင်ပေးတာဆိုဟဟလား။ညီမကဘာသူပြောပြလဲ။အကိုနန္ဒာရဲ့တငယ်ချင်းကိုမောင်ထီရပြောပြတယ်လေ။ဒီကောင်ကတော့လေတတုံနှုတ်လုံတာပါလားမဟုတ်ဘူးလားကိုဟုတ်ပါတယ်ဘလို့ကြောက်တီချက်သူ့ရဲ့သားစီမီစက်တီစွမ်းနာလေနန္ဒာဆူဆူရဲ့မျက်နှာကိုတစ်ချက်ကြည့်ပြီးပြောပြလာတယ်ဒီချက်ရွာချက်မဟုတ်ဘူးတော့ချက်ပဲဆူဆူ
ตุนิทันจะสายาตองกงไทยมาเชี่ยหงพยาตสูชิเดเลยเอริพยาเยทยากาสกาลูกพยามวินซาเตโรพยาโกที่โรอติติมยาบูเปลี่ยนเลยผิวเปลี่ยนขุมยาจับบูโบตุนิมาโรพยาโกอิชาอองผิวเปลี่ยนบีที่โรตินจาเลยเอริที่ตินเนียมาเบที่โรโกเลี้ยนตะเชตไตชาดาตองเทเยตะชนเนียรุโกมูโจรุสัตไตพิชาเลยที่โรทำเต็มโพ นั่นเรียกว่าดารุกาตรีเป็นนิดาบ่โมโจทัชฮาช่วยนิจิวเวนเอ็นเนเดชงกุพิชาไลโดที่ตัวเร่อป้ามันน่าสนใจเสรีฮังซิโอตัวจีโดจะมาเต็มชิงกุด้วยบิชูลาเร่เซกุเปเร่จักรชินลาบิโดลุดเวนเนนิเคดากุที่เบ่บ่จักรโมโจที่รามเตียวบ่เนาะมาเตียวตลอดทุกสันเน ใจเย็นเลยสามวยด้วยกาเท่านี้ดาตลอดจาได้ที่เบเดตัวใต้หนีเดนเนียมามาดูตัวเนี่ยชัวจะมาในสัจจะทาร์เรจจะตาลีด้วยอะอคุตนะทามิเมช่วยนี่อันนี้น่ามาชิมาในองคุตเดอันน่ามาไม่ชี้ยินแต่ยิ่งจาราดูช่องดาดูพิจัดเดแต่จาราโกแต่จาราโบอาจารย์เจนสันตาจีบีบี อ๋อตาเนี่ยคือว่าอากูนันดาภาษาเนี่ยได้เลยผมมาอภามยังกะยี่จีพาร์เรลุสูเลยขณะลีบากเวสสวัสดีน้ามาเมื่อจะเจ้าเนี่ยแกรู้ปะกูว่าเลยเป็นชิ้นไหนดอมาเลยตุ้มยาชาตัวเล็กปีบ่เอ๋ตาเล่เข้าตาเป้ไอชิงกาสุยินทุบพิษสัตย์ตีลานชวนลีมาป้าเป้จะจับเจียนยัดเด็ดอากูรอ อาจารย์ตีลาเรามาชี้จาร์บาลากูกูรันยาพิซซ่าตีลาชัวตาพิบีที่ตีลาเรกูพบเจอจะขอได้ในเดมฮอบุลาลาบาพยัญจามะที่ย้ายชัวเรกูสุนันดีสุเรเซซี่อามาจิลาเมลูอาบามยังกาพยอนิดาจาร์เรกูเยสุนันดีเฮาลันยมะนันทาพยามิชินเนเชียวเยชูปะกาลาบาเต็นเดลลงเน ไม่มาลาลิตยาโกเพียงยังไรมีเดสุสวารอนักขันลิทอบีเปียวลาเร่เขาเด็กกูสุดาตัวที่ยากกุมลาเซจูพับเชลุตุลาจีอเมียดันเอเจนี่เดนิมาดูยายชวาลิกาตุคุคุอเมียดันพิเดลุเบทินิมีเดนันดาชิโมบีตุนิมายาคังลิกุมนาจีอังเขาไรเดนิมาลิยาเปียวโยเมปอกยารุย แกเปลี่ยนจ้าไหมที่มาเจ้าวันชินิดากูอาภากูเปลี่ยนมาเปียวปูฮัลลาสุรตุมาชิเลสเอาไปตัวใหญ่เชิดกาทัดตัวลุนันดาเลนเอาการหนีไปไล่ป่าตัวเร่ตัวน้องโจซีหลังจีเย็นโซลุยมาเจ้าอันนี้เชิงขณะกูมาล้วนกันนั้นจะเชิดพิจตัวแกยาเร่อาคูเปลี่ยนด้วยมีดอขณะกูล้วนกันนั้นเพียงมีเชียะ การช่องดุยจามาตัวกูตั้งใจจิ้มยากะขอบยานีตัวเฉยเลยตัวลัวตาเองกูเปลี่ยนเช่าลาเร่เซวิ้งยังการรอเปลี่ยนซาติลาชวามาจังยิ่งแค่เลยเอ็มเปลี่ยนเช่าลาเร่ทัวร์ยากูตามยาสีเรามาเปลี่ยนมีบีเซกาเช่าเช่าหนีระมุมมันมันตัวพิมูกูลงหนีแกมีตลบเช่นในมาตีจาเร่ตัวเซมันมันจังดุยมาเปลี่ยนซาติลาชวามามวยน่าหนีแกมีเด ตัวมวยน่าเหนียร์เจ้าเย็นกะช่วยนิสุเดจะพาจีกูชาพุเยสุนันดิสุเดไม่มาลาลิตยากูชาพุเยเป็นเช่นเดียร์อะคุซอลุยเยพิมูดีกะปงมันพิมพ์เช่นนี้บีตาเจ้ามูลูจีด้วยกันเลยเศร้าจีมันเดียวบุเอเชนโลเปตัวลานิจาร์เลยตาเป็นเมตตาเปลี่ยนแปลงสิตาพิบีประตูมาที่เจ้ากูมาตีแค่จับบุ ซอลุยเย่ใส่มาปงมันเปลี่ยนเพื่อตัวบีสุดตัวเล่นนั่งลงตายเย่เท่าเดิมยามาใช้ตีเย่สวยเท่นี่เด้ทบองเชก้าแม่หนาวลับบ้านลงในบาร์เร่เพียบยาเจ้าซูซี่กูตัวเม่เพ่ทศกัณฐ์กูเปลี่ยนเลยเช่นดงกาเล่ตัวเย่ใช่มาลับบ้านลงในไม่เคลียร์ได้ยามาชัดเดินนี่เด้อำมาวนันดาอะไรกูเปลี่ยนลาแค่บ้านเนาะจะมาเศร้าหนีแม่
ထိုစကားတခွန်းကိုသူ့စီကိုဆက်ဆက်ကြည့်ပြီးပြောခဲ့တယ်။ဒီနောက်မိန်းကလေးမှသူ့ရဲ့မြင့်ကွင်းကပျောက်သွားခဲ့ပြန်တယ်။ရုပ်ရည်လှပလွန်သလောက်အတန်တရာလွန်လှတဲ့သူမကြောင့်ထိုရွာစီကိုပဲသွားရှင်းနေမိတယ်။စိတ်ကအမြဲရောက်နေတော့ကြောက်လာမသိဘူး။ဒီနေ့မနက်စောစောမှအဖေနဲ့အမေမရှိတော့သူမရဲ့ကြောင့်စဉ်စားမိခိုက်လူဝမိုက်ခနန်ဖြစ်သွားတယ်။ချက်ရှင်ပဲပြင်စားတီလာရွာစီကိုရောက်ရှိသွားတယ်။သူကပြင်စားတီလာရွာထဲမှာဖြစ်ပျက်နေသောမြင့်ကွင်းကိုမြင်နေတယ်။စုနန်ဒီဆိုတဲ့မိမလှလေးနဲ့ရွာသားများဟာတောင်ကုန်းထိပ်တနေရာမှာစုဝေးနေကြတယ်။စုနန်ဒီကဘာတွေပြောနေမှသူမသိ၊စကားသံတွေကိုသူမကြားရဘူး။ထွက်ချိန်မှာလူကြီးနှစ်ယောက်ကရေတကောင်းကြီးလေးလုံးကိုမရှူလာပြီးမိမလှလေးရဲ့အနီးမှာချထားတယ်။စကားအနှဲငယ်ပြောပြီးတော့ခါမှာစုနန်ဒီဆိုတဲ့မိမလှလေးရခြေတကောင်းတွင်မှအရှိတမျိုးကိုခွက်သေးသေးမှငှဲ့ပြီးတော့လူအများကိုကန်းဝေပေးတယ်။လူအများကလည်းထွက်ရည်ကိုတိုးဝှေ့ပြီးယူတော့တယ်။ထိုရွာကိုရောက်သွားတိုင်းစောလွင့်မှာဘာမှလှုပ်ဆောင်လို့မရသည်ကိုစိတ်ကသဘောပေါက်နေလို့တောင်ကုန်းထိပ်မှလူအုပ်ကြားမှတိုးပြီးတက်လာခဲ့မိတယ်။ဘသူမှလည်းမမိခိုမမြင်ရမှန်းလဲသိနေတော့ကြောက်ပဲတောင်ပေါ်ရောက်တော့အခါမှာစကားတန်းတွေကိုပိပိတတကြားလိုက်ရတယ်အချင်းမမကြခင်မှာဒီရွာကိုငရဲကိုဆွဲချလို့ရပြီအချင်းမလို့ခေါ်ခံရတဲ့မိမလှလီကသူ့စေရည်ကိုတောက်ပြီးပျော်မြူးနေကြတဲ့ရွာသားတွေဘက်တစ်ချက်မျှဝေးကြည့်ပြီးကျဉ်နှက်စွာနဲ့ပြုံးလိုက်တယ်မကြခင်မှာရှင်းရှင်းတပြတ်ကြလိုက်မယ်။ဒိုးရွေတရားခဏချောင်ကြရအောင်။အားလုံးသိကုန်မှာရွာကိုပါမိနဲ့ချုပ်ပြီးတော့အစာဖြောက်ခဲ့ရမယ်။ကောင်းတယ်ချင်မကောင်းတယ်။သုံးယောက်သာတောင်ထိပ်ရဲ့အနောက်ဘက်မှာတောဘက်ကိုဆင်းပြေးသွားကြတယ်။ဆောလွင်မှာပထမမိမလှလေးကိုအထူးစိတ်ဝင်စားမိလို့စိတ်ရောက်နေခြင်းပဲ။အခုမယိုးသားတဲ့ပြုမှုတွေကြောင့်မိမလှလေးစုနန်တီရဲ့ပေါ်ဝဲဆွဲလန်းစိတ်ပျောက်သွားပြီးရွာရင်းကကြက်ဖကြီးစီကိုဆက်ရောက်သွားပြန်တယ်။ဒီနေရာမှာမိမိဘာမှကဲလို့မရမဲ့တူတူအလွန်စွန်းတဲ့ကြက်ဖကြီးကိုသွားဖမ်းရမယ်လို့တွေးမိပြီးတောင်ကုန်းပေါ်ကပြေးဆင်းလာတော့တယ်။ရွာထဲပြေးဝင်လာတဲ့ဆောလင်းကိုမြင့်ကွင်းတစ်ခုဟာစီးကျုပ်နေပြန်တယ်။စပင်တွေဖြူစွနေတဲ့ဖို့အိုတယောက်ကနန္ဒာဆိုတဲ့သူကိုဆွဲရနေသောမြင်ကွင်းပဲအတန်ကိုလည်းအဝေးကနေပြီးကြားနေရတယ်လူလေးစိတ်ကိုထိမ့်ပါကွယ်ဒေါသထွက်လေပုံမားလေပဲနော်လှုပ်ပြားအပါလှုပ်ကြုတ်ဒီမိမကိုတတ်မယ်အခုလောက်ဆိုရင်ရွာသားတွေကိုတတ်နေလောက်ပြီလာစမ်းပါဆိုကွယ်အဖပြောတာနားထောင်ဒီမင်းကလေးရအဖတို့ရွာကဆစ်ဆရာကြီးနဲ့ရန်စားရှိခဲ့ဘူးတာအဖလည်းအခုမှတိလိုက်ရတာသူကဒီရွာနဲ့အဖစီရရညှိုးတွေကြောင့်ချင်းကပ်လာတာကွအခုအဖတောင်ပေါ်လိုက်သွားမယ်လူလေးရကြံနေသေးတဲ့ခလေးတငယ်တွေကိုခေါ်ပြီးတော့ပြည့်နှစ်ပေတော့မရဘူးတောင်ပေါ်ကိုကြုတ်သွားမယ်အဖအရင်ပြည့်နှစ်စိတ်ထင်ရမလုံဆန်းပါနဲ့ကောင်လေးအခုရှိနေတဲ့ကောင်မလေးအတွင်စုနန့်ဒီဆိုတာတတ်တန်ကြည့်ပြီးပြညာရှင်းနေတဲ့ဆုံးမကြီးအဖသွားမဖြစ်မယ်အချိန်တွေရတန်ဖိုးကြီးတယ်နော်လူလေးနန္ဒမှာဒေါသတကြီးရွာထဲလှဲခေါ်တယ်အဖမြိုင်ဆိုသူလဲတောင်ကုန်းဘက်ကိုပြေးထွက်သွားလိမ့်ပြီအခုစောလွင်ဘာလုပ်ရမလဲထိုအချိန်မှာသူ့ရဲ့နာကအတန်တချို့ကြားလိုက်ရပြန်တယ်လူလေးစောလွင်ထတော့ထတားလေးအမလေးဆရာကြီးရဲ့ကဲပါအောင်စားတဲ့အတန်တွေကြောင့်သူ့ရဲ့စိတ်မှာလွင့်ကနန်ဖြစ်သွားတယ်လက်တစ်ဖက်လည်းနာကျင်သွားတယ်အာနာတယ်အမေနှုတ်ကတိလို့ထွက်ပြီးသတိပြန်ရလာတယ်လက်တစ်ဖက်ကိုဖိပြီးလဲအိနေတာကြာလို့ပါကွကဲလာလာဖះဆောင်ရှိဦးဆေးစရာခေါ်မှာစောလွင်လဲထလိုက်လာတယ်
မိခင်နဲ့ဖခင်ရသူ့ကိုနဘေးမှတွဲခေါ်လာပေးတယ်။တော်သေးတာပေါ့အမေတို့အရောက်မြန်လို့မဟုတ်ရင်တာလေးရဲ့ဖြစ်ကမတွေ့ရဲ့ဆရာပဲ။ဆရာကြီးရဲ့ကျမတာလေးဘာဖြစ်တာလဲ။ဒါသူ့ကိုတေရှာမေးမှအတက်ပြော်လို့ရမှာပါ။ကြောက်ခုပဲသူ့ကိုမေးပါမယ်။ကဲမောင်စောလွင်လူလေးစိတ်ကဘာတွေဖြစ်နေလဲဆိုတာဆရာ့ပြောပြပါ။စောလွင်မှာသူ့မိဘတွေရဲ့မျက်နှာကိုငေးချင်းမိတယ်။တတော်ကြတဲ့အထိဘာမှမပြောသေးဘူး။ပြောလေမောင်စောလွင်ဒီလိုမကြမကြသတိမေးနေရင်မကောင်းဘူး။ပြောလိုက်ပါတာလေးရဲ့အမေကိုတနာပါအမေစိတ်ပူလို့ပါတာရဲ့ပြောလိုက်။ပြောပါမောင်စောလွင်ဆရာနားထောင်နေပါတယ်ဆောလွင်မှာချောင်းတစ်ချက်ဟန့်လိုက်မိတယ်ပြီးမှကျွန်တော်သတိမေးသလိုဖြစ်ဖြစ်သွားရင်ထူးဆန်းတဲ့ရွက်တရွက်ကိုရရောက်သွားပါတယ်ဆရာဘလို့သားမိဘတွေမှာပူပန်စွာတန်ထွက်မိတော့ဆေးဆရာကြီးကလက်ကပြပြီးသူ့ဘသားမိမြန်လာတယ်ဘလို့ရွာမျိုးလဲမောင်ဆောလွင်ပြင်စားတည်လာလို့နမဲတွင်ပြီးဖုံတန်တို့ရာကင်းထိတ်ကတော်တဲ့မှရှိပါတယ်အလိုလေးဖျားဖျားဘလို့ကွဲမောင်စောလွင်ပြင်စားတည်လာရွာဟုတ်စဟုတ်ပါတယ်ဗျအဲ့ဒီရွာကိုကျွန်တော်ရောက်ရောက်သွားပါတယ်ထူးဆန်းတာအဲ့ဒီရွာမှာကျွန်တော်နဲ့ရုပ်တထရတဲ့တူတဲ့လူကိုတွေ့ခဲ့တယ်သူကရောမောင်စောလွင်ကိုတွေ့လာကွယ်ဟင်းအင်းရွာရဲ့အချင်းတွေကချုပ်ထွေနေပုံရှာတယ်။ရွာပြတ်မယ်လို့ပြောတဲ့လဲကြားပါတယ်။နောက်တော့ရောနောက်တော့တောင်ကုန်းပေါ်မှာစုနန်ဒီဆိုတဲ့မိန်းကလေးရရွာသားတွေကိုခေါ်ပြီးဘာရေတွေလဲမသိဘူးတိုက်နေတယ်။ကျွန်တော်လဲဘာဆက်ဖြစ်မလဲသိရှိနေတာနဲ့ရွာထဲကိုလိုက်သွားတော့မှဆရာကြီးတို့ရဲ့အမေဖေတို့ရဲ့ခေါ်တံကိုကြားပြီးတော့ပြန်တတိကတ်သွားတာပဲ။ဆေးဆရာကြီးမှာငြိမ်သက်နေတယ်။နဖူးကြောကိုချုပ်ပြီးတွဲတော်နေဟန်ကြောင့်ဘသူမှစကားမဆရဘဲနဲ့ငြိမ်နေတယ်။ခဏကြာမှလွန်ခဲ့တဲ့နှစ်ပေါင်းများစွာကပြင်စတီလာရွာဆိုတာရှိတယ်။အဲ့ဒီရွာ၅ပါးတီလာမြဲလို့ပြင်စတီလာရွာလို့နာမည်တွင်တယ်။ဒီရွာပျောက်သွားတော့ကျုပ်ကလေးဘဝပဲရှိသေးတယ်လေ။လူအလုံးထင်နေကြတာရွာသားတွေရဲ့တီလာကြောင့်နှက်ဖွက်ထားတဲ့တိချရွာလို့သတ်မှတ်ခံရတယ်။အခုဒီတိုင်းဆိုရင်ဘယ်သူမှမသိကြတဲ့အကြောင်းအရာတစ်ခုရှိမယ်။ဆရာကြီးရှင်ပြောပြစီတာလီယာဒါတွေကိုဘာကြောင့်တွေ့မြင်နေရတာလဲ။ကျုပ်ထင်ပြောရရှင်မောင်စောလွင်ဟာလူဝင်စားဖြစ်မယ်။သူကပြင်စားတီလာရွာကိုရောက်သွားတာဟာသူ့ရဲ့မသိစိတ်မှဆွဲလန်းနေတဲ့အတိတ်ကိုပြန်ရောက်သွားခြင်းတမျိုးပဲပြန်မလာနိုင်ရင်တရားလိုက်မယ်ဒါဟာအရန်ကိုမှအန္တရာယ်များတယ်ခမညာအတိတ်ကိုပြန်ရောက်သွားတယ်ဟုတ်လားဆရာကြီးဟုတ်လောက်ပါတယ်မောင်စောလွင်မောင်စောလွင်ကိုအဲ့ဒီနေရာကိုလာဖို့ခေါ်ငင်နေသူများမရှိဘူးလားရှိပါတယ်ဆရာသူကကျွန်တော်ကိုကိုနန္ဒာလို့ခေါ်ပါတယ်အဲ့ဒီမှာတူတူနေကြရအောင်လို့ပြောပြီးခေါ်တာပါသူ့နာမည်ကစုနန္ဒီတဲ့ထိုနာမည်ကိုကြားတော့ဆရာကြီးရဲ့မျက်နှာမှာအလွန်အမင်းပြည့်ဝသွားပါတော့တယ်သူကကိုနန္ဒာလို့ခေါ်တယ်ဟုတ်လားမောင်စောလွင်ဟုတ်ပါတယ်ဆရာကြီးဒါဆိုရင်တော့တော်တော်လေးကိုသတိထားကြရလိမ့်မယ်ပါကြောက်မြန်လဲဆရာကြီးရဲ့ဆောလွင်ရဲ့မိခင်မအလွန်ကိုမစိုးရိမ်သွားတဲ့ဟန်နဲ့မျက်စိမျက်နှာပြက်နေပြီပါကြောက်လဲဆိုတော့မောင်ဆောလွင်ရဲ့စိတ်မှာဝင်ပူးကပ်နေတဲ့သူပါတာမမဟုတ်နိုင်ဘူးတခြားနမဲကိုပါခေါ်နေတဲ့ဆိုတော့လေကြောက်တော့မသိနိုင်တဲ့အကြောင်းရတွေများစွာရှိမယ်ဒါဆိုရင်ဘလို့ဆက်လုပ်တင်လဲဆရာကြီးလေစိတ်မပူကြပါနဲ့ကျုပ်ရဲ့ဆရာကြီးကိုတော်မင်းမြန်ပါအောင်မယ်လေဒီကြားမှာတော့မောင်စောလွင်ကဘာသာတရားလေးပို့လုပ်ပြီး
Shopping bag, chum let me see neguino. Hoke bakamia, bear mamma trababu, say chaba. Biba drea leg, you say be jabba, jopianba ome. Shabare, see I, see I geo jesu de mare. Don't let poop be piazzi. Nene, Kalena mabenija. Sisi ajima, do ye silo a legal lobby, pian tratuare. Tony ma sabi, solima, the ngajimia go let they be a shoma wheel, the outte di shani de. A man do drinny jimme, do say sima, bob out latter de minkalia patule. To minkalima, mimine, shinni lunde lo kanzani mi de. Maganda go low summer, do di tatole. Sayaro, tu ma tango beja yotuare. Menclea, tu say single, somo lune dima un o poyabe. Dinimanessa somale, nina tatan nisi, shirin nima, luce drilla yalo, tonia pago shalare. Tua tema, a nijin dia yak, jela catebo. Shirin nigo shama, a bacani minkani yare shima. Mimalali diama tila yabadore. Ani yi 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 one soko wisentare. Mimalali go to tibi. Tua sunandi. Me, minga belu. Tusaka bim so lai bibu. Shedri anima, minkali lako sweatare. Kali diako, drilla yabiande. Tokaling emma mulado. Minkali nama gweni chimbe. Penanda. Tao chiba o, dia ti lepa la kaya lu chitao rin yao ni bi. Mea, bea kali le. Gang li ma, li ni yue kan shi me ten ya bi, zatao li ne chisa pwe li. Suan lu ye mien na go su nan di chi bi, gang li si yu ngu biore. Ta le, di lao li lan shao ya da gu ni duan ni lai da. A mea, do te ga ni awe ji ya chi la ya da gu, Pay to my dillo pioyala. Soon, dear dillo piolibi, Kale lo saltone. Ha, Kaleo, Eddie Lomelo Barnet. Solima, Tubago, Jangjala, a cling ago, Pacana, Lampuetane. Twitchingaro, a pecone dari barri, the bombatami debu. Kale sude, Saineta, Pumuga meet Jimme. Tupansa like the jar, cling emma. ตุ้ยยิงกวินแท้มาผัดแว่ทายาตุแลเปมิจิยั่วบาเปเนป่วยถาไล่มิเดทั่วคาตุ้ยเยใส่สิงกาลักษณะตะชะผิดตัวเดญะสิมามิงกวินโกบัวกะนันตั้วเปมิเดเตอิงเหลิตะลงชิมามิมะละลิเตียวเนยอกจาเตียวไทบีสกาเปียวเนจาเดมิงกวินเมสกาเปียวเนจาตุรีมาตุเนสุนันติตุผิดบีอลุนฉิกิเนจาหันตุเร ထိုနေရာကိုအိမ်တွင်မှာကလင်းငယ်တယောက်ပြေးထွက်လာတယ်အဖေနဲ့မေတတနဲ့လာစော့ပါပြောပြီးတော့ပြေးလာတော့ကလေးကိုမိဘနှစ်ပါးလဲကြမှာဆိုလို့တစ်ဖက်စီပြေးတွက်လိုက်ကြတယ်ဒီနောက်ကလေးငယ်ကိုတလဲစီချီပိုးမြောင်းလှဲ့ပြီးတော့ကလူးကြီးဆဲကြတယ်ထုံမြင့်ကွင်းစီပြေးမြင့်နေမိတဲ့ဆော့လွန်ရဲ့ခန္ဓာကိုယ်မှာ จะตื่นด้วยตะเพียงเพียงท่านี้เด้จะตื่นท่าจิมาตะสินอตรึงกลิซาที่ตั้นอองนูญญ์ไส้ด้วยไส้ဝင်ပြတ်နှံ့ကုန်တယ်ตาလီตาလီသူရဲ့နှဝတီလိုရေယူမိတာနဲ့ကလေးငယ်နဲ့စွန့်နှံ့တီတို့မှာကြည့်ချင်းဆုံးပြီးပြုံးမိကြတယ်ထိုရောက်လဲဆော့လွင့်မှာတတိမထာမိတော့သူရဲ့ကိုစိတ်နှစ်ပါးသုံးပါးစလုံး ပြန်စားတည်လာရွှေဟောင်းလေးစီကိုရောက်သွားပြန်တယ်မနက်လင်လို့ဆော့လွင့်ရဲ့မိဘနှစ်ပါးနိုးလာတော့ဆော့လွင့်ကိုရှာတယ်မတွေ့ဘူးတားလေးကတားလေးရမတွေ့ဘူးလေကွာငါလည်းခုမှနိုးတာပဲအိမ်နောက်ဖေတွေဘာတွေမှာရှိမှာပေါ့မရှိဘူးကျမချာကြည့်ပြီးပြီဒါဆိုရင်လဲရွှေထဲဘက်ကိုမြန်သွားလာပဲ ကျမသွားချာကြည့်အောင်မယ်တော်ကြနေရွာပြင်ထွက်မှာပူနေရတယ်တော့ရော့ရော့ဒီမှာစပြကွက်
ထောက်တောင်းခင်မှာယောက်ျားဖြစ်သူကိုစပြကွာထိုးပေးပြီးချောင်းဝါးရဲ့ပြင်ဘက်ကိုပြေးထွက်သွားတယ်။ထိုနေ့တနေ့ကစောလွင့်ကိုလိုက်ရှာတယ်။ဘယ်မှမှရှာမတွေ့ဘူး။စောလွင့်ရဲ့သတင်းမှာပြန့်နေတယ်။တချို့လူတွေကဟိုဘက်ကိုထွက်သွားတယ်လို့ညွှန်ပြတယ်။အဲ့ဒီဘက်ကိုလိုက်တယ်။တခြားတယောက်ကတခြားနေရာစီကိုညွှန်ပြပြန်ရော။ဘယ်နေရာအမှန်လဲတော့မသိဘူး။ကျွာအတွင်းအပြင်ချောင်းယိုတီနှံ့နေပြီ။ ဆောလွင့်ကိုတော့မတွေ့ရသေးဘူး။ဆောလွင့်ရဲ့တငယ်ချင်းဖုန်တန်ကတော့သူ့ရတော့အလွန်ကတော့ဘုတ်ကိုဝင်တို့ချာကြီးကြည့်မယ်လို့ပြောတယ်။ကျွာနာနီလက်ပတ်ချရင်တော့စကုတ်ဝင်တို့ဖို့တွန်းဆုံနေကြတော့ကြောင့်ဖုန်တန်လည်းဘာမှထပ်မပြောဘူး။တငယ်ချင်းဖြစ်တဲ့မင်းထုကတော့အသာလေးလက်ကုပ်ပြီးတော့ခေါ်ထုတ်လာတယ်။ဘာလဲကွာဟဲ့ကောင်။မင်းထု ငါတို့ရှာတော့ဘကတော့ကိုသွားကြမှထင်တယ်။မင်းကဘာတွေးမိလို့လဲ။ငါတို့ရင်တခါကြက်သွားထောင်ကြတော့ကတော့စောလွင့်ကိုအဲ့ဒီဘက်မှာတွေးကြတာလေ။အေးကွာငါလည်းတွေးနေတာ။အဲ့ဒီဘက်ကိုသွားရင်ကောင်းမလားလို့။ဖုန်တန်မှာလူစုဘက်ကိုပြန်လှည့်ကြည့်ပြီးခတ်တူတူပြောတယ်။ငါတို့နှစ်ယောက်အဲ့ဘက်ကိုသွားကြမလား။အေး သွားကြတာပေါ့ကြံရွာသားတွေကမခေါ်တော့ဘူးလားမခေါ်နဲ့တော့သူတို့ဟာတော့ဘုတ်ကိုမချချင်ကြည့်ရတာရွာဟောင်းကိုကြောက်လန့်နေကြပုံပဲဒါဆိုရင်လဲဒုဘသာသွားကြမယ်လေအေးနေတော်မှတော်တော်မြင့်နေပြီအိမ်မှာထမင်းဝင်စားပြီးမှသွားကြမယ်ဒါဆိုတော့လဲပို့ကောင်းတာပေါ့ တာနဲ့ပဲနှစ်ယောက်သာအိမ်ဘက်ကိုပြန်ခဲ့ကြတယ်။ရွာနောက်ဘက်ဆက်မှာခြောက်ဖွေနေကြခြင်းမူရွာဘက်အပြက်မှာတုတ်တန့်ချေကနေပြီးတော့ဖြစ်ပြန်ကြရတယ်။မင်းထူပါတုတ်တန့်တွင်မှာသူ့နာမည်ကိုခေါ်လိုက်တယ်လို့ထင်လို့လှမ်းကြည့်တော့ဇရက်ပေါ်မှာအဖို့တယောက်ထိုင်နေသေးသူတွေ့ရတယ်။ဟဲ့ကောင်ဖုန်တန့်တုတ်တန့်ဇရက်ပေါ်ကိုကြည့်လိုက်စမ်း။သူ့စကားကြောင့်ဖုန်တန့်လည်းလှမ်းကြည့်လို
ငါနဲ့မဲကိုခေါ်တန်းကြလိုက်တယ်။ဟုတ်ပါမလားကွာ။အဲ့ဒီဖိုးအိုကဒိုးစီကိုလည်းကြည့်မနေပဲနဲ့။ငါတေချာကြလိုက်လို့ကြည့်မိတာပါဆိုမှကွာမင်းကလည်းပြောနေတာကြားတယ်ဝင်သွားကြည့်မယ်လား။ဖုံးသက်မှာစိတ်မချတတ်သူဖြစ်တော့ကြောင့်ပြောပြီးတော့ခြေကားရှင်ဝင်သွားတယ်။မင်းထူလည်းပဲအနောက်ကလိုက်ပါသွားတယ်။ကျွာပြင်းတင်းကြရာခြုံရွယ်တွေပိတ်ဖုံနေတော့ကြောင့်ဇရက်အိုလေးမှလည်းခြုံရွယ်များကဖုံနေတယ်။တတိချချာကြီးမသာဇရက်ပေါ်ကလူကိုတွေ့မြင်ရမှာသူတို့နှစ်ယောက်ဇရက်ပေါ်ကိုတက်လိုက်တာနဲ့အဖိုးအိုမှသူတို့စီကိုလှမ်းကြည့်တယ်။လာလာထိုင်ကြ။အဖိုးအိုကခေါ်တော့နှစ်ယောက်သားမှကြောင်စီစီနဲ့အနားမဝင်ထိုင်လိုက်ကြတယ်။အဖိုးကဘာတူလဲပြီးတော့ကျွန်တော်တို့သိနာလားအဖိုးကဒီရွာကမဟုတ်ဘူးလူလေးတို့တော့သိပါတယ်အဖိုးနမယ်ရာဥလူမောတဲ့မင်းထူကအဖိုးလူမောကိုအထူးဆန်းသဖွယ်ကြည့်လိုက်မိပြန်တယ်အဖိုးစောစောကကျွန်တော်နမယ်ကိုခေါ်လိုက်တယ်မလားဟုတ်ပါတယ်အဖိုးခေါ်လိုက်တယ်ဒါကလည်းပြောစရာရှိလို့ပါလူလေးတို့ရဲ့ငယ်ချင်းမောင်စောလွင်ကအောက်ပြင်စားတည်လာရွာကိုရောက်သွားပြီကွ။ဘလို့အဖို့အောက်ပြင်စားတည်လာရွာဟုတ်လား။ဟုတ်ပါတယ်ကွ။ကျွန်တော်တို့ကြားဖူးနေတာပြင်စားတည်လာရွာပဲဖို့ရဲ့အဲ့ဒီရွာလား။လူလေးတို့ကပြင်စားတည်လာရွာအကြောင်းမှကကနနာမသိပဲကို။ဟိုးလွန်ခဲ့တဲ့နှစ်ပေါင်းများစွာကတောင်ကြားတနေရာမှာအထက်ပြင်စားတည်လာရွာနဲ့အောက်ပြင်စားတည်လိုက်ရွာရဲ့လို့နှစ်ပိုင်းကွဲနေတဲ့ရွာကြီးတရွာရှိတယ်။အထက်ရွာတော့ငါးပါးတည်လာကိုခဝိပစုလိုမြဲအောင်ကျဉ်ကျဉ်နေထိုင်ကြလို့ရွာရဲ့အထက်ပိုင်းကြားတဲ့တောင်ကုန်းတွေပတ်မှနေထိုင်တယ်။သူတို့ဟာမတူညီတဲ့ရွာပေါ့နော်အဖိုးလူမော။ဖုံးသက်မှမနေနိုင်လို့ဝင်ပြောတယ်။အဖိုးအုပ်မှခေါင်းညှိပြပြီးတော့သူ့စကားကိုသူဆက်ပြောတယ်။ဟုတ်တယ်မတူဘူးကွအောက်ပြင်စားတီလာရွာတော့တ
ောင်ကုန်းအောက်မှာတည်ရှိတယ်။သူကအစားတော့အမှုအကျဉ်းဓလစ်ထုံတန်းတွေတူတူပဲ။တနေ့မှာတော့ရွာကိုစုနန်ဒီဆိုတဲ့နှစ်ဆယ်သမားတော့တယောက်ရောက်လာတယ်။သူ့ပြောကားကြောင့်အခုလိုမျိုးနှစ်ပိုင်းကွဲပြီးအထက်အောက်ရဲဆိုပြီးတော့ခွဲခြားသွားတာပဲ။ပြီးတော့လူလောကနေပြီးတော့ပြက်ကွက်သွားရတယ်လေ။မင်းထုနဲ့ဖုံးတန်မှာသူတို့ရဲ့ခြေကအဖိုးအိုရဲ့ထူဆန်းသောစကားတွေကိုစိတ်ဝင်စားစွာနားထောင်နေမိကြတယ်။ဘလို့ပြောက်သွားတာလဲအဖိုးရဲ့ကျွန်တော်တို့နားလဲအောင်အနေငယ်လောက်ထပ်ရှင်းပြပါလား။ရှင်းအောင်ပြောရမယ်ဆိုရင်တော့တောင်ကုန်းထက်ရထက်ရွာကလူတွေနဲ့မပတ်သက်ရှင်လို့ကွဲဖြောက်သွားတာဖြစ်ပြီးအောက်ရွာတော့နတ်ဆေသမားတော့အမိခံပြီးရွာကိုရောက်လာတဲ့မိန်းကလေးတယောက်ကြောင့်ရွာပြက်ပြီးတော့ပြက်ကွက်သွားခြင်းဖြစ်တယ်။မင်းထုမှာတွွေဆဆနဲ့ဝင်ပြောတယ်ရွာတော်ပြက်အောင်လုံနိုင်သူဆိုတော့ဘလို့မိန်းကလေးမျိုးလဲပဲနော်ဖို့သူကလူမဟုတ်ဘူးကွမန်နဲ့ရဲ့သမီးတော့ပဲသူကကောင်းမွန်တင်မြတ်တဲ့လမ်းကြောင်းပေါ်ကရှာတွေကိုအောက်ဆွဲချရှင်တယ်တနည်းပြောရရင်ရမမင်းရဲ့သမီးတော့လဲဖြစ်တယ်ပြင်စားတည်လိုက်ရွာဟာအစင်လာကိုကကြီးမြတ်နေတော့အဖြတ်ဝင်တဲ့သဘောပေါ့အဖိုးကဒီကြောင်တွေကိုတေချာသိနေတာဆိုတော့အဖိုးကပြင်စားတည်လာရွာနဲ့ဘလို့မြန်ပတ်သက်နေတာလဲဖုံးတန်ရဲ့စကားကိုအဖိုးလူမော်မှာမတုတ်ပြန်လာပဲတုတ်တန်ရဲ့ပြင်ပကိုလှမ်းကြည့်နေတယ်ကြည့်နေရင်ပြောလာတယ်အဖိုးကဒီရွာလေးဒုက္ခရောက်မှာမလိုလားတဲ့သူမောင်စောလွင့်ကိုကယ်ပေးရှင်တဲ့လူလို့ပဲအရင်သိထားပေးကြပါဒီညက်နေနေဝင်တာနဲ့မောင်ဖုံတန်ရဲ့ရှာတော့ထိတ်တော့စက်ကိုနှစ်ယောက်ထဲလာခဲ့ကြအခုတော့လူလေးတို့ပြန်ကြတော့ညနေကျရင်မောင်စောလွင်ရဲ့အဝိစာတစ်ခုခုတော့ပအောင်ယူခဲ့ကြ ကိုင်ကိုင်ပြန်ကြတော့ခေါ်ဝင်တော့ခေါ်ဝင်ပြီးအခုကျတော့ချက်ချင်းပဲနှင်းနေပြန်တော့ကြောင့်မင်းထူနဲ့ဖုံတန်တို့လည်းဇရက်ပေါ်ကထပြန်လာတယ်ခက်လန်လန်တုတ်တန့်ဝင်ဝဘက်ကိုရောက်တော့တိုင်ပင်မထားကြပဲနှစ်ယောက်သားအနောက်ဘက်ကိုပြန်လှည့်ကြည့်မိတော့အခါမှာဇရက်ပေါ်မှာဘသူမှမရှိတော့ဘူးဟဲ့ကောင်မင်းသူဇရက်ပေါ်မှာအဖိုးအိုရှိသေးလားမရှိတော့ဘူးကွအေးငါလဲခြာကြည့်တာမတွေ့တော့ဘူး तू တင်းကြိုင်နောက်ထပ်ကိုဝင်သွားတာမြန်လားအဲ့ဒါသာထားငါတို့တရေ6ခန့်နေရတာတော့မဟုတ်တော့ပါဘူးနော်တရေမဟုတ်တော့ပါဘူးသူ့ပေါ်ဝဲအင်ဂျီအောင်မှာပတိဆွဲထားတာငါတွေ့ရတယ်မင်းထူရဲ့မြင်ကစူးချတယ်တရဖိုးကတရေတက်စီနာနာဘာဝမဟုတ်ဘူးဆိုရင်တတော်ထူးခြားမဲ့လူမျိုးငါတို့ညနေကျရင်တော့ဘုတ်သွားကြမလားသွားရမယ်လေဖုံတန်ငါတို့ရဲ့တငယ်ချင်းစောလွင့်ကိုတွေ့ရဖို့သွားကြမယ်ညနေကျရင်စောလွင့်အိမ်ဘက်သွားပြီးသူ့ဝိကုတ်တခုခုယူသွားကြမယ်ဟုတ်ပြီလားအေကွာပြီးရောနှစ်ယောက်သားတင်ချိုင်ထဲမှာခတ်တုတ်တုတ်လေးပြန်ထွက်ခဲ့တယ်မဝေးလှတော့နေရာမှာရွာလူစုနဲ့စုံနေမင်းတို့ကဘလို့လုပ်ပြီးတော့ဒီဘက်ကိုပြန်ရောက်နေတာလဲဟာကျွန်တော်တို့ကပိုက်စာလို့ပြန်လာခဲ့ကြပြီငါတို့လည်းတူတူပဲထမင်းစားဖို့ပြန်လာတာသွားကြမယ်ဖုံတန်နဲ့မင်းထူတို့မှရွာလူစုနဲ့တူတူပြန်ပါလာတယ်။စောလွင့်ကြောင့်တိဖို့ရာဖို့အိုနဲ့ဆုံခဲ့ကြတာကိုတော့နှစ်ယောက်စလုံးနှုတ်ဆက်ခဲ့မိကြတယ်။အဖိုးလူမော်ကနှစ်ယောက်ထဲလာပါလို့လည်းမှားထားခဲ့တယ်လေ။သူတို့နှစ်ယောက်တငယ်ချင်းဖြစ်သူကိုကယ်တင်နိုင်ဖို့ဘယ်ကိစ္စကိုမဆိုလှုပ်ဆောင်ကြမှာပဲ။ညနေဆောင်တော့မင်းထူနဲ့ဖုံတန်တို့ရှာပြင်ပုတ်ထွက်လာတယ်အမြန်၆ပါဖုံတန်ရဲ့နေရပူဆောင်းလာပြီရှောက်နေတာပဲလေကွာမနက်ကအသွားများထားလို့ထင်တယ်တင်ပစုံနဲ့နဲ့အောင့်မြတ်နေတယ်မင်းဟာလည်းအရေးကြီးပါတယ်ဆိုနေရင်အရရာနဲ့အကြောင်းကြောင်းပဲကဲပါကွာသွားစမ်းပါငါမိအောင်လိုက်ပါမယ်ဒါနဲ့ဟိုဟာကောပါလာဘဲဟာလည်းဆောလွင်ရဲ့အဝတ်တစ်ခုခုဆိုဒါလားပါပါတယ်ကွသူ့ခန္ဓာဝင်ပြီးတော့အင်ကြီးတစ်ထည့်ယူလာတယ်တော်သေးတာပေါ့ငါမင်းမင်းနေမှာဆိုလို့
碰到嘛，等下见面吐口便调皮，两口不摸面上昂笑的。明天才个二十年代电八款的德高焦瑞，那里只有少两个不本身的阿珍比碰皮尼亚的。钞票面拉着德高贵尼亚嘛，对不得叫那么丢，那节目对小内多变的。好，且嘛也跟着小比，明天到家啦，没让你爹妈看那老哪家么啦？碰到你个莫急的，当初呢你跟你比。มันน่ารู้ตีเลยมันน่ารู้บ่าวนี่ควยรู้ไหมสตัวจามไหมอพวาดูไปมาเศร้าหนีมาเลยมันติวชินาเรสุดเดพงเตชาเข็นเศร้าชาวโดมิ้นทุกข์จดจะบีเชียตัวเลยในอัตาชาเข็นสาวกอเมียนเบ้พี่นี่เดชาเข็นเที่ยวกูยาวชินสิกาปูมุมยานี่ตัวจับเบ้มาจากเข็นชาเข็นแย่ทับปากกูชาวลาโดปะสู้กว่าเท่าจีกุสินทาเรอโพอุดอูกูอเวกาเล่มยินในยาเร่ฮูมามันนักด้วยแค่เร่อโพมาหอบุลาเมนทูที่มาดูตูเบ้เชิงด่าเล่ตูเบ้เพี้ยมาบ่เปียวยินสวยยินอโพอุยันนากูชาวลาดออโพอุกาเปียงเปียงจีสิจูนิดะหมอลาจาบิลาลูเลดูมันหมอบ่าวขมยาอโพว่าที่มาเศร้าในด่าจาบิลามันจะได้บ่าวลูเลดูเธอแน่ๆเลยปุ๊บสระบ่าอพ่อกูอพ่อลูลูกขอลูยาบ่าได้กูเฮ้เขาแก่พ่อลูแกที่ยานี่ตัวจ้าสุเช่นนายชาวลูชี้ยินมาเสียรู้จันดีเลยอพ่อลูตอนเราตั้งเงินสอนเรื่องทางกูปุ๊บไปมาเนาะเอ็งเลยกูไปพิลูเลยโหตู้พันตัวราสุยินที่ได้เว้นตัวลงมาช้าเหล่าบุปผ่อนเนาะพ่อลูตู้พันตัวรามาเข้าบุตู้บ้าตาโก้ไล่ตัวราพ่อลูตู้ว่าตู้ไล่ตัวราเข้าลาพ่อเอลิกเวถ้าชาวตู้ที่ได้ไปเพียงขอลูกช้ามาเลยตู้ว่าคู่อันใดกูเสียโยกูบาเพียงยกตัวราเลยตู้เย็บจะสบังกูเพียงเลตรีเลอองลูกสาวไหนมาเพียงขอลูกช้าไหมถ้าเลยเชิงต้องเชื่อไปยาเร่เชิงต้องยังมาเราย่าเชิงดูไปยาเร่ลูเรือกูอพวาดินยากูป้าเจ้ายันนี่มาลาพูข้อยาเลยติละมาตีเปล่าพูลูตู้สวยสาวนี่ได้ดูดียาต้องยัดเจนย่าค่ะขยี้ดูลิตรคู่ทะเลสีเดอะกูอพูรู้ตัวขยี้ทะเลดงตัวเนกูพี่บีตัวใจยามะหัวยาวยิ่งลูเรือว่าขนาดนามะนาบิดาเนตโรมิชิโดชวาฮองได้วินบีมังซอลุงกูและชิชินิซิโอชาอองเปียนซวยซองยาเมลุงเลโรดิคยีกูไซมามาไลโพอโพลูกาทับบีตริเปจินเนอเยจิเดชะกามังซอลุงดาตูนาวลอลงปาตวาบียินลุงเลโรชวากูบาเป็ดอองตูอาเผ็ดเมอคุจูซามูฮาตงเงจินตั่วตามะกะเปอเมียอะตวซูดาติถาจาซีจินเนใส่มะขันบูสวยินดีอาหนีบีเปลี่ยนแหล่ลุยาบาเรกเวพงตันยอมินทูบาอพ้อลุเยญะนาโกขณะรอเงไซจิมิเดจีลินนีซอญะนาตีจีลุนตอญะลงจีตวยจอกอพ้อลุโกมะยงจีพวยามะชิบูลุ2ยอกสะลุนตวยไลมิเดไซแทกะแลยงจีไซกะไกอ้าวหนีจาเรจนอโดจูซาเมพ้อลุจนอยอเบะตงเงินซ้อเหลินเนอะอะมะตั่วปูพี่รอตริถาบะเมไกดาซูยิงดิงเว่เลชูทาอพ้อลุวาตู้หลั่วไอ้แทยะอะม้วยไดอะแน่หยองจีโกซั่วทุบปี้รอมีติเดดีนอกถั่วหล่าตออะง้วยรินเนตรุเยญะนะซีโกตงบะซีมะห่วยยันเดอะลุม้วยเปี่ยนตอชะนั่นตะเมียวโกชูชัยมีจะบีไซกาปู่มูจีเลนลั่นซั่นลาเดโลถิ่มมิเดอพ้อลุมาตงบัสสีเสดตัวคาอะม้วยไดโกละผิ่ผิ่ญิ่งบีไอ้แทวเปลี่ยนแท้เดอะกู้ตวาจาซุดีกาฉิกโกฉีลั่น300จ่อตวาบียินลูเลโรบัสสกามะมะเปียวจาเนยีอ้ายตะอ่านโกต่วยยาเดคาจายินตะพ่อผ่จาเมยีกาอะแนจีโลถิ่นจายาเปเม
等等连路咋对比撇谁也等呢哈俺现在嘛那段没路上路面咱们对比谁呢谁按那几个路过村里来没地毛哈一些苹果咱们奥明该言地可以送地路来路来把快没洗到阿婆来地阿爷过为没收拍到不好个阿婆真的路阿婆路也是个个得对没得那干巴没阿婆路哈把这个妈妈收到呗都路一九个地点收改米阿谢亚多多那边碰到那边土土来闹干你他这么过来把多嘞碰到嘛等把手拿过来这里没压着这个路面这里他没给把烟都看上你压的会在哪里吗出生的每人也只能找表情大概比如第二妈没来一根呗路远的腰爸爸断了的七人瑞呢阿婆路远能妈来把你的得到你家昂大比多脑命运瑞妈三次拉的特别瑞妈命你家帮的人没有好家到的路半部瑞妈来三边拉把龙的碰到面的面出生瑞哥民族自由没我别的都有几样的民国民族三年前不突破标路崩呗阿婆路大面塔的你要给我们找的一边没没没多话的地数的不然没事不如民族天的大家没看到看到我你的碰到过也是没比刚开始别的提到妈被碰到那个人的话的都有理过论拉多卡娘忙住个来那钱拉比，把小门来着么丢，到屋里也转两张股，看别别对呀的。兄弟呀，一看那带看拉的来努一招，阿龙也起来对下来米的，起码对呀的，一边接一的哭，拉样学习嘛，学破破苦对呀的，大呀进入破呀谁，没皮包没加呗，碰到嘛太难多的。这边婆婆过节的屁股路什么别把我们拉手的等着来问来没得的。闹着车上的婆路啊都把过来这边给看拉到叫谁个变成他来的。对着车马这边的前面是看那大视频变成的是安静屁股的对呀的。碰到那名图闹个可得多别来的。婆路啊车上的多那边阿婆路也七人对嘛，谁来嘛骗人的我们家也不。明途也知道嘛的，谁在我们家也比没，个也难挨他你的。老手嘛来把你的碰到也七人的等他突破你的。阿婆路啊把阿们表，谁偏过他实实实实断你的。老手家碰到嘛谁过没来听比，老家你比着看见面来把呀的。七对亚德是因为大家生活在来看拉的路天米的，前面世界是对亚都知道过，老婆努努力呢不得你的路看啥亚的看嘛谁的嘛，格里格里呢看啥亚的，门口里的妖爷老婆里噜噜，都是爷看啥这对叫拉么丢，后背是个七的龙梯过七千的拉的。太可能批评着其他人做什么，阿婆路啊都拉过潘少拉的。地罗马看到过转过阿因的也是问拉的路看啥来亚比，变来的人多的。阿婆哥我进来着，吃的龙天那拉的些皮马，前面是提早变要多着的。呸呀呸呀，我也毛哈瑞到家瑞叫。地爷的包托你打呗，我是个太麻皮的妹。地路的对面比较闹，是个地爷昂天边，阿婆路内的都来把拉的。拉样么林的林也林样呢，这边婆婆婆飘问你家的路东五个，地爸妈将你开的干净面子吗？妹妹也地爷家也进你的，都是嘛路瑞比较乖多的看嘛。把他妈想你做一些美男哥，不便谢谢路的要太要拉的。透露几个爱几笔，把他妈一些美个三票来的。明宵拉单的多被爱死，
ငါတင်ညာသခင်မစီကိုသွားစရာရှိတယ်။ရွာရှင်တွေကိုမင်းစောက်ကြည့်ထားလိုက်နော်။ကောင်းပါပြီဦးနဲ့ကျုပ်စောက်ကြည့်ထားလိုက်ပါမယ်။ငါစိတ်ချမယ်နော်အိုက်စေ။စိတ်ချပါဦးနဲ့အိုက်စေပါ။ရွာထဲကနေဘယ်သူမှဖြစ်မသွားစေရဘူး။အေးဂယုဆိုင်ပထမရွာကဖူကြီးရငါထင်ဒီညရွာကိုဖျက်လောက်တယ်စိတ်ချပါကျုပ်သေချာစောက်ကြည့်ထားပါမယ်ဒါဆိုငါသွားတော့မယ်နော်စိတ်ချမယ်နော်အရှိမဲထိုနေရာမှာလွင့်ကနန်းပြက်ကွက်သွားတယ်ပိန်ချေချေလူကြီးမှထိုနေရာမှာပဲကြားကြီးတစ်ကောင်အတွင်ကိုကူးပြောင်းသွားပြီးတောအုပ်တွင်ကိုဝင်ရောက်ပြက်ကွက်သွားတယ်ခရီးတူတူထွက်လာကြတဲ့အဖိုးလူတို့လူစုမှာတောအုပ်လေးတစ်ခုရဲ့ရှေ့ကိုရောက်လာပြီးအရှိမပြင်စားတီလာပထမရွာကိုရောက်မယ်အဖိုးလူတို့ရွာကမှပထမရွာကွက်ဒါပေမဲ့အခုရောက်မဲ့ရွာကိုပဲပထမရွာလို့အများသိကြတာရွာထက်ရနေဖြစ်ပြီးပြင်စားတီလာမူလရွာဘက်သွားကြရမယ်အထူးမှချင်တာကတော့မောင်ဖုံးတန့်ကိုပဲပထမရွာကိုဖြတ်တဲ့အခါပဲချန်တဲ့ကိုမမဝင်နဲ့ကိုမြင်နေရတဲ့အမြင်ကအမှန်မရှိဘူးစိတ်ပဲလို့သိထားရမယ်ဟုတ်ကဲ့ဖိုးလူကျွန်တော်ထိမ့်ပါမယ်အေးအေးမောင်မင်းထုခုတော့အဖိုးစိတ်ချပါတယ်တတုံစိတ်ငြိမ်တဲ့သူပါအခုပဲသွားကြစို့မင်းထုမှာဘာစကားမှမစူပဲအဖိုးလူညွန်ပြခဲ့တဲ့ပထမရွာဘောက်လှမ်းကြည့်မိတယ်ညမမမို့လားမသိဘူးပဲအရာမှတက်တဲ့ကွက်ကွက်မတွေ့ရပဲတော့အုပ်လေးဖြစ်နေတာတွေ့နေရတယ်။တနေရောင်ရောက်တော့ညူလူလူလေးပွေလူလူဆက်ဝင်တစ်ခုနဲ့ဝင်းတိုးမိကြတယ်။၃ရောက်လုံးထိုဆက်ဝင်ကိုဖျက်ကျော့သွားပြီးမှဖုံတန်းဟာထူဆန်းသောဆက်ဝင်စီကိုချီလန်းပြန်ဆုပ်ပြီးလက်တစ်ဖက်ချိုကြည့်လိုက်တယ်။မလုံနဲ့။အဖိုးလူကလေသာနဲ့တားမြစ်တယ်။မမီတော့ဖုံတန်းရဲ့လက်မှာမြူဆက်ဝင်ကြားကိုတိုးဝင်သွားပြီးလက်မှာတထောင်စင်းနေရကနေအငွေဖြစ်သွားပြီးမမြင်တွေ့ရတော့ဘူးတက်လိုက်တလို့နာကျင်လာတယ်ဒါကြောင့်မို့မြူဆက်ဝင်ကြားမှာအမြန်ဆွဲထုတ်တော့လက်မှာအကောင်းတိုင်းပြန်ပါလာတယ်ဒါပေမဲ့တထောင်စင်းနာမှာအဝိုင်းပြက်ရကြီးထင်းကျန်နေတယ်သွေးတော့မထွက်ဘူးမင်းထူလည်းလက်ခအမဲဝိုင်းကြီးကိုကန်တွယ်ကြည့်ရှုတယ်အော်ဆရာကြီးပါလားမီးလောင်ခံရတလို့တန်ရာကြီးကြံ့နေခဲ့တယ်နော်အဖိုးလူကလက်ကိုတစ်ချက်မျှကင်ကြည့်ပြီးဒီတန်ရာတသက်စာပဲဘယ်တော့မှမပြောက်တော့ဘူးလာလာညာသက်ကောင်မလွန်ခင်မှာဖြတ်ကြမယ်သက်ကောင်ရန်လွန်သွားရင်လူလေးတို့အနေနဲ့ဖြတ်ရခတ်လိုက်မယ်အစားမှားတာကိုလည်းမမေ့ချနဲ့အတန်လည်းမထွက်ကြနဲ့နှစ်ယောက်သားခေါင်းကိုသားညှိပြတယ်ဒီနောက်အဖိုးလူခေါ်ရာတောအုပ်လေးစီလိုက်ပါလာတယ်မလှမ်းမကန်းနေရကကြီးနေတုန်းကသာတောအုပ်လေးဖြစ်တော့လေအနာကိုချီချလိုက်တာနဲ့ပထမဦးဆုံးခွဲတစ်ခေါင်ရဲ့ဆူဆူဝဝထိုးဟောင်းတန်းကိုစတင်ကြားလိုက်ရတယ်ဟဲ့ခွေမဟောင်စမ်းပါနဲ့လာလာခွဲဟောင်းတန်းကြောင့်နှစ်ယောက်သားမှာတုတ်ခဏန်းဖြစ်သွားပြီးအတန်တန်ကိုပါဆက်တိုက်ကြလဲရတယ်အဖိုးလူမှသူတို့ကိုမျက်ရှိပြရပြန်တဲ့ခွဲဟောင်းတန်နဲ့တမြင့်တန်ကြောင့်ထမာတယ်ပြန်လဲတိတ်ဆိတ်သွားတယ်ဘေးရှင်ကဲချန့်တွေမှာတိတ်ဆိတ်ပြီးဝင်းတကားတွေလည်းပိတ်ထားတယ်ရွာအနီးကိုစရရောက်ချင်းကြားလဲရသောတန်တွေမှာပါတခြားပါသမ်းမှထမကြရဘူးဘာထူးခြားမှုမှလည်းထပ်ပေါ်မလာသေးဘူးအဖိုးလူမှပထမရွာကိုအမြန်ဖြတ်တော့တခဏအတွင်းရွာလယ်ပိုင်းစီကိုရောက်ရှိလာတယ်။သွားစမ်းဖွားကြီးအခုထွက်သွားလိုက်။မလုပါနဲ့လူလေးအမေမထနိုင်လို့ပါကွယ်။ဖွားဖွားကြီးကိုမမထုတ်ပါနဲ့မမထုတ်ပါနဲ့အဖေရဲ့အင်တန်အင်ရဲ့အရှိရောက်တော့အတွင်းဘက်မှာပေါထွက်လာနေတန်တွေကြောင့်အားလုံးရက်ပြီးကြိလိုက်မိတယ်။အင်ပါဝါမှာထိုင်လျက်နေထားရှိနေတဲ့အဖအုပ်တယောက်ကိုတာဖြစ်ဟန်တူသောလူတယောက်ကအိမ်ပြင်ဘက်ကိုအတင်း
东头内地有对呀的。俺俺买时的三年月克里爱呀，怕爷爷甩头前看呀到屁股对比，我有当满的。大屁股嘛，克里爱有来山嫩的嘞，小金的在嘛看那里呗。大伯妹托看那里对嘛呗，俺对个屁屁龙生谷对面家呀里多嘞。你那个没下班呢，大爷，阿妹出大班没？阿妹没他那路吧？来那刷屏股带出大班吧？阿妹多来麻烦你开班没？你那压的面馆，家里压的是干蛋对呀，新年破压低呗。刚比，他们家几个多来提带大班没？多来小人多，不老板你那来么几步？拉苦的前台问。大批子娃前路的苦，阿妹偶然尼玛差别来比，这样你比衰嘛嘞？托米关系够少的，阿婆路嘛，只能杀点血你比。把他妈四个侦查的碰到嘛，四个汤个人多大特别，成为不够切乌来来米的。对面来打，阿妹偶然面拿怪轮子对一破，他身边也面拿起内路。木拉的个谁的阿飘祖母，没听人多呗，多也来在讲看也霸道嘞。碰到常温的气也差嘛，阿婆路完了狗乱说来多嘞，没米来不？路东要找个胡个人，李将军的车带去那边，泡沫在木堆通通塌倒嘞。常温呗，气得人差米的碰到嘛，碰路面找有钱呗，别怪多阿多嘞。说说我明年要的学金嘛，彭龙家嘛别怪多比，多欧吉皮达面对家压的边，爸爸来多家嘛，家兴当对古吧，家来家压的。阿婆路嘛，多也不问几时会几比，彭当古吃亏你的，民主也那个说干比着，托你阿妈别拖拉开巴着的。明天嘛，阿丹特别二号来路来么下了，阿小妹玩表表插回你阿妈，动感动感来把多嘞。阿婆路路表怪多嘞个，小表你也是多有几对嘛，加一只扛包出来呗，多多呀两百秒几比着正一开价嘞。多有几的撇撇拉价呗，阿多价多卡，当空的库也十四个小时拉价偏的。当公婆个七两三两看，得两比多看嘛，阿面端里经过适当来的。西茶亚的你要多少拉比贵？阿婆路啊，自家表拉嘛，面头来表也输也多嘞。都西的嘛，没钱你来加比嘞。阿婆路，碰到个人，碰到，都把嘛讲给来婆路。忙碰到个帅哥没听得着，阿克对呀大伯，都老马变啥样没？哭着，忙说轮也请你家物业的鸡抓子也是的。碰到北京也拉破路，老老实北京把地的，忙碰到个靠大家的，阿婆罗起两个很大破呗，都也真是奥面亏没被难不？大家当公太爷说过，阿面大家说。比人多些你也是的，出什么？明初爷，我有给吧哦。明初呢，破路都也起了嘛，别么啥难的米，阿老伯都蹲下呀，碰到一二单就加了呀嘞。阿婆，他碰到一单呗，怎么没米的？不如老家么来破路。婆路嘛，家里压的蛋糕拿晒汤来的，比嘛，阿苦家里的忙碰蛋也蛋么好不路嘞，第二蛋果然比家也蛋呗，家下果然比来人，路路一顿表路下来，路一顿喵喵狗来都表手得的，阿婆表达一声吧，明初都拿的嘛家里压的，等爱心皮都也蛋瑞狗没飘呗。
အဖိုးလူရဲ့မျက်နှာစီကိုကြည့်မိလိုက်တယ်။ခေါင်းပေါင်းအဖြူစားကိုပေါင်းပြီးချောပဆိုးကွက်စိတ်နဲ့အင်ကြီးညိုရောင်လေးကိုဝတ်ဆင်ထားတဲ့အဖိုးလူရဲ့မျက်နှာကြည်လင်နေတယ်။မယုံနိုင်စရာ၁၄မှမရှိဘူး။ကြုံတွေ့ရတဲ့အထူးဆန်းဖြစ်ရက်တွေကြောင့်လည်းအဖိုးလူကိုပိုးပြီးယုံကြည်အားကိုထိုက်ဖွက်ရဖြစ်နေတယ်။မင်းသူရဲရဲကြီးပြောချလိုက်တယ်။ကျွန်တော်အဖိုးလူကိုအကျွေးမဲ့ယုံကြည်ပါတယ်။ဆောလင့်ကိုသားမကဖုံတုံပါအဖိုးပဲကန်နိုင်လိုက်မယ်လို့စိတ်ထဲကအလိုလိုသိနေပါတယ်။ဒီတော့ကျွန်တော်ဘာလုပ်ပေးရမလဲဆိုတာသာတတိကျကျညွှန်ပြပေးပါ။အဖိုးလူရဲ့စကားကိုလိုက်နာပါမယ်။ကောင်းပြီလူလေး။တောင်ပေါ်ကိုဆက်တက်ကြစို့။ဒီလိုပြောပြီးအဖိုးလူတောင်ပေါ်ကိုဆက်ပြီးတော့တက်တယ်။ညမှောက်နေတော့လေပါရဲ့ကြောင့်မှမသိဘူးလူသွားလန်းလေးကိုခက်ရည်ရည်တွေ့နေရတယ်။ဒါကိုလည်းအဖိုးလူရဲ့ဆွမ်ပကားလို့ပဲသူယုံကြည်တယ်။မင်းထူမှာပထမတော်အုံနဲ့မတူပဲတာသက်မင်းကျင်းငှက်များဝေစီနေတဲ့တောင်ကုန်းပတ်ဝန်းကျင်ကိုစူးစမ်းပြီးလိုက်ပါခဲ့ပြန်တယ်။တောင်ပေါ်ကိုတော်တော်လေးတက်လာမိတဲ့အခါမှာအုတ်တိုင်တစ်ခုတွေ့ရတယ်။မင်းထူဟာထိုနေရာကိုတည်တည်ချာချာစူးစိုက်ကြည့်လိုက်တော့ရေတွင်တစ်ခုကိုဒတိုင်းခတ်တာကြောင့်သိလိုက်ရတယ်။ဒီရေတွင်ရဘလို့ကြောက်ဒတိုင်းခတ်တာရတာလဲအဖိုးလူကျွန်တော်ကြည်ရတလို့တော့ဝင်ပေါက်လည်းမရှိဘူးပဲ။အဖိုးလူကရေတွင်စီးကိုမကြည့်လာပဲတောင်ပေါ်ကိုလက်ညှိုးထိုးပြလာတယ်။ကြည်လိုက်လူလေးတောင်ထရဖရားဟာအတူမရှိမြမှုနေရုပ်ရှင်တော်လို့အမိတွင်တယ်။ဘာကြောင့်ရုပ်ရှင်တော်လို့ခေါ်တွင်ကြလဲဆိုရင်အဖိုးတို့ငငယ်ရဒီဖျားကိုစတင်ပင်းဆောင်လာတော့ဒီရေတွင်ကလည်းဝေးမခက်ရသေးဘူးကွ။ဖျားကိုတောင်ပေါ်ကိုပင်းမရပဲဒီနေရာဒီရေတွင်မှာ၃ရက်ဆန့်ပဲတော်မူတယ်။နောက်တော့လူအလုံးရှင်နဲ့ပြန်ဆယ်ပြီးတောင်ပေါ်ကဖျားဝင်တွင်မှာထားရှိခဲ့တယ်။ဒါလည်းမကြမကြဖျားရုပ်ပွားတော်ကဟော်ဒီတောင်ကြီးရာရေတွင်စိတ်ပေါက်စီကိုပြုတ်ပြုတ်ကြတယ်။ဒီစိတ်ပေါက်ကြီးရာတချို့လူတွေရေစင်းစိန်တော့ဘလူးကြီးတစ်ကောင်ထွက်ထွက်လာပြီးဒီရေကိုလာမချိုးနဲ့ဒါဖះရရှိတပ်ပယ်တဲ့နေရာလို့ကြိမ်မောင်းပြောဆိုခဲ့တယ်ကွ။ဒါကြောင့်မို့ဒီနေရာကိုဒတိုင်းခတ်ထားလိုက်ရတာပဲ။အမှန်ပဲလား။ထူဆန်းလိုက်တာနော်ဖိုး။အင်းကွ။ရွာထဲရောက်ရင်ဒါထက်သူစန္ဒာတွေတွေ့ရလိမ့်မယ်။ကိုင်းကိုင်းဆက်တက်ကြစို့။ဟုတ်ကဲ့ပါဖိုး။မင်းထူလည်းအဖိုးလူခေါ်ဆောင်ရအနောက်ကိုလိုက်ပါခဲ့ရပြန်တယ်။စိတ်ထဲမှာတငယ်ချင်းစောလွင်နဲ့ဖုန်တန်တို့ထက်တောင်ကုန်းပေါ်ကဖျားကုတ်တာပုံမူစိတ်ဝင်စားသွားမိတယ်။ဒီငါငါးစီမှာအစလာတောင်းနေပါလား။ကြိတ်စံပေးသည်။အေးကွာ။ तू ကတခြားငှက်တွေနဲ့လည်းအတူမစားဘူး။တော်တော်ကဲတာပါကွာနော်ထော်တန်တွေကတပိန်တပင်အောက်တွင်ငှက်တွေနဲ့ကစားနေကြတဲ့လူငယ်လေး၃ယောက်ထံမှပေါ်ထွက်လာကြခြင်းပဲဝကတ်များကာယံထားတဲ့ခြံဝင်းများအိမ်မှုလေးများကိုစိတ်ဝင်တစားငေးကြည့်နေသောမင်းထူမှာခလေးများကိုမြင်မှပုံမူအံ့ဩရပြန်တယ်ကြည်စံငှက်လေးတွေကအိမ်မွေးကြောင်လေးများပမာလူနဲ့လက်ပုံတတိကိုနေနေကြပါလားဖိုးငှက်တွေရရှင်ပါလွန်လှပါလားလက်သက်မွေးထားလို့လားအဖိုးလူကခလေးတစ်တိုက်ဘက်ကိုငဲ့ကြည့်ပြီးတော့ပြန်ဖြေလာတယ်ဒီမှာဘယ်တလိမ့်ဆန်ကိုမှမမွေးကြဘူးရွာလူတိုင်းရဘသူအတက်မှမတက်ကြပဲငါးဖားတီလာကိုခဝိပစုလို့မြဲအောင်ကျင့်ကြံတော့တလိမ့်ဆန်လေးတွေဟာလူနဲ့အနီးကပ်နေလာကြတယ်ငှက်ကလေးတွေတင်မကပါဘူးတခြားတားရဲတွေကလည်းလူတွေနဲ့အနီးကပ်ကိုနေနေကြတာမကြခင်မှာလူလေးတွေ့ရပါလိမ့်မယ်လူလေးကိုအဖိုးဒီနေရာမှာမြတ်တရရခန့်ရှင်တာတော့ဒီရွာထဲမှာနေထိုင်စဉ်ကာလတွင်တတ်တတ်လွတ်တာစားပေးပါဒါကလည်းလူလေးရဲ့တငယ်ချင်းတွေကိုကတင်ဖို့ပုံမအဆင်ပြေမှာကြောက်ပါရှားပါတယ်ဖိုးကျွန်တော်စားနိုင်ပါတယ်စကားတပြပြောနဲ့တောင်တက်လန်လေးတိုင်းတက်လာခဲ့တယ်။ခလေးတစ်တိုက်ပြင်လူကြီးပိုင်းတစ်ယောက်စားနှစ်ယောက်စောက်သာတွေ့ရပြီးကြံတာမတွေ့ရဘူး။
အင်ဂျင်နေပြီးလူဦးရေနေတယ်လို့မင်းထူကတွက်စားလိုက်တယ်အတော်ကြတော့မနက်ခင်ကလင်းလာပြီးဖြစ်လို့တောင်ပေါ်ဖျားချေရင်မှအင်တိန်ရှေ့ကိုရောက်လာတယ်ဒါအဖိုးရဲ့အိမ်ပဲလူလေမိသားစုတွေရတော့၃ယောက်ရှိတယ်အခုချိန်အိမ်မှာဘယ်သူမှမရှိဘူးအိမ်ပေါ်မှာတက်သွားပြီးစိတ်ချမ်းချမ်းသာသာနားနေပါအဖိုးခြံနောက်ဘက်ကိုခဏဝင်လိုက်အောင်မယ်ဟုတ်ကဲ့ပါဖိုးလူမင်းထူမှာလူတည့်ရလွတ်တဲ့ဆူယုံမြဆောက်ထားတဲ့အိမ်လေးပုံလှန်တက်လာတယ်အတော်လေးကြက်ဝင်းသောအိမ်ဖြစ်ပြီးအပြင်ဘက်မှာဝရန်တာခြေကြီးကိုလည်းတွေ့ရပါသေးတယ်အိမ်အတွင်းမှာအိမ်ခန်းလုံးစားမရှိပဲဖျားဆောင်မှာအိမ်ရတဝက်ထီနေရာယူထားတယ်အမိုးများမျက်နှာချက်များဖျားတိတ်တော်လိုကြောင်းဆောင်လိုပဲစင်တူးတော်အသေးစားလေးများကိုထရှိပူဇော်ထားတယ်အဓိကဖျားဆောင်ပေါ်မှာဆံပယ်တော်မူနေတဲ့ဖျားစင်တူးတော်မှာကိုလမခန့်ရှိမဲ့ထင်ရပြီးကျွတ်နတ်ဖျားဖြစ်ဟန်တူတယ်မင်းထူလည်းဖျားကိုဥချလိုက်ပြီးထွက်ပေါက်ဝင်ပေါင်းနဲ့မနီမဝေးနေရာမှာထိုင်ချပြီးတော့အိမ်ပြင်ဘုံငေးကြည့်မိတယ်တရွာလုံးမျက်နှာချင်းဆိုင်အိမ်များသာရှိတော်လဲအဖိုးလူရဲ့အိမ်ချင်းမှာတခြားအိမ်မရှိတော့ပဲနနက်တီဆိုက်ခင်ကြီးသာရှိတယ်နနက်တီတီချိန်မဟုတ်ပေမဲ့နနက်တီဝဝင်းကြီးများကိုလည်းတွေ့နေရတယ်ကြည့်နေရင်နဲ့ထူးခြားမှုတစ်ခုကိုသတိပြုမိလိုက်ပြန်တယ်နနက်ခင်ကြီးစီကိုကြည့်နေမိစင်မှာချောင်းဟန်းတန်ကြောင့်အနောက်လှည့်ကြည့်မိတော့သူ့ထိုင်နေတဲ့ကျော့ဘက်ဝရန်တာမှာရပ်နေတဲ့လူကြီးတစ်ယောက်တွေ့ရတယ်သူလှည့်ကြည့်လိုက်တော့ထူလူကြီးအိမ်ထဲကိုလှမ်းဝင်လာတယ်။မောင်ရှင်ကဘသူလဲ။ကျွန်တော်ကအဖိုးလူနဲ့ပါလာတဲ့သူပါ။ဩအဖားနဲ့ပါလာတာလား။အခုပဲရောက်လာကြတဲ့ထင်ပါရဲ့။ဟုတ်ကဲ့အစောနပဲအဖိုးလူကခြံနောက်ဘက်ဝင်သွားပါတယ်။ဩဥငနောစီသွားတာထင်တယ်။ဒီမှာခဏထိုင်နေအောင်နော်။ဟုတ်ကဲ့ဗျ။မင်းထူကိုထားခဲ့ပြီးထူလူကြီးမှအိမ်နောက်ဖေးလှေကားမှအောက်ဘက်ကိုပြင်ဆင်သွားတယ်။သိမ့်မကြဘူး။နနက်သေးနှလုံးဆွဲကိုင်လာပြီးဓာတ်နဲ့ခွဲတယ်။တီလွန်သောမျက်နှာထားကြောင့်မင်းထူလည်းဘာစကားမှမပြောရဲဘူး။ထိုင်ပြီးတော့ပဲအဖိုးလူခက်မြက်မြန်ပြန်လာစေဖို့ဆုတောင်းနေမိတယ်။ရော့စားငတ်တူ။သူ့ရဲ့ချိတ်မှချလာပေးတဲ့နနက်သေးပကံကြောင့်အနက်နာနဲ့နှိုက်စားတယ်။ပါဇက်ထဲကိုရောက်မှမျက်စိပြူးသွားတယ်။ခြာပေါ်မှာထိတွေ့လာတဲ့နနက်သေးရဲ့အရာသာမှာထုကဲလှပြီးစွာခြုံမြပြီးတော့အေးစိတ်နေတယ်။သူစားဖူးတဲ့နနက်သေးနဲ့လုံးဝမတူဘူး။မူလာမစားခြင်းစားခြင်းနဲ့တုံခံမိမိတီမှာစားပြီးအရာသာထူကြောက်ဆက်တိုက်ပဲနှိုက်စားမိတယ်။ခြုံမွေးနေရောပဲနော်ဦးလူကြီးကလည်းမကြောက်မလန့်စားရင်နဲ့လှဲ့ပြောလိုက်မိသေးတယ်။အေးစားစားတရသေးတွေကစားရခဲ့တဲ့ကွာဒီမှာတောင်သုံးရက်မှတစ်လုံးလောက်မှဲ့တာဒီနေ့မှထူးထူးရှားရှားနှလုံးမှဲ့နေလို့ခူးလာတာမင်းထူမထူလူကြီးရဲ့စကားတွေကိုနားထောင်ပြီးနနက်သေးကိုနှိုက်စားရင်အလုံမြန်နေစဉ်အိမ်ပေါ်အဖိုးလူတက်လာတယ်သူရဲ့နောက်မှာအသားညွညူဗလာတတော်လူသိန်းတယောက်ကလိုက်ပါလာတယ်ထိုလူကြီးရဲ့ဝတ်စာတွေမှာစုပ်ပြက်ဖွဲ့လန်ကျဲနေပြီးအဖိုးလူနဲ့ထိုလူကြီးကိုတွေ့တော့မင်းထူအနာလူထရက်ပြီးခီးဥကြိုတယ်။ဦးလေးနောဘပါလာတာကိုကြွပါခမရတိဖို့ကြွပါဒီလိုပြောဆိုပြီးဖျားဆောင်ချင်းမှာဖျားချမ်းလေးကိုဖြန့်ခင်ပေးတယ်။ဦးငနောဆုတ်သူကအဖိုးလူမှာထိုနေရာမှာထိုင်ချပြီးမင်းထူစီကိုလှမ်းကြည့်တယ်မင်းထူမှာနနက်သေးခွက်စီလက်လန်နေတော့လူကြီးနှစ်ယောက်ကတပြိုင်တည်းကြီးလိုက်သည်ကိုတွေ့တော့လက်မှာလေထဲမှာတွန့်သွားပြီးတော့သွားဖြည့်ပြရတယ်။စားလူလေးစားပြီးရင်တော့ဒီနောက်လာအဖိုးလူကပြုံးပြီးတော့ဒီလိုသာပြောတယ်လူညိုထွားကြီးကတော့မျက်ခုံတွန့်ကြည့်နေဆူဆိုင်ကြည့်နေတယ်အကြည့်စင်စင်ကြီးကြောင့်မင်းထူမှာကြောထဲမှာစိတ်သွားတယ်ဒါကြောင့်မို့ဆက်မစားဖြစ်တော့ပဲလူကြီးနှစ်ယောက်ပေးမှာကုတ်ကုတ်ကလေးဝင်ထိုင်နေအစာငံမိတဲ့မိမိကုတ်ကို
ိတ်တယ်ကလည်းကြိတ်ပြီးအဖြစ်တင်လိုက်မိတယ်။စာမိတာကိုအပြစ်မတင်နေပါနဲ့ဒီအဟာရကမင်းအတွက်ရတချို့နေတာတော့မှာပါဒါမှလည်းခရီးထွက်လို့ကောင်းပါအတန်အော်ကြီးနဲ့ဦးငနော့ဆုသူမှသူ့ကိုပြောလာပြန်တယ်ကြိတ်စံသူ့အတွင်စိတ်ကိုယ်တော်မှဖောက်ထွေမြင်နေရတာပါလားအဖိုးလူကတော့ဘာမှမပြောဘူးပြုံးလို့သာကြည့်နေတယ်ဖះချစ်ကိုလူလေးလူလေးကိုအဖိုးဆက်လွယ်ကြည့်မြင်မယ်မင်းထူမှာလူတန်ကြီးရဲ့စကားကိုနားမလဲတယ်လို့အဖိုးလူရဲ့စကားတွေကိုလည်းအကုန်လုံးနားမလဲဘူးဖះချစ်ကိုဆိုလို့ဖះကိုဥသုံးကြိမ်ချလိုက်တယ်ဥချပြီးတော့အဖိုးလူဟာသူ့အိတ်တွင်ကိုနှိုက်တော့အဖြူရောင်ချီချိုးတွေအထွေလက်ဤပါလာတယ်အထွေကြီးကိုလက်နှစ်ဖက်နဲ့ဆွဲဆန်းလိုက်တော့တော်တော်ကျဲသောကြိုးခွင်းစုဖြစ်ကိုပြောင်းသွားတယ်အပေါ်ပိုင်းဝက်ကိုချွတ်လိုက်လူလေးမင်းထူမှအဖိုးလူပြောတဲ့အတိုင်းလှုပ်ဆောင်တယ်အင်းကြီးမရှိတော့တဲ့သူ့ရဲ့ခန္ဓာကိုယ်ပေါ်အဖိုးလူဟာချီအထွေလက်ကိုတန်းဆွပေးလာတယ်ဒီချီမန်းခွင်းကိုဒီနေရာကိုပြန်မရောက်မချင်းရှောင်လို့မှမချွတ်မိစေနဲ့ဒါလူလေးကိုဘေးရမခအောင်ကာကွယ်ပေးလိုက်မယ်အခုလူလေးမောင်နှောနဲ့လိုက်သွားတညလုံးခရီးနှစ်လာရတော့ပင်ပန်းမှာတည်ပြီမဲ့သွားမှဖြစ်မှာမို့လို့ခံရတာပါရပါတယ်ဖိုးလူကျွန်တော်လဲတငယ်ချင်းတွေကိုစိတ်ပူလှပါပြီးနားချင်စိတ်လည်းမရှိပါဘူးကောင်းပါလေကွယ်စိတ်ထားလေးလဲလှတယ်ငနောရဲ့ဒီကောင်လေးကိုဂယုစိုက်ပေးပါငါမာတာတွေကိုလည်းမမေ့နဲ့စိတ်ချပါဖိုးလူငါဂယုစိုက်ပေးပါမယ်မင်းကောင်လေးကသာငါစကောင်းနားထောင်ရမယ်လို့တတိရှာရှာမှတ်ထားပါအေးပါကွာငါလည်းလမ်းမှာပျောက်ကျက်နေခဲ့တဲ့ကောင်လေးနောက်ကိုလိုက်ရအောင်ပါမို့လို့မင်းစီမှာကူညီတောင်းရတာပါလူလေးမင်းထူဟုတ်ကဲ့ဖိုးလူအဖိုးလူကဦးငနော့ဆုသူထံပြောနေရင်သူ့ပေါက်လှဲ့ခုလို့မင်းထူလည်းအင်ကြီးကိုပြန်ဝင်ရင်နဲ့ထူလိုက်တယ်ဒီအားနဲ့အတော်လေးသွားမိရင်ရေခိုင်းတစ်ကောင်ရောက်မယ်အဲ့ဒီမှာရေချိုးတန်းဆင်ပြီးတရေအိတ်လို့အားဖြစ်မောင်စောလွင်ရဲ့ဝက်ကိုမမေ့မလျော့ပဲယူသွားဒီအနန်းတရွေကိုမြင်ရှာရင်လည်းသူ့ရဲ့စိတ်တစိတ်တစ်ပိုင်းနိုးထလာမယ်အဖိုးလည်းအရေးတကြီးခရီးထွက်ရမယ်။လမ်းခရီးမှာဒီဦးလေးစကားကိုနားထောင်ရမယ်နော်။ဒါမှလူလေးတငယ်ချင်းရဲ့အသက်ကိုကယ်နိုင်လိုက်မယ်။ဟုတ်ကဲ့ဖိုးလူစိတ်ချပါ။ဒါဆိုရင်ကနော်မင်းဒီကောင်လေးကိုခေါ်သွားတော့။ထသွားကြမယ်။ဦးငနော်ဆိုသူကခက်ပြက်ပြက်ပြောပြီးထရက်တော်မင်းထူလည်းအိမ်ပေါ်ကိုဆက်ရောက်တဲ့အခါထားတဲ့အဝတ်ထုတ်လေးကိုပြန်ကောက်ပြီးရှောင်းနနလေးထရက်လိုက်တယ်။ဦးငနော့မှာဘသူကမှနှုတ်ဆက်စကားမဆိုဘဲအင်းအောက်ပောက်ပြန်ဆင်းနေပြီ။မင်းထူကအခုတိုင်သူမသိရသေးသူနဲ့အဖိုးလူစီကိုကြည့်ပြီးနှုတ်ဆက်တယ်။သွားပါအောင်မယ်ခမ ्या တငယ်ချင်းစောလွင့်ကိုလည်းရအောင်ပြန်ခေါ်လာပါမယ်။အဖိုးလူမခရီးဆက်ထွက်လာတော့အဖိုးမှခဲ့တယ်လို့ပဲစိတ်နောက်လူပါမလိုက်မိစေနဲ့ကဲနေပူမကြမ်းခင်သွားပေအောင်တော့မင်းထူလည်းအဝတ်ထုတ်လေးလွှဲပြီးဦးငနော့ရဲ့နောက်လိုက်ပါခဲ့တယ်သူစိတ်ထင်ဘာစကားတစ်ခုမှမပြောဘဲရှေ့ကိုဆက်ဆိုင်ဆက်ဆိုင်သွားနေတဲ့ဦးငနော့ရဲ့နောက်ကိုလိုက်နေရတာတနာရီခန့်ကြာတော့ထုံဖြူဖြူစည်တီလေးတစ်စုကိုဖူးတွေ့ရတယ်ထိုစည်တီနဲ့ခက်လန်လန်ရှိလူသွားလန်းလေးပေါ်တော်တော်လေးရှောက်လာမိတော့ခါမှာကြည့်ဆိုင်နေတဲ့ရေကန်ကြီးတကုံတွေ့ကြရပြန်တယ်စင်ပြားဦးလေးရေထဲကိုစင်လို့ပြောနေတာရေမှာကြည့်ဆိုင်နေလို့အနက်ပေဘလောက်ရှိမဲလို့မေးဖို့အစပြိုနေတုံးမှဦးငနော်ဝါသူ့ရဲ့ဝတ်ထုတ်ကိုစက္ကနဆွဲယူပြီးမင်းထုကိုရေကန်ထဲတွန်းချတယ်ဆောက်တွန်းခံရတဲ့ချိန်နဲ့ရေကိန်းတဲကိုချိကရလက်ကရနဲ့ပြုတ်ကျသွားရတယ်။ရေရဲ့ထိတွေ့ရအစ်ဆက်ကျင်ခဲနေတယ်။ပါဇက်ကဖွင့်ပြီးညီမိတော်ထိရေတွေကပါဇက်တွင်ကိုဝင်သွားတယ်။ရေမဝင်စေဖို့ပါဇက်ကိုအမြန်ဆစ်ပြီးခန္ဓာကိုယ်ဖော့လိုက်တယ်။
ခြေထဲမှာချီကရလက်ကရဖြစ်နေခြင်းမှာအခုမှပဲအနှဲငယ်ငြိမ်သက်သွားတယ်ခန္ဓာကိုယ်ကစတဲ့ငြိမ်သက်လာတာနဲ့ခြေလက်တွေကိုစတဲ့လှုပ်ခတ်တယ်အခုတော့ရေပြင်ပေါ်မှာညံ့ညိတ်လေးရွေ့လျားနေပြီရေအေးအေးဆက်ဆက်ကြီးမှာနှွေးထွေးလာတဲ့လို့စတဲ့ခံစားမိတယ်မျက်လုံးပိတ်ထားမိသည်ကိုဖွင့်ကြည့်တော့ပထမဦးစွာကောင်းကင်ပြာကြီးကိုတွေ့ရတယ်နဘေးစီကိုအသားလေးစောင့်ကြည့်လိုက်တော့ကန်းဆက်မှာစောက်ကြောက်ကြီးထိုင်ပြီးအဝေးစီကိုလှမ်းကြည့်နေတဲ့ဦးငနှောကိုတွေ့လိုက်ရတယ်။ရေကဘလောက်ထိခုံသက်သေးတွေရှိနေလဲတော့မသိဘူး။အေးမြနှွေထွေးခြင်းအပြင်ကြည်လင်ချမ်းမြေ့ခြင်းတွေကိုပါတပြိုင်နက်တည်းခံစားနေရတယ်။ဦးငနှောစီမှာအကြည့်ကိုရွှေ့လိုက်ပြီးခြေထဲမှာအသားဖောက်ကူပြီးဘေးတိုင်းပြင်မှောက်ခုံတွေပါကူးခတ်နေမိတယ်။ပထမတော့ကကိုဖော့နေရတယ်လို့သိနေရမှအခုတော့သူ့အလိုလိုပေါ့ပါလာတယ်လို့ခံစားမိတယ်။ခြေထဲမှာနေရသည်လဲမကြောက်ကြတော့ပဲตาရရှင်လန်းမိတယ်။ခြေအောက်ထဲမှာလဲအရှောင်သွေးစုံလွန်နေတဲ့ကြက်စလစ်ခဲလေးများကိုတွေ့ရတယ်။တတော်ကြကြရိစိန်ပြီးတော့ကန်ဆက်ဘက်ကဥငနော်လက်ပြတော့ကြောက်ခြေထဲမှာတက်လာတယ်။မင်းထူဝါအဝိဟောင်းများကိုချွတ်နေစဉ်ဥငနော်ဟာသူ့ရဲ့ဝတ်ထုတ်ကိုမှွေနှောက်ရှောက်ဖွေတယ်။ရှူထုတ်ပေးလာတာဆောလွင်ရဲ့ပစိုးနဲ့အင်ဂျီဦးလေးအဲ့ဒါဆောလွင်ရဲ့အဝတ်တွေကျွန်တော်ရဲ့အဝတ်တွေကဟိုထုတ်ထဲမှာဒါပဲဝတ်ခဲ့မဟုတ်ဘူးဦးလေးဝတ်စိုးရင်ဝတ်ထားလိုက်ဒီအဝတ်တွေမင်းဝတ်ထားမှာဟိုတငယ်ရဒီအဝတ်ကိုသူမြင်ဖူးပါတယ်ဆိုပြီးမှတ်မိစိတ်ဝင်စားမှာမင်းအဲ့ဒီရွာထဲရောက်ရင်ပို့ပြီးတော့မြ мян ထွက်နိုင်လေပို့ကောင်းလေပဲငါနော်ရဲ့လေတံမှာမညင်သာဘူးမှားထန်နေတော့မင်းထူလည်းဘာမှထပ်မပြောရဲဘူးစောလွင်ရဲ့ဝတ်စာတွေကိုကောက်ဝတ်လိုက်တယ်သူဝတ်ဆင်ပြီးတာနဲ့ငါတို့တောင်စင်လန်တိုင်းပြန်ဆင်ပြီးပထမရွာဥပတ်မယ်အောက်ဘက်လန်ကနေအချိန်နေကြည့်ပြီးတော့ပြန်ဝင်မှာဒီနေရာမှာငါဆရာပဲငါကမပြောဘဲနဲ့အသိမပေးဘဲနဲ့ဘယ်ကိစ္စမှမလုပ်ရဘူးကြာလာဟုတ်ကဲ့ဦးလေးစကားကိုနားထောင်ပါမယ်ဦးငနော်သူ့ကိုတစ်ချက်မှမကြည့်ဘူးတောင်စင်လန်းလေးတိုင်းပဲဆင်းသွားတယ်မင်းထူလည်းသူ့ရဲ့နောက်မှာတတစိတ်တာလိုက်ပါလာတယ်မနေ့ညတညလုံးခရီးပြင်းနှင်လာခဲ့ကြတော့လေဒီနေ့နေ့လယ်မှာရေစိမ်ခဲရတော့လူကလန်းဆန်းတကြွနေတယ်အဲ့ရပြက်ထားသူထမင်းမစားပဲနေထားသူလို့မခံစားရဘူးဒါကတော့အဖိုးလူရဲ့အိမ်မှာစားတောက်ခဲ့ရတဲ့နနက်တီရဲ့စွမ်းလားဓမ္မမဟုတ်ထူဆန်းသောရေကန်ကြီးမရေကိုဆင်းဆိုင်ခဲ့ရတော့ကြောက်ပေလားဆိုတာကိုကိုကလည်းမခွဲခြားနိုင်တော့ဘူးအချိန်တော်ကြာကိုယ့်ပတ်ဆင်းလာကြတော့ခါတောင်ဆင်းလန်းလေးမှာတော့အုပ်လေးတစ်ခုတွင်ကိုအရောက်ဆုံးသက်သွားတယ်ဒါပထမပြင်စားတီလာရွာပဲကောင်းလေးဒီရွာလေးမှာအိမ်မေးထဲမှာမင်းရဲ့တငယ်ချင်းရှိတယ်သွားခေါ်ချေဦးငနော်ညွန်ပြတော်နေရတောအုပ်လေးမှာအဖိုးလူနဲ့ဖြစ်ခဲ့တုန်းကလို့ရွာဖြေးမမြင်တွေ့ရတော့ပဲတောခေါခေါဖြစ်နေတယ်ဒါပေမဲ့ရွာလေကအိမ်မဲကြီးဆိုတာကိုဖယ်မှချားရမလဲလို့မင်းထူတွေ့ဖြစ်လိုက်တယ်ဦးလေးဒီမှာရွာလည်းမတွေ့အိမ်လည်းမရှိဘူးလေဦးငနော်တောအုပ်ထဲကိုလှမ်းကြည့်နေရမှပြန်ပြောလာတယ်ရှိပါတယ်မင်းမြင်အောင်ကြည့်ရင်မြင်ရလိမ့်မယ်စိတ်တဒုက္ခကမှရေတန့်ဆင်လာတာပဲလေဒီလောက်မှအာမထုတ်နိုင်ရင်ဘာသုံးကြမှာလဲစောနိုင်ရှိကံဘာထူရှာလို့လဲခြေထဲမှာတတုပ်လာတဲ့ခဲလုံးလေးတွေတွေ့ရတယ်ဦးငနော်အဝေးစီးကိုလှမ်းကြည့်နေရသူ့ဘက်ကိုလှည့်ပြီးတော့ပြောတယ်နရေကံကစိတ်ဆွမ်းအားကိုမြင့်မာစေတဲ့ကောင်းမြတ်သောရေကံဒီရေကံကိုလူသမန်တွေစင်ခွင့်မရှိဘူးမင်းရတော့ကံထူးလို့စင်ခွင့်ရှိတာမင်းထူးမှာဘာမှဆက်မမေ့တတ်တော့ဘူးစွန့်အားသွားရတယ်နရေကံဆိုပါလားတဏှာကြီးပုံပြင်တွေထဲမှသာရှိတယ်ထင်တာဒါကြောင့်မို့လဲရေထဲမှနေရတာတတောက်တတာရှိလာတာပေါ့အခုဝင်သွားလိုက်ရွာကိုစောက်ကြည့်နေတဲ့ကောင်တွေအဝေးခဏသွားနေကြတယ်အ
အဲ့ဒီနေရာကိုရောက်ရင်နေမွေမီဒီကိုအရောက်ပြန်လာခဲ့ခေါ်ရမယ့်သူကိုလည်းပြန်ခေါ်နိုင်ဖို့အမြန်ကြိုးစားနေမွေမီလည်းပြန်နေဝင်သွားရင်အပြန်ခတ်မယ်မင်းထုမှာစိတ်ညှို့နေတဲ့တောအုပ်ကြီးကိုကြည့်ပြီးစိတ်ကိုတည်ငြိမ်အောင်ထိန်းတယ်တငယ်ချင်းတွေရဲ့မျက်နှာကိုလည်းမြင်ဆောင်ပြီးပုံမအတင်းလိုက်တော့ခါမှာမမြင်ရသောရွာပြောက်ကြီးစီဥတီပြီးထွက်လာတယ်ဦးငနောမှာပါကြောက်ထူရတဲ့ကိုမလိုက်ဝင်လဲဆိုတာလဲသူမတွေးကျင်တော့ဘူးအကြောင်းတစ်ခုခုတော့ရှိမယ်တောအုပ်လေးထဲချီလန်းစဝင်လိုက်တော့အခါမှာနေမြုပ်တွေကျဆင်းလာတယ်နေပူနေတဲ့အလင်းရောင်ပင်တုံမပေါက်တဲ့အထိမြင်ကွင်းတွေမှာဝေဝါးနေတယ်နေကိုမော့ကြည့်လိုက်တော့အခါဆောင်းတွင်းမှာထွက်ဖြူစားနေမင်းကြီးကိုနှင်းတို့များပိတ်ကစီခံထားရသလိုခေါဝဝါသာတွေ့ရတယ်မင်းထူမှာလက်တီကိုကြစ်ကြစ်ပတ်အောင်ဆုပ်ထားပြီးခြေလန်းကိုဖြည်းဖြည်းချင်းစီချနေနေတယ်အနောက်ဘက်မှာကြံခဲ့သောဦးငနောဘက်ကိုတစ်ချက်ပြန်လှည့်ကြည့်တော့တောင်တပြေပင်ကြီးအောက်မှာဦးငနောကိုမတွေ့ရတော့ဘူးတပင်ကြီးကိုပဲခက်ပြက်ပြက်တွေ့ရတော့တယ်မင်းထူမှာအချစ်ဘက်ကိုအာယုံထက်ဆိုင်တယ်ပထမတော့နားထဲမှာစီကနန်းစီကနန်းဖြက်ပြေးနေကြတဲ့တံတွေကိုသူကြားနေရတယ်ပဒုံးကောင်လိုထင်လိုက်ပြီးအကိုက်ခံရမှဆိုးလို့လက်ဖြေမျက်နှာဥသာကကနေမိတယ်အကောင်ထဲတော့တဲကွဲစွာမတွေ့ရဘူးထိုအရိပ်ပြန်တန်းရနောင်လိုက်ကြည့်တော့မျက်ဝင်ထဲမှာမူလဝင့်ကစားနဲ့မတူတမှုထူးတဲ့မြင်ကွင်းတွေကိုရှိတ်ခနန်းရှိတ်ခနန်းတွေ့လာရတယ်ထူးခြားတဲ့မြင်ကွင်းရတော့တကယ်ပြစ်တွေမိုးထားတဲ့အိမ်ခေါင်မိုးရဲလိုလိုအိမ်များလို့လို့ဘာလို့လို့ပဲဦးငနောပြောသလိုဒီနေရာသူမြင်ဘူးခဲ့တဲ့ရွာကြီးဖြစ်မယ်။ဘာကြောင့်သူမြင်ကွင်းရကွဲပြောင်းနေရတာလဲ။မင်းထူမစိတ်ကိုပူငင်အောင်စူးစမ်းပြီးမျက်စိကိုပိတ်ပြီးတော့ပြန်ဖွင့်နေ။ဒီတော့ပထမပြင်စတည်လိုက်ရွာကြီးကိုတွေ့မြင်လိုက်ရတော့တယ်။အိမ်များပေါ်မှာလူသူလေးပါမတွေ့ရပဲအိမ်အောက်မှာတော့ကြီးများကိုအများဆုံးတွေ့ရတယ်။တချို့အိမ်ထဲမှာဆက်ကြီးများတွေ့ရသေးတယ်။အဖိုးလူရဲ့ရွာလိုတောကောက်ငယ်လေးတွေနဲ့တူတူနေထိုင်ကြတော့ရွာပါလား။အိမ်တိုင်းလူလူဒီလိုတွေ့နေရလို့ထူးဆန်းတဲ့တော့တွေ့မိသေးတယ်။လူကိုမတွေ့ရပဲတိရိစ္ဆာန်များသာအရေးအတွက်များပြားလွန်းနေတယ်။ဒါပေမဲ့နေမှာတော်တော်လေးခရီးရောက်နေသူကိုတွေ့ရတော့ရွာလယ်ပိုင်းထိသူချောက်လာတယ်။မင်းထူလည်းတခြားအိမ်များထက်ဦးငနောပြောလိုက်တော့အိမ်မဲကြီးဆွတာကိုပဲအာယုံဆိုင်ချဖွေတယ်။ချရင်ဖွေရင်လည်းရွာဆုံးပိုင်းကိုပင်လျှောက်လာပြီ။ထိုနေရာမှလွန်တော့ခါတခြားအိမ်များနဲ့မတူတဲ့အိမ်မဲမဲကြီးကိုခြံဝင်းကျိတ်တစ်ခုရဲ့ထဲမှာတွေ့လိုက်ရပါတော့တယ်။တပင်ပန်းပင်တွေစိမ့်ဆို့အုပ်ဆိုင်နေသောခြံဝင်းကြီးရဲ့အလယ်မှာရှိနေတဲ့အိမ်မမဲကြီးကိုကြည့်ရတာအေးဆေးဆေးငွေသက်ကိုရရှိခံစားရဲခြံဝင်းတကားမှာပွင့်လျက်သားချင်းမှုအထဲဘက်ကိုအမြန်လှမ်းဝင်လာတယ်ထူဆန်းလွန်းတာအိမ်မဲကြီးရဲ့ဝင်ပေါက်ကိုချီချမိတဲ့အထိမိသည့်သက်ရှိရဲ့ရောင်ကိုမှမမြင်မတွေ့ရဘူးအသက်မမြင်အောင်ထိမ့်ပြီးအတွင်တဲ့အထိဝင်လာတော့အိမ်ထဲမှာပါအဆောင်ရောင်ပစ္စည်းမှမရှိဘူးမိဖို့ခံမှာတဲအိုကြီးတစ်လုံးနဲ့တက်တာရောင်မကြီးတစ်ခုသာတွေ့ရပြီးအိမ်ခံတစ်ခန်းထဲမှာတော့ကတိန်းတစ်လုံးရဲ့တက်တာဟောင်ကြီးတစ်လုံးရဲ့ဥသာတွေ့ရတယ်မြင်မြင်တမျှအရာအလုံးဟာဟောင်းနှွမ်းနေပေမဲ့အဲ့ရပြင်စင်တွေမှာတက်လွင်တောက်ပါနေလို့အိမ်မဲကြီးရဲ့အိမ်တွင်ပြင်စင်ရဲ့တို့မလိုက်ဖက်စွာတန့်ပြတ်နေတော့တယ်မင်းထူလည်းအိမ်တွင်းမှာဘသူမှမရှိမှန်းသိကြသွားတော့မိဖို့နာကအပေါက်မှာအောက်ဘက်ကိုဆင်းလာတော့အိမ်နောက်ဘက်ကိုရောက်လာတယ်။ပါဇက်လည်းအော်ခေါ်လို့ကအဆင်မပြေသောကြောင့်တပင့်တွေရဲ့အောက်မှာလှက်ပတ်ချဖွေနေမိပြန်တယ်။အိမ်နီးနားရှိတပင့်တွေရဲ့အောက်ဝဲမတွေ့ရသောကြောင့်အနောက်ဘက်ထဲထိဝင်းချရန်တွေးမိပြီးအိမ်နောက်ဘက်တိုးဝင်လာတော့တပင့်တွေမှာပုံမထူထပ်သောနေရာကိုသူရောက်လာတယ်။လူသွားတယုံလန်းလေးမှာပုံမကျင်းမြောင်းလာတော့ကမိမိကိုတစုံတယောက်ကစိုက်ကြည့်နေတယ်လို့ခံစားလာရတော့ကြောင့်နောက်ကျော်ဘက်ကိုခြာကနန်းလှည့်ကြည့်တော့
chất đặc khẳng của bụi bì tu sĩ yếu, xu sai chinh nì rè, tăng ngay chinh phía đế sâu luyện của tuy á đô rè. Mình thu mà ở lùn vấn tả tòa yà rè, ta chẳng mù, sâu luyện sĩ yếu biết cất lạ rè. Bà xa ở lệ ở tàn, khá ơ ông nè làm biểu rè. Hết gọn sâu luyện, ngà mình gồm lạc khó ra, mình gà tìm mà bà lông nì đà lè. Sau lưu mà tu ưu sơ sơ yên chi chi nì bì phán xoay lại tòa tu lạc gù phê cháp lại đế. Mình đi ưu bà là lâu đà lè tình nhu. À bà mẹn gà mình đi là đàm chạy bù. Bì rò mẹ à bà là đi ưu gù là đàm chạy bù. Mình bà là lâu đà lè. Mình thu mà sau lưu nhẹ sạc rì cháu. Cháu ăn tòa rè. Hết gọn sau lưu ngà mình thu lì quá. Bà mình thu lè mẹ à tình nhu. Mẹ bà nè tàu nhà mà nè yên xú tòa bì lạ quá hả? Mình thu mà tu phít lô đà tâm yêu, đôi châu nè à đà tập hồ, bà sắp yêu nhà mà lè mà tì râu, khá đà chọn ơn tòa rè. Sau lùi mà tu vứt sinh thà rè tu yà vứt xà rùi gù chì phù vùi xoà, tì thà mì phù vùi xoà, tu khô bình chẳng sạc sô nì đè. Tình nhu sô tù à bà tù lè. Ô bà tù phít phít, sau lùi ngủ rò nè mù yên khiến ạ giá khó nhà mẹ. Sa rẹt rùi rùi cháu, xó lùi ạ nà gô trúc gà tòa mì bìa nè. Xó lùi, mình xây khô thanh bà ông quá, ngà mình gô xây bù lù lạc khó ra, mình ảm mì nè ạ bà rù lè xây thẻ mà thuê bà ông. Thì mà chị, ta mình ưu xa rùi lì, mình mà mì bù lá xó lùi hả? Xó lùi mà, tu yà ưu xa mìa xì gô lăng chì bì, tất xay xì lạy đè. Mình ưu xa sơ gồm nha, ngà ưu vui tè lạp dô nè đè. Thì mà chị, ngà ưu vui gà tàm yô. Mình bà sát rùi lạ khen nà lè. Chuyện nì gô phá yà khăn lô nâu chà nì yà rè thè. Mình yà tàm mạo. Mình sù sù lạ chà rà sù yên đò, ạ bà bìa mạ lạ khen bìan đò, ngà chà vãn gô tòa bì. Ha, mà hào tế bù lì, khá nà nè ông lì sò lùi. Hè gòn tình nhu, ngà nà mè sò lùi mà hào bù. Nàng đá xô ra mình tì yên nè bà lùi xào bìo nà lè. Mình à rò tì kèo yú tòa bì. Xô lùi bìo nè yên nè gàng tà khá khá bìu lâu bì. Tù yên nà thuật tòa rè. Nè bà ông, ngà bìo bìa xì. Hà tì gàng bìo yà tè khá bà là. Tù nè ưu sà gà chì nè tì mà nì chà xì. Lì bìn tà xà tè khá là bì. Nè mình yà lì yà mà tì tì tà tà nè bà tòa rè. Mình thu mà chê nê gô chất chênh bè tông tà lạy mì bì. Tò đoàn chênh nê nê mà khắc sơ sơ bèn bia quẻ đô mè. Sò luyện, là quà ngà nông mà chênh bia mè. Hết gọn liên ngật đấy, mình là bian bì là. Mình thu mà, anh nào nà gà nê kè bì bò thuật là tàn cháu. Anh nào bà gô âm nhàn sông lè chì rò. Mốc xe mùi rì, sơ bình rì phiêu phuê nì rè. A phô ô tì yào tùy à rè. A phô ô mà tù nè nì gà chì cháu chì nì bì. Lát thay à tù gào nè lai xay lì tò cháu. Mình thù lè ê mè chì gù bà bì rò bì nì à rè. A đò lè bà bì nì yên à nào bà sò luyên xì yù bìan lè chì mì tò. Sò nà nì à mà mà tùy à rò. Pè gà rè à lì thuật tò à bà lì. Mà chì mà nà tùy yên. A phô ưu yè tô gào xà mà mì áo chô xà nì yà rè. Thuè chè mà nì huyền tòa bì. A phô ưu gù kè yù xài xì à mà lù bì mè. Nì mù yì mì xòa trùn gà âm nhàng. Chàng thuè kè bà lù mà chà kè rè. U ngà nò yà xà gà gù âm mà yà bì. Chàng huyền huyền bào xì gù ù tì lạy tè. Anh mè yì xì yà chàng huyền trùn mà thuè. Tà xà anh trùy ảo mà tù xòa trùn huyền là xìn tông à trùy kè yà rè. Chì rùi sát rùi mà, ạ xa xa nè yà mà, gong thong là chà rè. Tòng rùi rùi mê tên nì rè nè mình chì mà, tòng nè ạ truyền tố huy nì rè lù thiên yà bì, tòng chà mà tố thua là nì rè mau yì chì yà, cho lì bò gù chà yào là nì bì. U khao mò bì tù xì yù lân chì nì chà rè, tò khao mìa xì, ạ mau yì rùi chà yào là đà nè, gong quà bì thay yà là chà rè, lù nì chì rùi bì gù, cú béo nị cha bì, mình thu mà bia nị nhà mà miền miền tâm nhà rồi cố bông phở chỉ đó, bát hàm anh đi lên lên xong rồi hú thêm mi nhà cả,
当一些面土家拉到尼亚人，土要苗在撇大里呀，米养路里的香路地来呀嘞。一些面面路看到过呢，乌丘巴特瓦几对也过嘛，米也人得撇撇吧，冷冷里多卡，不如一下被来路几人，别人别人，希望来帮等你老妈接待你的，少论有对来呀嘞。黑港少论。别别，没路几段，哪个来那边？杜彪人少龙爷那个要去多钱？杜爷老那是个，而且得一头家拿来。亲人，俺俩面大挂为多着，托一些嘛，俺们都没走路的来的，俺们都没看些些色色那边，杜安那娃当班那些那苦对呀多钱？俺们都没都唱过，混混到赛季那边。当本今年一下拉到早，俺老婆花的一坑轮身多呀嘞！俺家么多到早，卡嘛拿钱多呀嘞！还讲哩，你爸妈爱么哩呢？小苹果一面别拉给了，俺俩别时间也这么多呗，免得俺经过他开被别着。来家里的门徒也拿的嘛，我跟老爷等下都问拉了。那间木屋没他来比，却变不过他别家里多嘞。俺那娃没得密码嘞，再也没离开屋，都闹个的红头变蛋来巴拉嘞。少瑞妈的，路的苏奈只大爷，爸妈没对没面的拉呗，将一开啥嘞？面土妈闹个来巴里的当半夜里红椒，来别多么的别乱的呀嘞。当班的车下课没多卡，娘家的苦也转过，轮身加多嘞。个性个里啊，来家里头都要顾不，当班的眉毛快里也带加拉嘞。看到估计呀，都是个该娘拉到嘞。当班记得什么，刚跟是个变得不成熟里的。该娘拉到看到个那猪猪，那那拍马都是两个水拉嘞。我带头回来写的玻璃，那个啥，小雨娃宝贝来没？明天嘛，当班看你到里一请教，别路要给我们偏南边，石头湾来到湾内，先托你爸嘞。当班那苗子咪，突然的跑过冷水来洗，眼睛嘛手别大比，阿嘴嘛是来等他的老婆就阿抱大嘞。托阿卡。当班的苗子咪面土狗变了白来比，老狗都要面那些嘛，跟他来自由对呀嘞。面土嘞，下拉的困一个，老路么看呗，娘家的嘛他皮的，娘家不晓得说来本事嘛，别拉你的，迷路在前面的，加一只看我对面来呀嘞。阿豆偏偏输赢，靠我娃对面来呀嘞。当得别平级不够，阿塞比的别尼亚嘞。那我价格很好比，别来你的路，米老你的路面卡来亚当比比，来把你捧卡罗，那今你们得么谈难道不？么将铺在北疆马路间啊，阿公东比别尼亚巴多嘞。别来马路没，起码下单送到没，下苹果来收到没。那个来呢？突然嘛嘞，米拉多没，下边小铺那个大路多多钱嘛？别阿不脱了嘛么子呀？人呢就得少，吃到过来有些不便，来家多也便嘞。公他来着，得上暖苗吧，对呀呗。小有暖么好不？暖些苗都通过多温来你家吧啦。哎呀嘛都卡呗，他别路啊来么呀不？手边里的少轮也五十转嘞。都得要到麻烦啦！到到微微的你呀，面包干你，一面片的你的，当班的眉毛个都要撇个几笔，好歹是摸你的。得昂得加身。第六二黑表演，当班那几年的砰砰下落那边多卡，那现在都是个不目标，面面生生要死啦嘞！起来这个就去看下的路，盘算了加多卡。路啊嘞，乞丐呀，乞丐呀，呢，我很难觅得。那些伢盘算看伢比多难嘛，
米露达米亚特一行加进马阿面子，都要尼古小拉比，该随仆人就在巴多嘞。面土内心黑比，也是个没个得空阿黑来米的。咪咪妈加该么看呀呗，加几页阿黑来等几股达加来亚多早，阿面上呗面龙骨变分几多。都要去嘛，可当家人内心里的不如只有对来亚边嘞。别看那面上那不露露的样子，面那芝麻怎么破呀？鸡蛋露内多着呗。面孔子呀，芝麻皮不色皮皮，那样高高那皮皮，面龙姨妈接吻就穿里的。皮阿妈出事，他的家的不露上那的太阳的呗。不露芝麻家只有干包来皮，都有喷水他家的内心面骨甩飘甩飘皮拉的。我就没有够能比多了，不如也够嘛，阿普本人呢，美国人来出来嘞。没有名，撇穿你家的路人嘛嘞，得到那小老板多看嘛，不如嘛那个一向没看不，看龙人呢告别，头人呢接包了的。起码的都够钱呢，阿娘楼下你多看，其他嘛都统统免去你的。第六路面你是嘛，没别的。不如我将今年的都是个十可能来几笔，第六二表拿来，提到嘛都来别破得的亚笔，刷片包裹别出亚巴多嘞，都来刷片，可能两个少，阿那拍马不如今马来都也拿个，不可能就加拿嘞，托不如啊都情感马笔得乱乱笔嘞，都过几马明初也看到过他东沙布木几马里的。先弄个来布木面身呢，面土来在第一呢，都说靠伢来办你伢的。我跟那少年开头，你要晓得面土啊，学不来的。去哪得本奥马差别把表，都学不来的来不鲁马都是搞，那么长不别乱面别你的，面土对来没的，这边路都给他妈好把理啥。沙道坡拉盘达拉，阿姑妈被父母推人拉米的，家该看样子也嘛倒霉，哭着，心冷冷阿大拍啥看样都麻烦啦，拍呀拍呀，阿婆话着多阿比，明土嘛，阿叫的呀帮手呢，熊跟阿兄那边买，不如只下都将阿拉手臂掰掰皮你的，老狗来么说白乌，阿别个来奶奶来妈咪也等不。当得别病之下，阿威妈讲个比，不如只靠上牙来办的人，咪咪阿在地下地下找么神，等爱情面都过么个被奶皮牙咪过，什么讲皮内咪的，都要对嘛，都住来办拉都，我阿那个得地下来咪的，都够起比别你的不如只阿咪那个十可能么几比，阿对啥嘛，当然只晓得牙嘞。只有几个不比几多大个来人，俺们铺的乌个诺耶，闽南有几把啦？乌个诺说的，路么好在不路几啦？闽土对人对人，不路耶闽南是个几比，阿漳州个十三厘米的，多可上拉都嘛？乌个诺好老的啦，多么好，得差不路的讲啦。阿爹阿等身上那种马布鲁吉亚变弄个出来的，米浪平路冷冷的开的说嘛，阿威马真个比天呢。他刚刚来家里的得炒冰鸡也冰鸡嘛，明土我炒 baby， 都来得东坡得台呢，都把狗把的裤马来么表弟呗，刚给马脱纱就拉明鸡狗眼毛呢的，明土阿布鲁狗毛鸡来的。他刚刚在炒冰鸡耶，哎呀妈不如的讲耶，阿威是妈拉冰鸡耶，他给我妈不能压你的路路吧呗。阿威是妈带去拉的，那边讲的吃早，不如我们你阿妈多变个鸡拉的，没熬叫你啦。明土是对个真有差别，刚开眼别的，我不如你，明个啥变难的。这诺地亚猫哥们叫宝，等爱情少两夜，大哥们改变奶猫不帮你米的。比如不如话，乌林个诺苏拉，这诺谁米的？
都是个叫不露金嘛，而且我们老爷看到月沙丹变得多嘞。没么说，大家来跑路啊，没个谁家拉车的个路来打你嘛。说了没头，小心你的当公公受伤来没得。今天呀，不露你呀，进来屋里，比如叔叔啊，米老你的路对家要不露皮打嘞。哎呀，我爷大的。不然妈平时地来学过，我也打理皮皮，等备他了。大家母，我原来个来没问的。屋里也怕路，学来没问也打嘞。我那不路嘞，那不嘛你呀啦，我也不用白多钱嘛嘞，不得过我那么丢。跑路哇，一天过二趟路来啦啦，我那没嘞没头，但孬嘞，今年呀不路你呀来所以。车要用地下马步多加没？好个吧，屋里。我阿诺对阿车个磕到头里别多嘞，既然在拉路面头嘞，都闹个你别来你家嘞。到到里家了，轮片记得可是有小拉嘞，托轮片嘛，一看努努里大西边，这边这间对嘞么对呀不？这边轮的也肯变也来尼亚那嘛，起码的这边这边是的。到了那屋，也肯变不其他没得，不送就来瑞萨的林拉拉嘞。拉来的，明天嘛不是那边突破表来没得，但你的拉洋也，也肯变这几也，不送就来瑞古对尼亚的。龙哥，老爸接送龙的，伢的伢老表也没。你要打，你肯拼搏，你偏拉来家的嘛？过来个特兵机拿起白小水拉来，我个那娃特兵机是没这边。但俺的伢呗，今天要过跑路个路人，白路打妈妈拉瀑布，没人送呗。这路表演，特兵机把人都来到。都要吃马的，别可能比较多嘞。哈，屋里，门头阿兰的家边奥克来米的，这边吃野马，吃到克里兰顿来用的比较多个金巴拉。到哪个哩？都没米亚多尼亚，兰比奥来等着。我阿诺尼开多尼亚是，没野的野里阿达里尼查来米的。阿鲁哩。现在家里米蛋来米的，都是得人对嘛？谁家面馆呀？饼来多嘞？朋友来家几夜特不嘛？晓得哪里是吃他的？爱因得上学的，叔叔阿么对呀呗？这边本是个人来嘛，面对呀的面馆的苦逼的，姑妈变得也来米的，碰到那头你要跑路那个来拉东家给多，但啥子你也是个孤僻拉个见面呗？出生来的，来到您的来源，领养的苗姑，连听你的英吉姑眼冒拉个呀嘞！阿婆要着，到把嘞空气的龙宝马台里的乌个诺对呀嘞！三英吉嘛，吉嘛龙拉的路，乌个诺嘛嘞，稍稍弯路，看到个偏僻集团里的有对呀嘞！都要看微博数吗？说那对面伢的路一样什么气质，为啥么好不？我话样倒把你嘞，阿婆拍马的，十来的苦来他比，我为么是不？我刚把马的土生拉的乌头结构上他把嘞，阿边来的速度都免拿呗。那的苦土生的，三英子的上路半夜难追，没在你嘞。都生英哥是比，你莫你米的面土不够。你那没进来进来呗？太累过，这空队嘛太没耐心，好好干的也嘛多叹气。都牛逼到你呀！三英子也不认得干的你呀嘛看他的，把木也只是有呗。门头嘞多么太稳不？得到家稳保那嘛长大的电报路也进来来突然没卡巴啦。我跟老苏达小伢子嘛好。大家母用东东的皮米的，多谈哩，爹妈看到那边，闹得钱阿毛喇嘛，马达那小变多样没？
မင်းဒီအတိုင်းအချိန်တီရှက်နေမလို့လား。ထို့စကားကြောင့်ပန်းပွဲရစီကိုလှမ်းလာတယ်။ခြေတော်နဲ့ထိတွေ့ရတဲ့ပန်းပွင်းတွေရဲ့ထိတွေ့မှာနှူးညံ့ဤဆက်တယ်။ကိုနှင်းချလို့ကျင်းမွှားမလားလို့ပူပန်မိပြီးပွင့်ဖက်များကငုတ်ကြည့်တော့အရာမယွင်းညှို့ရော့ခြင်းလည်းမရှိသေးလို့တွေ့ရတယ်။ဟဲ့ကောင်လေးရဲရဲသားနဲ့ဒါမင်းနဲ့လို့ကျွေမဲ့ပန်းတွေကျေမဲ့ပန်းတွေမဟုတ်ဘူး။မင်းထူလဲပန်းမွေးရပေါ်ထိုင်ချပြီးဥငနောစီကိုကြည့်တယ်။ဥငနောနေရဘလူကြီးလဲ။ဥငနောရရောဘလူဘလူကြီးလဲ။ဒီလိုမျိုးတစ်ခါမှမကြုံဘူး။ကျွန်တော်အိမ်မက်မနေတာတော့မဟုတ်ပါဘူးနော်။သူကပြောတော့ဥငနောအယုတ်ဆူစွာပြုံးလိုက်သည်ကိုတွေ့ရတယ်။မင်းအိမ်မက်မနေတာမဟုတ်ဘူး။ဒီနေရဟာဘလူနေရလဲဆိုတော့မင်းတီအောင်အလွယ်ရှင်းပြရရင်ဖျားချင်းကိုချုံနှိတ်တော်မူခဲ့တဲ့အာလာဝီပြည်ကဘလူးကြီးကိုကြားဖူးမှာပေါ့ဟုတ်ကဲ့ကြားဖူးပါတယ်ခမရအေးငါအာလာဝကဘလူးအနွယ်တော်ပဲသူ့လောက်တော့စွာမကြည့်ပေါ့အာလာဝကသူ့ညောင်ပင်အောက်ကိုရောက်လာသူတိုင်းကိုစားခွင့်ရှိတယ်လို့ငါကလည်းငါပိုင်ဆိုင်ရာမျက်ခင်ပြင်စီဝင်လာသူတိုင်းကိုစားခွင့်ရှိတယ်။ငါလွန်ခဲ့တဲ့နှစ်များစွာကအသာစားကျူတဲ့ဘလူးကြီးပဲ။ဒါပေမဲ့ဖိုးလူကဒီလွင်ပြင်ကိုဝင်လာမှသူ့ကိုဖမ်းဆမရပဲသူ့တရားပြလို့ပန်းကိုတာစားတဲ့ဘလူးဖြစ်သွားတယ်။ဒီဆလွယ်ကသူစွတ်ပေးထားတာ။ငါစိတ်ရိုင်းတွေပြန်ကပ်မလာအောင်တဲ့။အော်လက်ဆက်တော့ဒီလိုလား။ဒီလိုနေရာတွေကတိမ်မပဲမြင်တွေ့နိုင်တာမင်းရတော့ချွင်ကြပေါ့လေဟိုမှာတွေ့လားလင်ပန်းထက်ရပန်းတွေမင်းစရင်အဲ့ဒါတွေကိုစားငါလည်းအဲ့ဒါပဲစားတာကျန်းပြင်ရခင်ထားတဲ့ပန်းတွေနဲ့လင်ပန်းထက်ရပန်းတွေကမတူဘူးနော်စားပြီးလို့ခဏအိတ်ချင်ရင်လည်းအိတ်ငါတော့ဖိုးလို့စီကိုခဏသွားမယ်ဖြစ်စီတစ်ခုသွားတော့မလို့ဗျာဒီအိမ်ကြီးမှာကျွန်တော်တယောက်တည်းပဲနေခဲ့ရမှာလားကြောက်နေတာလားကွာဒီကိုဘယ်တက်ရှိမှမလာဘူးစိတ်ချပရလောကသားတွေဆိုပူတောင်းဝေးသေးတယ်မင်းထူမှာဆန်အိမ်ကြီးရဲ့ပြတင်းပေါက်များစီမှာအပြင်ဘက်ကိုလှန့်ကြည့်လိုက်မိတယ်ညခင်ပြင်တမျောတခေါ်လာရောက်အောင်မှအေးချမ်းနေတယ်မင်းထူဆရာဘာကိုကြောက်လန့်နေမှမသိတော့ဘူးဒီဆန်အိမ်ကြီးကိုကြောက်နေတာမဟုတ်တာတော့သိကြပဲမင်းထူးကြောက်နေမိတာမျက်ခင်ပြင်ကျော်တစ်ဖက်ကတော့အုပ်ကြီးကိုပဲဟုတ်ပေတယ်ဆောဆောဝါသူလှမ်းကြည့်နေတုန်းကအမဲရောင်အရေးကြီးတွေလူးလူးနေတလူလူစိတ်ကထင်လိုက်မိတော့ကြောက်ထင့်သွားတယ်အခုတော့ဦးငနော့ကထားခဲ့မယ်လို့ဆိုလာတော့ထိုနေရာဘက်ကိုပြန်ကြည့်နေမိတယ်အခုတော့ဘာအရေးရောမှမတွေ့ရတော့ပြန်ဦးလေးပြောဟောကွင်းပြင်တစ်ဖက်ကတော်တန်းဘက်မှာဆော့ဆော့ဝအရှိတွေတွေ့လိုက်တယ်ကျွန်တော်အမြင်မှားတာပဲလားဘလို့ဟုတ်ရဲ့လားဦးငနော့ထိုက်နေရမှာကိုကိုကိုင်းပြီးတော်တန်းဘက်ကြည့်တယ်ခဏကြည့်ပြီးတော့သူ့ဘက်ကိုပြန်လှည့်လာတယ်မရှိပါဘူးကွာငါသူတို့ရောက်ကိုမဝင်ချင်းတယ်လို့သူတို့ကလည်းငါနဲ့ကိုဝင်မလာရဲဘူးဆက်ချလက်ချနေဦးငနော့ကဒီလိုပြောပြီးအောက်ဘက်ကိုခုန်ချသွားတယ်။ကွင်းပြင်တစ်ဖက်ကဘာသံပဲကြကြထွက်မသွားမိစေနဲ့နော်။ထိုစကားသံမှာအနောက်မှကြံခဲ့ပြီးပုံရိပ်ကတော့အဝေးကိုရောက်သွားတယ်။မင်းထူလည်းဘလူးဆက်အိမ်ကြီးကိုမျက်စိကစားပြီးခဏတွင်မှအိတ်ချင်လာတယ်။ဒါကြောင့်မို့ပန်းမွေးရပေါ်မှာတာလှဲပြီးတော့အိတ်ချလိုက်တော့တယ်။မင်းထူဝေးမင်းထူနှစ်ချိုက်စွာအိပ်ပျော့သွားတဲ့မင်းထူကခေါတန်တတန်ချောက်လက်နူသွားတယ်ငါခဏလေးအိပ်သွားတယ်ဆောလွင့်ကိုအိမ်မက်မလိုက်တာလားမင်းထူရဲ့မင်းထူသူစဝေစဝါဖြစ်နေတုန်းမှာခေါတန်ကိုထပ်ပြီးကြားလိုက်ရပြန်တယ်အိမ်မက်မတာမဟုတ်ဘူးလို့သိရပြီးသတင်းပေါက်မှရှက်၍အပြင်ဘက်ကိုလှမ်းမြှောက်ကြည့်လိုက်တယ်ရုပ်တရက်တော့ဘာမှမမြင်တွေ့ရပဲကွင်းပြင်ရဲ့အလွန်တက်တော်ထဲမှာတပင့်တွေရိမ့်ရွဲနေကြသည်ကိုတွေ့ရတယ်။ဘာလဲဟာဆော့ဆော့ဝါခေါ်တံပါ
明途立刻提包出来嘞，白妈妈端的拿手的五个老爷子家东来，我家养米多。少乱啦！可当表皮滚片只有片的米的，滚片一轮多少闹小多，都要起码冲人面老远多嘛。滚片一轮过什么多样，都得要比其两个老边送米的。滚片的家么穿南北，对位的米的面度，家很的难度，路的要些我黑来等几个把家来压了，忙的嘛表皮比起来压嘞。等下见，我有计划哦。冲着枯叶堆嘛，拉得拍拖拖拉皮，阿边把个面前冲来堆个，阿表说送你们堆下了，面头嘞关键也弄个七七来米的。都嘞，到屋不过一宵，拉那拍拖拖拉皮，冲边把里边堆皮一点拖拖你的。嘿，没碰蛋吧啦？明途嘛，一旦脱皮飘来米的，稍稍啊炸开亚达，稍乱也一旦苏皮麦，阿古面脑对嘛冷酷冷嘛飘将个的碰蛋片里面滴亚嘞，都按我你讲嘛。等下见明途，我有给把翁瓜，给把翁。冲波对嘛炸很的内嘟嘟，明尼亚的明途也看到过嘛，老卡想你路。家妈该随你比低下嘞，切话的要叫老家你碰到阿面皮拉嘞，碰到那个冷水不冷冷吗？臭美女的碰到阿面那手底下地多皮，都受该很偏来的碰到冷妈吐下这个地表面路了讲，冷的是都要冷手嘛，里的马背一旦多呀嘞，都对位都成多的看那嘛，碰到他妈西藏的吃不拉皮多孬。碰碰的人嘛，变来多嘞。每年你的路都要断片，从瑞马公他来嘞，面头嘞提着马子的问那边，脑来皮着嘞。大伯妹，没有那路子呢，都那样，没为过拉多走，都该别破眼变成大呢，偷路子嘛，都要切有少那边。来开始我爷哥。明途也拉得拍，阿梅让路基也盘算清楚，看亚多早，不可能撇多嘞。明途话那边阿米提古托路嘛，他把家很耐心来的，托路户苏亚多嘞，路好还没堵不，把路来苏罗，托路他妈米老牛难托你比，手机嘛，马达的破亚刚拉嘞。明途也拉古盘算他啦。穷穿路没下袄，绵绵乱拉的。明途嘞，不让拉的那个少帅皮的，少帅开眼拉得拍干嘞，都要为个帅皮来的。阿克克中的牙签，阿婆路也上了破那个，得的牙来米的。阿公帅皮来多早，把他妈的钱个手边抓紧这个，变成抽他给的。都要包办银子嘛，在地里工农撇出大笔，阿太个吃了破个包出来的。托阿卡，少用大兵不露钱的都阿没搞嘛，人那个老婆呢嫁来比，阿老婆手段都有对呀嘞，不少卡嘞都呜呜呢二呢嘞，明途嘞家在困一个，拉拢么看到呗，来家你呀特别多嘞，而且呀一看见十四个小铺，拉得跟路嘛，别把冲对家嘛好个呢拖拖拉嘞，阿娃生来家几个。一问到嘛，别内心对了呀嘞。明途嘞，一看见十个小昂，伯母阿塞皮嘞，家鸡呀嘞，都要那个空边皮着来扒拉皮。明途嘞，一看十四，气得冷路，那娃家嘞，都叫别人提对着没钱。家鸡嘛，那婆都转过别家多嘞。明途嘞，一看见伯妈气差皮着那婆个。将来积累多卡，家哥们对呀呗，路没几口大，小可能对呀呗，将来别怪多着嘞。阿南妈不拉达，三年级也问宝南妈，谈他的电报机构，谈他的五个老呗。五个老，说实话，真老等眼睛过对开嘞。
ူဘယ်ရောက်သွားပြီလဲ။မြင်တွေ့သမျှတွေကိုအတိမထင်မှတ်ပါနဲ့လို့မင်းကငါမမှားခဲ့ဘူးလား။ငါအရောက်မြန်လို့ပဲမဟုတ်ရင်မင်းကိုတမန်ကြာစားတော့မှာသိလား။ဗျာတမန်ကြာဟုတ်လားဦးလေး။အေးတမန်မောက်ကိုအောင်ပြီးဖြစ်လာတဲ့ကြာဆိုးပဲ။သူ့ကိုလည်းစုနှံတရားထိန်ချုပ်ထားတာ။မင်းထုမှာဘာမှနားမလဲနိုင်တော့ဘူး။သူရန်ဆိုင်ကြုံတွေ့နေရတဲ့ဖြစ်ရက်တွေကစမ်းကြက်လှလို့ဘာမှလည်းဆက်မတွေ့ကျင်တော့ဘူး။ဦးငနောသာငိတ်ကြည့်နေလိုက်မိတော့တယ်။မင်းဘာကြည့်နေတာလဲ။အခုမနဲ့လင်းတော့မယ်။တို့သွားကြစို့။ဆောလွင့်နေထားတဲ့ပထမရွှောက်လား။ဟုတ်တယ်ဒီမှာကြည့်ဒီပစ္စည်းကို။ဦးငနောပြလာတော့ရမှာတထွားတသာခန့်ရှိတဲ့ဝါဘူးလေး။ပါလေဦးလေးဒါဖိုးလူပေးလိုက်တဲ့အရေးကြီးပစ္စည်းမင်းအတွက်သုံးတဲမဲ့ဟာပေါ့ဩဆော့ဆော့ကလေးရသိရင်ဒါကိုယူလာပါတယ်ဒါဆိုရင်အခုအဲ့ဒီရွာကိုသွားကြတော့မှာပေါ့အခုမဟုတ်ဘူးအခုကမင်းကိုတနေ့ရောက်ခေါ်သွားမှာမင်းရဲ့စိတ်ဆွမ်းအားပျော့နေသေးတယ်ဒါကိုထမြင့်ပေးရမှာပိုအဆင်ပြေမယ်မင်းတငယ်ချင်းတွေကိုအမြန်ဆုံးကဲနိုင်မှာမင်းတို့ရွာလဲတတ်တာမဲ့ကိုလူဘလို့ရွာမှာဘာတွေဖြစ်နေပြီလဲဦးလေးအခုတွဲကြုံနေရတာတွေရဲ့ချိန်နဲ့မင်းတို့ရွာမှာယောဂတစ်ခုကြာရောက်နေတယ်ဒါဟာစုနန္ဒီဆိုတဲ့မကောင်းမှုကိုတွန်းအားပေးတဲ့နတ်ဆိုကြောင့်ပဲမင်းတငယ်ချင်းကိုကယ်ပြီးမှရွာကိုကယ်လို့ရမယ်တပူပေါ်နှစ်ပူစစ်နေပါပေါ့လားမင်းသူတော့စကားကြာနဲ့အမဲကောင်းစီမှာစိတ်မရှိတော့ဘူးကြံခဲတဲ့ရွာလေးကိုစိတ်ပူနေမိပြန်တော့တယ်အလင်းရောက်တောင်လာနေမှပဲတို့လည်းတရားနေပြီးတော့သွားကြမှဖြစ်မယ်ဦးငနောမှာတော်ဆက်ဘက်ကိုတစ်ချက်မျှကက်ခတ်ကြည့်ပြီးမျက်ခင်ပြင်ပလှမ်းထွက်လိုက်တယ်ထို့အခါမူလာတွေ့ခဲ့ဘူးတဲ့ခန္ဓာကိုယ်ရွယ်စားတိုင်းသာပြန်လဲပြောင်းလဲသွားတယ်မင်းထူလည်းအုံငနော်ရဲ့ပြောင်းလဲခြင်းတွေပေါ်ဂယုမဆိုင်တော့ဘူးတောအုပ်ပတ်ဝန်းကျင်စီစူးစမ်းကြည့်ပြီးအနာဝလိုက်ပါလာတယ်ပြင်စားတီလာရွာထဲမှာပျော်ပွဲခြွင်ပွဲတခုကျင်းပရန်ပြင်ဆင်နေတယ်ရွာသူရွာသားတွေကလည်းဝှက်ကောင်ဆာလာတွေနဲ့လှုပ်ရှားနေတယ်ခင်ကြပါဟေးအမြန်ခင်ကြစပွဲတွေလည်းလာချတော့ဟိုမှာဆာတောက်စရာတွေချဖို့ဝါယူလာနေပြီစကားတန်းတွေနဲ့ခင်းချင်းပြင်ဆင်နေတယ်မင်းမလှလေတွေတည်ယူလာနေကြတာကြက်ကင်တွေဘဲကင်တွေခင်းချင်းပြင်ဆင်နေသောနေရာစီကိုအလွန်တရာလှပတဲ့မင်းမလှလေတယောက်ရောက်လာတယ်သူမရဲ့နောက်ပါမှာမင်းကလေးနှစ်ဦးလိုက်ပါလာတယ်ထိုမင်းကလေးနှစ်ယောက်မှာခင်းချင်းပြုတ်လုပြင်ဆင်နေသူတွေကိုလိုက်ပြီးတော့ပြောကြားသတိပေးနေတယ်တတော်လှပတဲ့မင်းကလေးကတော့အခင်းချင်းများကသာလက်ကြည့်ုံသာကြည့်တယ်သူမတော့စုနန္ဒီဆိုတဲ့မင်းမလှလေးပဲစုနန္ဒီကလူအများနဲ့ဝေးရဘက်ကိုလျှောက်လာတယ်သူဥတည်နေတာစောလွင်ရှိတဲ့အိမ်မဲကြီးစီယူပဲစောလွင်မှာချွေနီးဆိုတဲ့ကျဖကြီးကိုပွေပြီးလက်ဖွာထဲမှာအစာထည့်ပြီးတော့ကျွေးနေချိန်ပဲအကုဏ္ဏတာစားတော့ပွဲစီသွားကြစို့လေခြံဝင်းထဲဝင်လာပြီးလှမ်းပြောလာတဲ့မင်းမလှလေးကြောင့်နန္ဒပြုံးတယ်သူရဲ့ပြုံးကလည်းတဝင့်လွန်လှတယ်။သွားနှစ်လေးစုအကိုခြွေနီကြီးကိုအစာကျွေးပြီးရင်လိုက်လာခဲ့မယ်။အကိုကလည်းစူဟာအကိုနဲ့အတူတူစားတော့ချင်လို့လာခေါ်တဲ့ဥစ္စာ။အင်းပါလှလေးရဲ့အခုပဲလိုက်ပါတော့မယ်။အဘတော့ဟိုရောက်နေပြီထင်တယ်။ကျဖကြီးကိုမြေပေါ်မှာတာချပြီးစုနန္ဒီခေါ်ဆောင်ရနောက်ကိုလိုက်ပါသွားတယ်။သူရဲ့ခြေရသွားနေတဲ့စုနန္ဒီမှာစူလက်တောက်ပါတဲ့ပြုံးတပွင်းကိုပြုံးလိုက်မှစောလွင်မမြင်နိုင်ခဲ့ဘူးဒီတညပြီးရင်လက်ပံရွာဆိုတာလူလောကမှာမရှိတော့ဘူးလို့ကြုံဝါလိုက်တယ်ဒီနေ့ညသူတို့လုပ်တဲ့စာပွဲရလက်ပံရွာကိုကျူဆူသောပွဲတစ်ခုလည်းဖြစ်တယ်စောလွင်မှာသူကျွေးတဲ့စားစားတွေကိုစားတော့ပြီးရင်လက်ပံရွာလည်းသူရဲ့ပိုင်ဖြစ်ပြီးအခုတော့ဒင်းပါတက်နိုင်သေးလဲစိတ်ဆက်ရဆုပ်လူတွေကိုဒီညကဲနိုင်ရင်ကဲစမ်း
拉人到天南岸的对比部。苏南地的庙文的吗？西路一直路边，奥南都一边的几块的，西西亚几股边面密烟，中华来密巴多的。土西亚嘛是看亚罗都要求，么家么家波拉的的。阿米人都嘛路过，来闹吃的的。阿婆奥呢都嘛呢闹怂，对怂加心动啊。ကလေးမလူတွေရဲ့ကုသအာယုံတွေကိုလိုက်မဖြက်စီပါနဲ့ကောင်းမွန်တဲ့နေရာမှာပဲနေကြပါစေတော့ဘာကြောင့်များငရဲကိုအတင်းဆွဲချနေရတာလဲဒီလိုပြောခဲ့ဘူးတဲ့ဆုနန်ဒီထိုအဖိုးကိုမကျင်နဲ့ဘူးသူ့လုံးတွေကိုစွတ်ဖက်နေတယ်လို့မကျင်မနဲ့တွေးမိတယ်အခုကြတော့မှတရားလာမချနဲ့ဘူးကြီးကောင်းတာလှုပ်ရှင်စိတ်ရှိအောင်တင်တို့လို့လူတွေကဆွတ်ဆောင်နေကြသလိုမကောင်းတဲ့နေရာကိုရောက်အောင်စီကားအောင်ဆွမ်းဆောင်ဖို့ကလည်းငါတဝင်ပဲဒီလိုဖြစ်အောင်လဲဆေးဆရာအမိခံထားတဲ့လူလိန်တွေကပဲလှုပ်ခဲ့ကြတာအခုငါအလှက်သူဖြစ်တုန်းကခံခဲ့ကြပြီးပြီအခုတော့နင်တို့ခံကြအလှက်ဆုနန်ဒီစိတ်ထဲမှာကြုံဝနေမိတယ်သူမချွတ်တောင်းအနီးမိုးပလဲရွာသူတယောက်ဖြစ်ခဲ့ဖူးတယ်ဖေရဲ့အမေရဲ့မောင်လေးရဲ့နဲ့ဆင်းရဲတဲ့ဘဝကိုရုန်းကန်ခဲ့ရတယ်။တနေ့အဖေအင်တဆင်းရဲမှွေကိုက်ခံရတယ်။အဖေသတိထားပါအောင်အဖေရဲ့။တမီးနေအမေကိုဂယုစိုက်ပါ။အဖေမှသူမလက်ကိုဆုပ်ထားရင်မပိမတစကားတွေကိုပြောရင်လည်းညင်သက်သွားတယ်။ဆုနန်ဒီချစ်မကိုင်မီလက်မကိုင်မီဖြစ်နေရတယ်အမေနဲ့မှဖြစ်သူကလည်းအင်တဖက်ကရွာကိုငှားယောင်သွားတယ်ဘာလို့လို့ဘာကန်ရမှမသိဖြစ်နေတုံးအဖေဒီလဲသူ့ရဲ့ချစ်မညင်သက်သွားခဲ့လိပြီအဖေမသေးရဘူးတမီဆဲဆဲရသွားခွန်မယ်ဒီမှာခဏလေးပဲနေခဲ့ပါအဖေရဲ့တတိမလဲလာတော့တဲ့ဖခင်ဖြစ်သူအမစကားပြောပြီးဆုနန်ဒီပြေးထွက်လာခဲ့ပါတယ်။ဥတ္တရာမန်ထွန်းရွာဘက်ကိုပဲ။သူမန်ထွန်းရွာကိုရောက်တော့ဆေးဆရာကြီးဦးတောင်ဟန်ကိုမတွေ့ရဘူး။ဆရာကြီးရှင်။ဆရာကြီး။ဟေးဘသူလဲကွ။ဆရာခရီးထွက်သွားတယ်။ကျမပါဆုနန်ဒီပါဦးလေး။တမောင်ကွင်းနားမှာနေတဲ့ဥပလှရဲ့သမီးလားဟုတ်ကဲ့ဦးလေးအဖေပို့ထီလို့အဲ့ဒါဟေးဟလာဘယ်နောက်လဲခြေတလုံးပါအခုအဖေကမေ့နေပြီထင်တယ်ဒါဆိုရင်အမြန်သွားမှာပေါ့ဟဲ့စိတ်မြငါအိမ်ကိုကြည့်ပေးကြအောင်လူနာကိုသွားကြည့်မလို့ဦးစိန်အုံမှာသူ့ဆရာနဲ့နေထိုင်တဲ့တကူတဲ့သမားဆေးဆရာပဲဆရာဖြစ်သူမှာသူ့အိမ်မှာတက်ခုတ်နေထိုင်ရင်းပညာသင်ပေးနေခြင်းပဲအခုဆရာမရှိတော့သင်လက်စားပညာကိုအားကိုးပြီးသူ့လိုက်ကြည့်ပေးရတော့မယ်သူ့အိမ်ကိုကြည့်ပေးရန်ညီမမိသားစုထံကိုမှာကြားပြီးတော့ဆေးလွယ်အိတ်လေးကိုကောက်လွယ်ပြီးသူ့နောက်လိုက်ပါလာတယ်ဖခင်လက်ကြားနေရာတမောင်းတော်ဆက်ကိုရောက်တော့ပြာနှမ်းနေပြီးဦးစိန်အုံစမ်းသပ်ကြည့်ပြီးတော့မျက်နှာပြက်သွားတယ်။ဒါအစိတ်ပြင်းတဲ့မွေကြိုက်သွားတာပဲ။မင်းအဖေအသက်မရှိတော့ဘူး။အဖေဆုံးပြီဟဲ့လား။ဟင်းအဖေမသေးရဘူး။ထပါ။ထပါအောင်အဖေ။မဟုတ်ဘူး။အဖေမသေးရဘူး။ဦးစိန်အုံမအသက်မဲနေတဲ့ဖခင်ဖြစ်သူရဲ့အလောင်းကိုဖတ်ပြီးတော့ငိုကြွေးနေတဲ့ဆုနန်ဒီကိုကြည့်ပြီးဝမ်းနည်းရပါတယ်။ပထမတနာပြီးကြည်နေပေမဲ့ဆုနန်ဒီရဲ့တကူလုံးဆူချွဲနေတဲ့ကိုလုံးရဲ့အလှကိုတော့အခုမှသတိပြုမိတယ်။ကောင်မလေးရာတမောင်းတော်ကိုဖျက်ကျော်ပြီးသူ့စီကိုပြေးလွှားလာခဲ့ရတဲ့ထင်တယ်။တကူလုံးမှာနှင်းရည်တွေနဲ့ဆူချွဲနေပါတယ်။ရှေးစုပ်ဝတ်တွေကြောင့်လှပတော်ထွားဆိုင်ခါလေးနဲ့က
看到过高墙对过天天对你呀嘞。我生我爷对大瑞的偏偏偏多阿比，阿对忙嫁给比，都得你呀拉着青龙多阿比。看那家了，刚买礼嘛，我为买个龙的都深深记你嘞。我生我爷不说过阿面高位比了，都冇人叫来着。刚买礼。我来民国大文书班没，我过了撇大步，大概没是月八步，没安排阿杜班没加毕业，我来民国立体书班先咯。先出多少？门口里嘛，俺在等呢，念头来了，得下把时间嘛没表，突然间，俺爸妈来了，对阿的无声而来，他妈鬼嘛，面上别变个样来比，克里嘛哩。没有陪米家毕业，我来是有哪个办呢？是俺来当兵他爸没？苏南的透露几个没见面哦，阿达妹你的怕看见狼狗的背叛比，我觉你没得。干什么来着？都忙里呢，没看到片梅路，苗岭他给到嘞，这路么好不？不阿妈，你的钱干苏亚钱个，苏亚送撇在一边。干苏金都话阿胖爸呢拉家大天呢，林那西伯妈卢超幺都话，第二日拍起你妈，阿威不兰呢我追你的都妈过追了，都妈渐渐干苏亚变的，那时候托卢苏他妈卢的要个，都妈也能家西个得苗呢托蹲拉的，对阿卢卢对阿木木偏你钱，都苗问他问拉家变的呀，卢钱呢也。阿库妈，你塞拉帮家的米钱呢？毛里多呗？大米，大米嘞？阿皮，不露皮咋嘞？不露瑞皮咋咋嘞？妈妈，妹妹，妈妈是嘛？多一瑞，多一瑞，咋看伢都老大么好不啦？毛爷爷拉车家他们多呢，下几年家的路超要是别问的话嘞。苏南的对面阿尼亚妈没看片图，阿尤比的飘来的。阿妹，阿拉路走马瑞，忙来个靠比的别别。杜妈也是家边没送来不，忙爱他妈二等的吃着，没看片图，杜妈不查也个大也查比，路叔是有别多的。阿多也路也对没包家啊，阿狗龙个特别。出肉，老来着。跟着妈孟大爷山山龙拉的，苏南的爷去那嘛，每天呢忙皮多，日日时时都看来也多着。白牙那静静的，青蛙嘛不比奥米拉比，没可能皮多的。嘿，阿公爹公比，穿便比着，还没便你啥子？你哦，刚买来对没对三斤哦？白马打得松，脱看太阳打里瓜，没得白白洗马嘞。家的大家族，大家男人都抢都对小老马片。卢小马的族里个，都抢该那家那样水平着，全部变大嘞。现在家老马拿金钱面算的苏能的，都变来拉嘞，都一样钱，家里也多大妈都算算你的。他谁来担保了？现在呀，那些蒙地精锐呢，万把呀，正要把人来劈干米，干官的手里呀嘛，却当不够阿丁比着少拿嘞。干到家嘛，渐渐来家嘞，阿丁比他也得，他又说多嘞，卡多嘞，都嘛也能找米平个，对所有长期天真的些的。他到来家了，面对回娃杀皮拉比。都妈也没问的嘛，谁知道的书不明呀嘞？那时候阿面没背里根，偏要请谁也是背心门皮，那屋里是来没得。什么皮呀？这皮肉妈也不怕嘛，米肚肚都要抱妈妈，没讲讲时间，就论斤没洗开吧。现在阿边没洗白，没讲讲看样端着，不怕里骨别洗哑巴嘞，皮里也不怕的。
အင်အားကြီးမှသူစိတ်လိုတိုင်းပြည့်စုံရသူဖြစ်ရပါစေတာဤစုတော်မပြည့်ခဲ့ရသည်ရှိသောဘဝဆက်ဆက်ဗုဒ္ဓကိုမကိုးကွယ်သူဖြစ်ရပါစေတာနောက်ဆုံးစုတောင်းတန်တူတူလေးနဲ့တူတူစုနိုင်သည်ဖရာကုံလေးရဲ့အောက်ခြေဝဲညင်သက်သွားတယ်အဆုံးစွန်သောမုန်တီးရခြင်းတွေကြောင့်ဖြစ်လေမလားမသိဘူးသူမဟာချက်ချင်းပဲကောင်းမှုကိုပိမ့်ပိမ့်နိုင်စွမ်းသောစွာအာကြည့်သောနတ်ဆိုတပါဖြစ်သွားပါတော့တယ်တရားဖြစ်ပျက်တွေကနှစ်ပေါင်းများစွာကြာညောင်းခဲ့တော့လေစုနန်ဒီရဲ့အမုန်းညှို့တွေကပြီးဆုံးတယ်ဆိုတာမရှိပဲထထရွေ့တာတိုးလာခဲ့တော့တယ်ပထမပြင်စားတည်လိုက်ရွာကြီးကိုလည်းဖျက်ပြစ်နိုင်ခဲ့တယ်ဘေးအမျိုးမျိုးသင့်အောင်ဆွမ်းဆောင်ခဲ့တယ်သူ့လက်ကနေလွတ်နေတာတောင်ကုန်းထရာပြင်စားတည်လိုက်ရွာကြီးသားရှိတယ်ထိုရွာကိုဖျက်ဆီးလို့မရတော့တခြားရွာငယ်များစီကိုသူမရဲ့ဒေါသတွေအမုန်းတွေကကြားရောက်နေတတ်တယ်ဒီနေ့ညမှလည်းလက်ပန့်ရွာသူမလက်တွင်ကိုကြောက်ကိုကြောက်ရရမယ်ဟုတွက်ဆထားတယ်သူရဲ့ကြံ့စီအောင်မြင်ဖို့အဓိကလူကတော့စောလွင့်ဆိုတဲ့သူပဲထိုလူရဲ့စိတ်ကိုပုံရိပ်ရောင်အမျိုးမျိုးနဲ့ဖန်ဆာဆွဲဆောင်ထားပြီးပြီမအောင်မြင်စရာအကြောင်းမမြင်ဘူးလို့လည်းအပိုင်တွက်ထားတယ်စုနန့်ဒီဆိုတဲ့သူမကြံ့ရင်တော်တောင်ရဲ့ချင်းသခင်တွေကပင်လက်လျှောက်နေကြရစမြင်မဟုတ်ပါလားငြိမ်သက်နေဟန်ထင်ရတဲ့စိတ်ထဲမှာအရေးကြီးများတိုးဝင်လာတယ်ဟာတိုက်ရှိမောတန်တွေလှံပြောင်တန်တွေနဲ့တူတူတုံချီနေတဲ့ခော့တန်တွေကိုလည်းကြားနေရတယ်ဘလို့ခုံငင်းနေပါစေမင်းထူမမတုံမလှုပ်ထိန်ချုပ်နိုင်စွမ်းရှိသူဖြစ်တယ်ကြာလာတော့အတန်များကိုပါမကအရေးများကိုပါဟူတော်ဝါတွေ့မြင်လာရသလိုလိုပဲအစာရောယူတိုရိတ်တိတ်တာထင်ရတော့လေခဏကြာမှအရေးတွေရပြပြင်းလာတယ်မင်းထူလည်းမျက်စိကိုဖွင့်ဖို့မကြိုးစားပဲပို့ပြီးတော့မြင်ရအောင်သာအဆိုင်မိတယ်မင်းထူရေလာခဲ့လာခဲ့ဟင်ဖုံတန်စိတ်ကမြည်တမ်းပြီးမျက်စိဖွင့်မယ်ဟုကြံရွယ်လိုက်တယ်ထွက်အချိန်မှာသူ့ရဲ့စိတ်ထဲကိုအရေးတရေထိုးကြလာတယ်ရှိခိုးမြင်တာနဲ့ဥလင်တော်ဟုသိရတယ်။ဥလင်တော်ဟာသူ့ရဲ့ခြေကဖုံးတန်းစီကိုပြဲဝင်သွားပြီးတင်ပုတ်ကြီးနဲ့ရိုက်ရှာတော့ဖုံးတန်းမှာရှုပ်ရှင်ပဲအသွင်ပြောင်းသွားတယ်။အရက်ရှည်တဲ့လူမဲကြီးပဲဖုံးတန်းမဟုတ်ဘူးမိမိမှားတော့မိမလို့ပါလား။ရှည်တန်တွေပြန်လဲပြောက်ွက်သွားပြီးဆက်လဲတန်တချွန်းချွန်းကိုကြားရတော့မှစိတ်တွေပြန်လဲတည်ငြိမ်သွားတယ်။ပူလောင်မှုတွေလည်းမရှိတော့ဘူး။အေဂျင့်လှပါလားအေဂျင့်မှုကသေးရမှာကြီးလာပြီးအဖိုးလူကိုတွေ့ရတယ်အဖိုးလူမှာသူ့ကိုပြုံးပြီးတော့ကြည့်နေတယ်ဒီတော့မှမင်းထူလည်းပြုံးမိပြီးမျက်စိကိုဖွင့်လိုက်တယ်သူ့ရဲ့ချစ်မရှင်နေသူကအဖိုးလူမဟုတ်ဘူးမျက်နှာထားတင်လာတဲ့ဦးလင်းတော်ပင်ဖြစ်တယ်ဒါပေမဲ့ငြိမ်သက်တော့သူ့ရဲ့စိတ်မှာအဖိုးလူနဲ့တွေ့ရတာအမှန်ဖြစ်ကြောင်းမင်းထူကသိနေတယ်မင်းအဖိုးလူနဲ့တွေ့ခဲ့တယ်မလားဒါလေးကိုမင်းယူထားလိုက်တော့အခုငါတို့ရွာပြည့်စည်ကိုသွားကြမယ်သွားကြမယ်လေဦးလေးနော်နေတောင်းစောင်းလာတော့မယ်ထင်တယ်အေးမင်းစောင့်နေရလို့ဦးလေးနော်ပြောပြီးတာနဲ့ရှေ့ကနေထွက်သွားတော့မင်းထူလည်းနောက်ပါလိုက်ပါလာတယ်အခုတချိန်ရွာပြည့်ကြီးစီသွားနေရသည်မှာချစ်ခင်လို့မဟုတ်တော့ပဲအာအင်းတွေပြစ်နှက်နေတယ်လို့ခံစားနေရတယ်ပထမပြင်စားတည်လာရွာရခင်လိုတောအုပ်ကြီးမဟုတ်ပဲမြို့ကြီးတစ်မြို့ဖြစ်ကိုပြောင်းလဲနေတယ်အင်ကြီးထောင်ချီခန့်ရှိမယ်လို့ထင်ရတယ်မြို့ထဲမှာမိမလှလေးတွေသွာလာလှုပ်ရှားနေကြပြန်သေးတယ်ယောက်ျားသားများတော့မတွေ့ရဘူးမင်းထူမှထိုမြို့ကိုကြည့်ပြီးအံ့ဩနေမိတယ်ဦးလင်းတော်ပါလေကြိတ်စံရွာပြောက်ကြီးနေရာမှာမြို့တော်ကြီးတစ်ခုပါလားအေးကြည်ရတာတော့ပြက်စီချင်းသူတို့တမီးရဲ့မျိုးတော်ကဒီရွာကိုနေရာရွှေ့လာတဲ့သဘောမျိုးထင်တယ်။ဘလို့ပြက်စီချင်းမျိုးဟလာဦးလေးနော်။အေးဒီလိုပဲဖြစ်ပုံရတယ်အရှင်ကတော့သူ့မျိုးကိုနေရာရွေးစေတယ်လို့မကြဘူး
အခုမှဒီလိုလောက်တာဆိုတော့နည်းနည်းတော့ထူးဆန်းနေတာအမှန်ပဲ။ဦးလေးတော့ခေတ္တတော့ညင်သက်သွားတယ်။မင်းထူလည်းဘာမှမမေ့ပဲနဲ့နှုတ်ဆက်နေတော့ခဏကြာမှဦးလေးတော့စီရတန်ပြန်ပေါ်လာတယ်။ဒီမျိုးတော်ကလမ်းသုံးလမ်းရှိတယ်လို့သိထားတယ်။အလယ်လမ်းမှာမောင်ရဲတငယ်ချင်းရှိလောက်တယ်။အဲ့ဒီဘဟုမှာအချုပ်ပန်းချံရှိတယ်။ဘယ်ကိုမှထွက်မရတဲ့ပန်းချံပေါ့။ကြံလန်းနှလန်းမှာတော့အယောင်ပြထားတဲ့အမှားတွေရှိတယ်။အဲ့ဒီနေရာကိုငါပဲသွားမယ်။ဟော်ဟုတ်မှအုတ်ပြုတ်ပြက်တွေတွေ့လား။ဟုတ်ကဲ့ဦးလင်းနော်။အေးအဲ့ဒီအပြိုတွေကြားမှာအလယ်လမ်းဝင်ပေါက်ရှိတယ်။ तू आ တခြားလမ်းဖြစ်တာကြောင့်တခြားလမ်းတွေလို့တော့အမြင်မဖြောက်ဖြူဘူး။တတိထာလို့သွား။ဒီမျိုးဟာရောယူဝါဝင်ပေါက်လို့ဖြစ်တာကြောင့်အသက်ဆုံးရှုံးရနိုင်တယ်။ဖရတရားမမေးနဲ့မင်းထူးမှာပျက်စီးနေတော့လမ်းကြတဲ့စိုက်ကြည့်နေရင်ပြန်ဖြေလိုက်တယ်ဟုတ်ကဲ့ဦးလေးကျွန်တော်မမေ့ပါဘူးဒီလိုပြောဆိုကြပြီးတော့နောက်မင်းထူးကဦးလေးနော်နဲ့ဆန့်ကျင်ရာလမ်းကြောင်းပေါ်ထွက်လာတယ်ဦးလေးနော်ရဲ့မျက်စိမှကွယ်သွားသောအခါမင်းထူးရဲ့နောက်မှာအရှိတရိပ်လိုက်ပါသွားတယ်ထိုအရှိမှဖျားဝင်မထွက်မသူတို့နောက်ကိုထောက်ချောက်ကပ်ပလာခဲ့သောအရေးကြီးဖြစ်တယ်။အကောင်ထက်လည်းမရှိသောအရေး။အဲ့ဒီအရေးကမိခိုးငွေလို့လို့မြို့ခိုးလို့လို့ဖြစ်နေလို့လေမာလွင့်ပလာရင်မင်းထူရဲ့နောက်မှလိုက်ပါသွားခဲ့တယ်။အရင်ကားနဲ့ကွာခြားလိုက်တာလို့မင်းထူရဲ့စိတ်ထဲမှာတွေ့တော်လိုက်မိခြင်းပဲ။တွေ့မြင်နေရတာရခင်ပြင်းစသီလာလျှော်ငယ်လေးနဲ့မတူအကွာခြားကြီးကွာခြားနေတယ်။မြင့်မာလွန်နဲ့ကြောက်တာနေရံတွေနဲ့တိဆောက်ထားတဲ့တတိုင်းကြီးများအိမ်ကြီးများနဲ့ပြည့်နှက်နေတယ်။မြို့ကြီးအတွင်ကိုချီလန်း50ခန်းဝင်းမီတာနဲ့မင်းထူးရဲ့နဖူးနဲ့ချိုင်းချာမှာချွေးတွေကစိတ်ထွက်လာတယ်။ဘေဘီကိုကြည့်ပြီးခြုံရွယ်များကြားတိုးဝှေ့ပြီးသွားနေရတာမူခန္ဓာကိုယ်မှာပူလောင်လာခြင်းကိုသတိမထားမိဘူး။သူရဲ့ဆရာဆောလင်းစီသားရောက်နေခဲ့တယ်ဒီတချိန်မှမကယ်နိုင်ရင်တငယ်ချင်းကိုဆုံချုံရတော့မယ်ဆိုတဲ့ဒီကြောင့်ရှင်ဝါမှာပူလောင်လာတယ်လို့ထင်မိတယ်။အမှန်တော့ရောယူဝါတစ်စိတ်တစ်ပိုင်းလို့ဖြစ်နေသောနယ်မြေကြောင့်ပူနွေးလာခြင်းဖြစ်မယ်။အချက်ကိုမဲနေတဲ့သူ့နောက်ကျော်ပစီမှလေတိုးတန်တဟူဟူကြောင့်စိတ်ထဲမှာထင့်သွားပြီးခြေလောင်းရွှတ်လိုက်တယ်။နားထဲတိုးဝင်လာတဲ့တန်ကြောင့်ခန္ဓာကိုယ်အုတ်နှယံဘက်ကိုတိုးကပ်လိုက်တော့ခွာချုံတချောင်းကသူနဲ့ကက်လွယ်သွားပြီးအနောက်ဘက်ကအရိတ်မဲကြီးစီကိုပြန်လဲရောက်ရှိသွားတယ်။တဝီဝီလက်နေသမှာစူညံနေတယ်။ခွာချုံမှာအရိတ်အဖြစ်သာတွေ့ရတော့ခါသူစီကိုရိတ်ခဏံပြေးဝင်လာတယ်။မင်းထူးရဲ့အမြင်တွေမှာအံ့ဩဖွယ်ရာပြောင်းလဲနေလို့လွင်ထွက်လာတဲ့ဝါရဲ့အရိတ်ကိုတတိချာချာတွေ့မြင်နေရတော့ခါမှနေရန်တစ်ဖက်စီကိုပြစ်ကက်ပြီးချောင်းလိုက်ပြန်တယ်။ဝချုံမှာသူပထမရက်နေခဲ့တဲ့နေရံပေါ်မှာထိမှန်ပြီးအရိတ်ကြီးရက်နေရဘက်ပြန်လှည့်သွားတယ်။မင်းထူလည်းပြေးချောင်းနေရင်မှအရိတ်ဖြစ်တာတွေ့နေရသူကိုတည်တည်ချာချာကက်ခတ်လိုက်မိတယ်။ရှင်နာခက်လန်လန်ထီပြေးလွှားမိတော့လေအကြည့်တွေရတော့ထို့အရိတ်ရှင်ထမသာကြံ့နေခဲ့တော့ကြောင့်အရိတ်ရဲ့ထူချာချက်ကိုသတိပြုလိုက်မိတယ်။အမျိုးသမီးတူရဲ့အချို့စစ်ပါလားဒါဆိုရင်သူ့ကိုလိုက်လံတပြက်နေသူဟာမိန်းကလေးတယောက်ပါလားဒီလိုတွေးမိပြီးစိုးရိမ်စိတ်မှရော့သွားခဲ့လို့ပြေးနေသောအချင်းကိုလည်းရှက်တန့်လိုက်မိတယ်အမျိုးသမီးထမဝလုံးရှိကသူ့ရှိရဘက်ကိုပြေးလိုက်လာပြီးမြေပေါ်မှာထင်နေသောရိပ်စီတိုးဝင်သွားတယ်သူ့ထံကနေလွှဲချော့သွားတော့ကြောင့်မင်းထူးမှာစိတ်အေးသွားတယ်။ဒါပေမဲ့ဝရှင်ထိပ်ဖြာသူ့ရဲ့ဘယ်လက်အရေးစီကိုထိုးဆိုင်မိတာနဲ့ဘယ်လက်ဖြတ်နေရမှာပူကနန်းနှကျင်ခံစားမိတယ်။မင်းထူးမှာအော့အော်တကြီးကိုလက်ကိုပြန်ငုပ်ကြည့်လိုက်တယ်။လက်ဖြတ်နေရမှာတန်ရတစ်ချက်ရနေပြီးသွေးတွေစီးကျနေတယ်။ဆက်ရချက်ချင်းတိလိုက်ပြီးဝချုံကသူ့ထံကိုတမ်းမလာပဲအရှိတ်ကိုချိန်ရွယ်နေလို့သာမိမိကိုမထိခိုက်မိသေးရင်သာဖြစ်တန်ရတယ်။ဒ
ဒါကြောင့်မို့ခန္ဓာကိုယ်ဝါနယံဖက်တုတ်ကပ်လိုက်ပြီးအချိန်နဲ့လူနဲ့တသားတဲ့ကြောက်အောင်ထိမ့်သိမ့်လိုက်တယ်။သူနဲ့ချီလက်20ကွာကရှင်းနေတော့မင်းကလေးရှေရအနာကိုတုတ်ကပ်မလာပဲသူ့စီကိုလှမ်းကြည့်နေပြန်တယ်။လက်အတွင်ကဝချုံကြီးကိုတော့တစားစားနဲ့လုံနေတယ်။ ခွေးဦးတန်တစ်ချက်နဲ့တူတူတာနေတဲ့လကိုတိမ်မဲတအုပ်ဖုံးအုပ်သွားခဲ့တော့မင်းထူလက်ခွင့်ရီကိုလက်လွတ်မခံဘူးရွာလေပိုင်းဘက်ကိုမှန်းဆပြီးပြေးထွက်လာတယ်။တိမ်မဲကြောင့်မင်းထူမှအနေငယ်တတတသွားခဲ့ပေမဲ့အနောက်ကအရှိကလည်းချီလက်20ထပ်ပို့ပြီးအကွာမခံဘူး။တိုက်တာအိုးအိမ်တွေမတူညီတော့ပေမဲ့ရှင်မြေနေသားကိုခတ်မှန်တွဆနေမိပြန်တယ်။ အဆောက်အဦလမ်းကြားတွေမှာမတူညီတော့ပေမဲ့တပင့်တွေကတော့မပြောင်းလဲသေးဘူးလို့ထင်တယ်။ရခင်ရွာအလဲပိုင်းလောက်မှာတွေ့မြင်ခဲ့ရတဲ့တပင့်မျိုးကိုတွေ့ရဖြစ်သည်လို့ထင်မိတယ်။ဒီလိုမျိုးသုံးလေးချိန်တွေ့လာတော့ခါမှမင်းသူဝမ်းသာလိုက်သည်ဖြစ်ခြင်း။တပင့်နေထားရာအိမ်မဲနေရာနဲ့နီးလာလောက်ပြီးအိမ်မဲကြီးနေရာကိုချောက်ဖွေးနေချိန်လာမှာတိမ်ကင်းသွားလို့ နောက်ခလိုက်ပလာတဲ့မင်းကလေးမှာပေါ်ထွက်လာတဲ့သူ့ရဲ့ကိုဝချုံနဲ့ပစ်ဆိုင်လာရာကံကောင်းလို့လွဲချော့သွားရတော့လေမင်းထူပါတော့လမ်းပြန့်သွားတယ်။တော်သေးလို့မထိခိုက်မိတာပါလား။ဟဲ့ကောင်မင်းပါလာလောက်ပြန့်တာလေငါဘာသိရင်မလွယ်ဘူးနော်။စကားတန်တန်ကြောင်းလှည့်ကြည့်လိုက်မိတော့ဆော့လွင့်ကိုတက်ကင်ချောက်ကြီးများကိုပွတ်လျက်သာတွေ့ရတယ်။ သူစကားနဲ့အတူမြင်ကွင်းတွေ့သည်လေမြို့ပြားမသည်တော့ရွက်လေးဖြစ်သူကူပြောင်းသွားခဲ့တယ်။အနောက်ကမင်းကလေးအရှိမလည်းမတွေ့ရတော့ဘူး။ဆောလွင်ရှင်းနေတော့နေရာမှာတပင့်တွေရဲ့အောက်မှာဖြစ်နေတော့ကြောင့်ဟာဆောလွင်မင်းထင်းကောင်းနေတာလား။လာပြန်ပြီးဒီဆောလွင်မင်းရှုံးနေလား။ဒါကြောက်ကွာမင်းဖို့အေးထင်းလား။ မင်းထူမှာဆောလွင်ရဲ့စကားတွေကြောင့်ထင်းကျောက်ကိုင်ကြီးကိုဒုတိယကျင်းပြန်ငုတ်ကြည့်လိုက်မိပြန်တယ်။သူမြင်နေရသည်မှာဟုတ်ပဲထင်းကျောက်ကြီး။ဆောလွင်မှာပါကြောက်ကြက်လို့ပြောတာလေ။ပထမတွေ့တော့ကတော့သူကကြက်လို့ပဲမြင်တယ်။သူ့ရဲ့သိစိတ်ကတော့ပုံမှန်ဖြစ်နေတာသိကြတယ်။ဆောလွင်မှာစိတ်ကိုဖန်ဆီးထားခြင်းခံရတာမို့အမှန်ကိုမမြင်နိုင်ဘူးဖြစ်မယ်။ မိမိရတာထူရှားတဲ့ဖျားရှင်ရဲ့အရေးအောက်ကိုရောက်ခဲ့ရသူမှုအမြင်စွန့်အားတွေရရှိနေခြင်းဖြစ်မယ်။ထို့အပ်သည့်နေ့စိတ်မှာပုံမှုပြတ်တာသွားပြီးခြေတလှမ်းထပ်တူလိုက်တယ်။ဟဲ့ကောင်ဆောလွင်ဒါကြက်မဟုတ်ဘူး။အမှန်ကိုမြင်စမ်း။အခုမင်းရောက်နေတာငရဲ့ဖြစ်ရဲ့အစွဲပွားလို့နေရာတစ်ခု။ဘာကွမင်းငါကြောက်ပြောတယ်ဟဲ့လား။ ဆောလွင်မှာသူစီဒေါသတကြီးတိုးဝင်လာတယ်။လက်တစ်ဖက်ကကြက်ကိုပိုက်ထားလျက်သာကြံလက်ကိုတော့လက်တီကိုကျင့်နေအောင်ဆုပ်ထားတယ်။သူလိုလားတမတ်ခဲ့ရတဲ့ကြက်ကြီးချွင်ကိုမလို့စကားပြောနေလို့ဒေါသမှာထွက်ထိတ်ကိုရောက်သွားတယ်။တင်းနှမဆူဆူကြောင့်အချိန်ချင်းနားလဲပေးခဲ့ပေမဲ့ဒီတစ်ချိန်တော့လုံးဝခွင့်မလွတ်နိုင်ဘူး။ သူကိုဒေါသတကြီးတုတ်ပြန်ဖို့ကြိုးပမ်းလိုက်တဲ့ဆောလွင်ကြောင့်မင်းသူပစိုးကပုံစားထဲမှာထိုးထဲလာတဲ့ဆေးပလင်းကိုအမြန်နှိုက်ယူပြီးဆောလွင်ရဲ့မျက်နှာစီကိုအရင်ဦးအောင်လှမ်းပတ်တယ်။ဆောလွင်ရဲ့မျက်နှာကစီအိုးတဲကိုရှေ့ထက်ခံရသလိုခြေကနန်းတန်ကြီးထွက်လာပြီးအော်တိုင်းပေါ်လာတယ်။ဆောလွင်ရဲ့ခေါင်းမှာအောက်ဘက်ကိုငုတ်ဆင်သွားပြီးမျက်နှာကိုလက်နဲ့အုပ်ထားပြီးတော့ညင်သက်သွားတယ
tòa bì. Tù náu tình nì nè chô bà yà ông mê, à chèn gà lè tây mì xì đô ủ thù xì mà, xò lùi em nhìn nà sắc nà mò lạ bì đô, tù xì yô chì lạ rè. Hà hê gò, mì bà lù ngà wì xà rì xù wì thà đà lè, tà ngà bùi lăng tì bình tòa mà wì đè hà, tì mà chì xà à gông lông bìa sâu gông bì. Mình thù mà, bìang lè tòa rè xò lùi em hàn bà mù yà rì chào, hoàn tà tòa bì, bà sạc khá mà mất xuống nành tí khi mà bè. Xô lùi mà, tui yêu ưu xà rì cổ cánh chì bì xích tù nì rè.
黑钢筋扫轮没变那边呢，俺完蛋了的。明初也是干妈妈送的米，我为什么等得等家里伢嘞？那乌达来进来的，都是些伢伯乱生来的，我穷急嘛，这边的边嘛，天门大地有对伢的边。都是要把个轮生来的和穷金妈，这边这边个天门大那边，门口来呢屋里闹把对呀嘞。年年他们一些家来，边来多加币，吃看边啥地来说别来偏来咋都是要找嘞。别家，送人的送的没啥麻烦，第二呢阿面别家，不如一顿边来到屋里闹嘛，还能等几年二表来嘞。少林卡罗江岸那边，乌雷诺呢？他帮你家的孙男的嘛，没出过面对着伯母多了多嘞，真落多了么皮布？乌雷诺嘛，我从今呢没买表过的牌，孙男的有的牌苦干你家的，里面路呢都要点不计较，那么多问价呗，没那么干的，多来款来皮木你家呀嘞。托起嘛，得下硬皮对家嘛，一些对皮脱拉嘞，脱嘞嘛，加几来把嘞，没么拉里对来把嘞，得小眉毛对跟上他啦，多样乱里的快几对，就叫拉都对呢，脱皮布就啥呢都对把么讲，啊对哒得家，小鱼娃问包谷这个呢对呢谁没？每当这些阿妈菠萝被面上拉的，汉班对伢罗对都不会进巴罗没汉班。路瑞也对大哥还没有加入没，没啥对哥古表你加的。阿对么表对的，苏南的都要特别熟的。杜妈也拉巴龙的对里马嘞，打叉叉苦面的伢子路，怎么破也搞你的？阿脑壳当班只叫来不比，阿我怎么破也对呗？都要别问，要查清楚个门头事故到外家里的门头嘛，少轮也那个随便，长得你也嘛，我穷他妈也打开经过吧，看你丫头看，阿路阿来长得你丫的，阿库嘛得来拉的少轮嘛，只有得在千里追过，哪么来难丢？门头，打把几对来，老马身边没，别少轮别。地月也变天半么个，老板也涨天没少红币。明初嘛，先让你阿妈少轮个表演素颜登录的，少轮嘞，明初也拿个你轮出多嘞。而且你先要个实实对面着，轮个俺爹面到请你们对段路片没，少轮说不过气功都比着嘞。我穷的嘛，门头是别问来钱，苏南的嘛，当班的小文笔，少林是有一下嘞。当班皮谁吃看伢的路嘛，你不别来加多伢边的。来家里的路过苏南的呀，甩土皮飘来嘞。拉开吧，忙机，别多木嘞，后妈毛大林来看你皮。第六浪表演没啥表演是个少轮浪金米来的佩佩一大师有哪个吧第六空间里的可怜爱过来对呀的少轮新卡达爱的等过妹妹可怜也等了天刚天明没那个车马了天阳天马谁对来没谁的无所以叫人谁对他是你的他叫母谁呀当把没啥几个二表来米的没，不如得拍马，拍啥？兔子嘛，这种等级股加压变低的，大多数股不他妈五种攀山难开的，只怕落地的。多数的嘛，这只全女股来没衰烂的，大嘞，门头有上拉开的也先交片没。每地培养木的嘛，衰上不下了，少人交数人的，多在一样出多嘞。干哈？少林嘛，变成龙的当门红教，浑身都给压巴嘞。再吃嘛，来得到那个马阿巴嘞。这个呢，白马多没么讲呢，
ငါလက်ကမလွတ်ဘူးသမီးစုနံဒီစိတ်ကိုထိမ့်မှာစိတ်လိုက်မှန်ပါမလုပ်ပါနဲ့ချောင်းအကွယ်မှာပြထွက်ဖို့ဟန့်ပြင်းနေကြစင်စုနံဒီမှာလေပေါ်ကိုဝက်တက်လာပြီးသူတို့တဆီရဖို့လူဟာခက်အေးအေးပဲပြန်ပြောတယ်ဒီအဖိုးကြီးဝင်ချုပ်ပြန်ပြီလားကိုနဲ့မဆိုင်ရင်ဝဝဲကချောင်းသွားစမ်းစုနန်ဒီအဖိုးလူကိုတွေ့တော့သူ့ရဲ့ကြီးမားတဲ့တောင်ပန်ကြီးကိုဖြန့်ပြီးတဟုန်ထိုးပြေးဝင်တယ်။အဖိုးလူဟာခြုံပုတ်နီမှာသပင်ချေရင်မှသာရှိနေပြီးဖျားချင်းရဲ့ချီချူအံ့ဩမကုံနိုင်တဲ့ဂုံတော်တွေကသာစိတ်ထဲမှာထဲ့တာပြီးစုနန်ဒီရဲ့ချစ်ရှိတဲ့ကညှို့ထားခဲ့တဲ့ရညိုးတွေကိုကြည်အေးပြီးကောင်းမွန်စွာထွက်ခွာသွားပါရန်နာချတယ်။စုနန်ဒီမှာနားချလို့ရမယ့်သူမဟုတ်ဘူး။တံပံပင်ပြုတ်လူခမအာမန့်သွင်းပြီးအဖိုးလူကိုရိုက်တက်ဖို့ကြိုးစားနေတယ်။တဖုံဖုံတံပံခတ်တန်ဆူညံနေခြင်းမဟုတ်ဘူး။တဖက်မမင်းထုနဲ့ဥတ္တနော်မှလည်းအစွန်းကုန်ခြုံချတိုက်ခိုက်နေရတယ်။တချီမှာဝချွန်ကမင်းထုရဲ့ခြေတော်ရိပ်စီကိုထိုးဆိုင်မိတယ်။ကောင်းလေသတိထားအဲ့ဒါလူသေးရင်ထိုးတဲ့တဆူဝါပဲမင်းကိုကောင်းကောင်းဒုက္ခပေးလိုက်မယ်။ဦးလေးနော်ရဲ့စကားတွေကိုမင်းထူနားမလဲဘူးတက်ကင်ချောက်ကိုဆွဲယူပြီးအရေးမဲ့ကိုပြန်လဲခုခတ်နေရတယ်ဦးလေးနော်ကင်ထားတဲ့တင်ပုတ်ကြီးမှလည်းအရေးမဲ့မျိုးစုံတို့ကိုထုပုတ်ရိုက်ပုတ်တယ်တင်ပုတ်နဲ့ထုခံရတဲ့အရေးမဲ့တွေအဝေးစီကိုလွှင့်ဆင့်သွားတတ်ကြပေမဲ့တိတ်မကြခင်မှာအနီးနားကိုပြန်လဲရောက်လာတယ်ဒါကြောင့်မို့တပ်ပေါ်မှာအချိန်ကြာနေရတယ်ဆုံနန်ဒီရဲ့တံပန်တစုံနဲ့ရိုက်ခတ်နေရတဲ့အဖို့အုံမှာတည်ငြိမ်နေဖုံသံနဲ့စောလွင်ကတော့ပြေးကြပြီသူရဲ့တံပန်ရိုက်အားကအဖို့အုပ်ကိုထိဖို့ဝေဆွအဝိပဆူတောင်လေမလွင့်ဘူးခလေးမစိတ်ကိုချော့လိုက်ပါတော့အဖို့ရဲ့တပည့်စိန်အုပ်ဟာတမင်ပြုတ်လုခဲ့တဲ့ကြံစီမဟုတ်ပါဘူးသူတကယ်တာဝန်ယူပေးဖို့ကြံစီခဲ့တာပါဆိုတော့တောင်ပန်တွေရိုက်ခတ်နေခြင်းမှာရှက်တန့်သွားတယ်။အဖိုးလူရဲ့မျက်နှာကိုသေချာကြည့်ပြီးရှင်ရဆဲဆဲရကြီးဦးတောင်းဟန်လားမှန်ပါတယ်ခလေးမကျောက်ဟာတောင်းဟန်တစ်ဖြစ်လဲအဖိုးလူပဲဆိုပါတော့စွန့်နန်ဒီတောက်ပစွာပြုံးနေ။အော်လက်ဆက်တော့ပြဿနာအရှင်မြေရဲ့တရားခံကိုယ်တိုင်ရှောက်လာနေတာ哦အခုမှသိတော့တယ်ရှခင်ဆဲဆရာပင်တာမှာဆရာစစ်ကိုမတွေ့ခဲ့လို့ကျမရဲ့မိသားစုတစုလုံးကန်ဆိုးမိုးမောင်ကြားခဲ့ရတယ်တော်ပါတော့ငတူမဒီလိုသာဖြစ်တွေပုံချနိုင်မယ်ဆိုရင်ဒီတန်တရာကြီးကလည်းပဲဆုံးနိုင်တော့မှာလဲကန်ကန်ရဲ့အကျိုးကြောင့်မကောင်းတာတွေကြုံရတယ်ဖဲစုတူတယောက်ကမှကိုပြုတ်လုတဲ့မကောင်းကန်ကိုချောင်းလွှဲလို့မရဘူးမရဘူးကျမတော့ကြည်အောင်ဆက်ရမှာပဲသေပေတော့အဖိုးကြီးစုနန်ဒီတောင်ပန်းနှစ်ဖက်နဲ့သူမရဲ့လက်နှစ်ဖက်ကိုပါတိုက်ခိုက်တယ်ခတ်တာအဖိုးလူရဲ့ခေါင်းပေါင်းစားကိုပင်မထိမိဘူးကြာတော့လေသူမသာမောဟိုက်လာတယ်သွေတော့ရရင်ခွန်အားတွေပြေးလာမယ်ဒါကြောင့်တခြားတပ်ပွဲများစီကိုဝေ့ကြည့်တယ်ဘလူးကြီးကိုအဝေးမှချောင်းမြောင်းနေတဲ့ကြာကြီးကိုတွေ့ရတော့အော်ဟစ်ပြောဆိုလိုက်မိတယ်ไอ้เสยถั่วเปยซอได้ตูเรนอกโกไลตรุบไม่ลุดตัวซินเนดีโลเปียวรอจาจีชัวถั่วลันบักโกเปยตวาเรอโพลุมาโทเมียนควินจาวสุนันติโยอเมียนซงอติวินเสบูจูซายาเรเมตตาเนอไตชูเมียตอนาอซวนทัดเดชุกขาราดอเนไนนินโบปิ่นซินเนลั่วไอ้เทมาฉีโจตะถั่วโกละนะพะเนอุไกบีการาดอโกซะติญชุพัดตาเนတန်နေတန်ထားပြောင်းသွားတယ်ရခင်ရအေးဆေးတန်ထက်ပိုအေးစနေတော့အတန်းအဲ့ဒီတန်မှာမနှေးမမြန်ပေါ်ထွက်နေလို့အစာရောစုနန်ဒီရဲ့တောင်ပန်နဲ့ရိုက်ထုတ်နေတန်ကိုမထုတ်ဖောက်နိုင်ဘူးကြာလာတော့စုနန်ဒီမှာအာအင်တွေကကုန်ခန်းစားပြုတ်လာပြီးမနှက်မိုးလင်းချိန်လဲရောက်လာပြီးအလင်းရောင်စတင်တွေ့ရတာနဲ့ကြံတဲ့နှောက်ချက်တွေမှာအမောင်တူနောက်လိုက်ပါပုံကွက်သွားတယ်ဆုနန်ဒီမှာကြံခဲ့တယ်အန်ကိုတင်းတင်းကျိတ်ပြီးတောင်ပန်စီကိုအားထဲနေပေမဲ့မျက်နှာကဖြူပြောလာပြီး
အမှန်တော့မနက်လင်းချိန်မှာအနေငယ်လို့သေးတယ်မဲတော့မပြန့်ခင်အလင်းလာရမယ့်ချိန်ကိုပုံမဆောလာစေခဲ့သောအပြင်ပုံမလင်းစေခဲ့သောဖိုးလူပဲစုနန့်တီရဲ့တောင်ပိုင်ရိုက်အားပြော့သွားတာနဲ့လက်ထဲကချင်းမြင်တွေကိုလေဖို့ကိုပြစ်တင်တော့ချင်းမြင်တွေမှာပိုက်ကွန်တပ်ဖွဲ့ဖြန့်ကားသွားပြီးစုနန့်တီကိုဖုံးအုပ်သွားမိတယ်တခြားနှောက်ချက်တွေကင်းစင်သွားကြသောကြောင့်ခြုံွယ်တနည်းမှာရက်ကြည့်နေခဲ့တဲ့ဦးလေးနော်နဲ့မင်းထူမှာပိုက်ကွန်အောက်ကိုရောက်ရှိသွားတဲ့စုနန့်တီကိုတွေ့တော့ဦးလေးနော်မှာပြေးလာပြီးတော့ပိုက်ကွန်အဝါကိုစုကင်တယ်ပြီးတော့လက်ထရတင်းပုတ်ကြီးနဲ့ထုချေဖို့ရွှေလိုက်တယ်ရှက်လိုက်ငနော်မလုံနဲ့ကိစ္စတုံးလိုက်ရအောင်ဖို့လူမဟုတ်ရင်ဒီမကောင်းဆိုးရမှငရဲ့ပြည့်ကိုလူပြည့်ဘက်ကိုရွှေ့ရွှေ့လာမှမင်းလည်းအကောင်းမနေရငါလည်းအေးစစ်မနေရနဲ့မလုံပါနဲ့ငနော်ငါအခုလို့ဖန်ရတာငါစကောက်နားမထောင်လို့ရန်ကိုရန်ချင်းမတုတ်နှင်းပါနဲ့ဒီချီကွန်အုတ်ထားတဲ့ရွေးသူဘသူကိုမှမပြုတ်စာမဖြတ်စေနိုင်တော့ပါဘူးငနောမှာထုံပပိတ်ကြည့်နေဖိုးလူကိုကြည့်ပြီးတော့ဒါဆိုရင်လဲပြီးရောမင်းတဘောပဲငါကတော့သွားမယ်ဒီမှာရှိနေရတာငရဲလို့ပူတယ်ရခင်ရလူအသက်ကိုတက်ပြတ်စားတော့ခဲ့တဲ့ဘလူးကညစ်တွန်ပြီးထွက်သွားတော့ဖိုးလူမှာပြုံးလိုက်မိသေးတယ်တဆက်ထဲမှာပိုက်ကွန်ပပလေးအောက်မှာမလှုပ်မချက်ကြီးညင်သက်နေတဲ့စုနန့်တီကိုလှမ်းပြောတယ်ချက်ခင်အတရာဖရာတရားယုံကြည်စိတ်နဲ့စုပန်ခဲ့လို့စိတ်သွားတိုင်းကိုပါလိုရာစန္ဒာတွေလည်းပြည့်ခဲ့ရပြီကဲခုတော့အဲ့ဒီလိုစန္ဒာမကောင်းမှုတွေအတွက်ဒီချီကွန်အောက်မှာပြန်ပေးဆက်ဖို့ပြင်ပေတော့ကွယ်ဆိုတော့စုနန့်တီမှာငိုယူတယ်မလုပ်ပါနဲ့ဆေးစရာကြီးရဲ့ကျမလိမ္မာပါတော့မယ်ဒီဟာကြီးကိုဖြုတ်ပေးခဲ့ပါနော်ဒါပြန်ဖြုတ်လို့မရဘူးကွအစတည်းကအဖိုးရဲ့စကားကိုနားထောင်ဖို့ကောင်းတယ်ဒါဆိုရင်ကျမကဘာတီတရွေ့ဒီချင်းောင်ချင်းတွေနဲ့နေနေရမှာလားမနေရပါဘူးကွသင်ရဲ့မကောင်းမှုကံတွေကုံသွားတဲ့တနေ့ကျရင်ဒီချီချိုးတွေကသူ့လို့လို့ပြေသွားပါလိမ့်မယ်ဒါဆိုရင်လဲကျမဘလို့ကောင်းမှုတွေကိုစတင်ပြုရမလဲဆိုတာအဖိုးညွန်ပြခဲ့ပေးပါအကူအဆပြီးလူတွေမကောင်းတာဖြစ်တော့မယ်တွေ့ကြုံကြရတော့မယ်ဆိုရင်ချက်ပြင်းနမိတ်ဖြစ်ကြိုတင်သတိပေးနိုင်ဖို့ကြိုးစားပါဒါကလည်းညချင်းခါမှသာပြုလုပ်လို့ရမယ်တမီးယာညမှမြွတ်တဲ့သူမျိုးလိုပဲဒါဆိုရင်အပြစ်ကြွေတွေအမြန်ဆုံးကြေအေးပါလိမ့်မယ်ထုစကားတန်ဆုံးမှာစုနန္ဒီတောင်ပန်ကြီးပါရှိတဲ့နတ်ဆုံးမလေးတရောင်တတရွက်ခန့်ရှိတဲ့ငှက်တကောင်ရဲ့အတွင်းကိုကူပြောင်းသွားတယ်။တတုတ်ကြည့်ရဆိုတဲ့ငှက်မဲကြီးမင်းထူကတက်ကင်တကိုင်းမှာနားနေတဲ့ငှက်မဲကြီးကိုတတွေကြီးစိုက်ကြည့်မိတယ်။ကြောက်စရာကောင်းလာတဲ့အတုတ်လက်ကန်တရားတွေပါလား။ကဲလူလေးရွာကိုပြန်ပြီးတော့အဖိုးကတော့ဒီရပဲခရီးဆက်တော့မှာအဖိုးလူကျွန်တော်ရဲ့တငယ်ချင်းတွေဘေးကင်းပါရဲ့လားကင်းပါတယ်လူလေးအခုတတို့ရွာနာကတ်နေပြီပြီးတော့ရွာမှာဝင်နေတဲ့ဝမ်ယောဂဘေးလဲကင်းလွတ်သွားပြီဝမ်တာလိုက်တာဗျာအဖိုးခွင့်ပြုရင်ကျွန်တော်အဖိုးနဲ့လိုက်ခဲ့ပြစေဘာကြောင့်မြန်လဲကွယ်ပြောပါအောင်ကျွန်တော်ဒီဖြစ်ရက်တွေတွေ့ကြုံပြီးသွားတော့တန်တရာဆက်ဝင်ကြီးကိုကြောက်လန့်သွားမိတယ်ဘဝကိုငြိမ်းအေးစွာနဲ့နေထိုင်သွားခြင်းစိတ်တွေဖြစ်ပေါ်လာမိတယ်အေးလေးလိုက်ခြင်းတပါဆိုရင်လဲလိုက်ပေါ့လူလေးတိထားရမှာဘယ်ခရီးလမ်းမစူမဖြောက်တန်းဘူးအခက်ခဲရှိတယ်ဟုတ်ကဲ့ကျွန်တော်သဘောပေါက်ပါတယ်ဖိုးလူဘလို့လောကဒဏ်ကိုဖြစ်ပါစေရင်ဆိုင်နိုင်ဖို့ကြိုးစားသွားမှာပါဒါဆိုရင်လဲသွားကြစို့လူနှစ်ယောက်သူ့ရဲ့ရှေ့ရထွက်သွားမှာအယုတ်ဆူဆူအရှောင်မဲမဲငှက်မလေးမှာတောက်အုပ်ကြီးတွင်ကိုပြန်တန်းဝင်ရောက်သွားတယ်။ထုံနေမှစပြီးလူတွေကိုခရောင်ကတန်းထင်အောင်ထင်မှဖြစ်အောင်ပြုစားတတ်တဲ့နတ်ဆူတပါပြက်ွက်သွားခဲ့ရတယ်။ညအချိန်မှာမကောင်းမှုတစ်ခုခုဖြစ်တော့မယ်ဆိုရင်ချက်ပြင်းနမိတ်အဖြစ်အော်ဟစ်တတဲ့နတ်ဆူတစ်မျိုးလောကကြီးမှာပေါ်ပေါက်လာခဲ့ရလေတော့တယ်။
ားဆင်ပေးခဲ့ကြတဲ့မိတ်ဆွေများအားလုံးကိုအထူးကျေးဇူးတင်ပါတယ်ရှင်။ကျော်ယူဝါရွာသူဆုတဲ့ဇလံလေးရဲ့စသိမ်းပိုင်းလေးရတော့ဒီမှာပဲပြီးဆုံးသွားခဲ့ပြီဖြစ်ပါတယ်။ဆက်လက်တင်ဆက်ပေးမယ့်ဇလံတလေးတွေကိုလည်းမိတ်ဆွေများဆက်လက်ဆုံးမြောက်အပေးကြပါအောင်လို့ပြောရင်းနဲ့ပဲနှုတ်ဆက်လိုက်ပါတယ်ရှင်။